อ๋อไปเผาเลยถูกต้องไปเผาเลยหมอกว่าเลยแคลคูเลเตอร์เลยติชาหลอกไปไปเผาเลยตะเต็นนี่ล่ะแต่แคลคูเลเตอร์แคลคูเลเตอร์เลยงาแคลคูเลเตอร์อะตันถั่วล่ะจี้ล่ะอะตันถั่วล่ะอะตันถั่วล่ะจี้ล่ะเป็นห้องไปเดี๋ยวนะแกมาโรเย่แกมาโรลาบีฮารีมาซ้อมနေတဲ့အမားတွေအတွက်ကိုနှစ်စမဟုတ်လေးစပေးမယ်ซ้อมနေတဲ့အမားတော့ကိုလေးစားပေးမယ်ဟောရီယာပိတ်ဖောက်တယ်ဒါမျိုးပိတ်ဖောက်ကြီးတယ်เนาะတမိအပေါ်မပြောဘူးเนาะဒါမျိုးပိတ်ဖောက်ကြီးတယ်ကိုတမိအစ50လုံးရောင်းပေးမယ်เนาะအစ50ရောင်းပေးမယ်တစားကိုမြန်မာဝေ2500တဲ့နဲ့ပေးမယ်ဒါမျိုးကြီးတယ်เนาะ2500နဲ့ပေးမယ်မမတို့ဒါမျိုးဒီဟာမျိုးပိတ်ဖောက်ကို2500နဲ့လိုချင်တဲ့အမအခုတမိရဲ့ live ကိုအသေးညံ့ညပေးထားပြီးရင်တယောက်ကို group 20စီမှာ share ထားပြီးတမိဆွဲချုံမဲဖောက်ပဲမမကက်ရှင်ရေးထားအောင်နော်ရေးထားပါရေးထားလဲစောင်းနေတဲ့အမားတွေစောင်းနေတဲ့အမားတွေအသေးဇက်တိုက်ပေးထားအသေးတွေဇက်တိုက်ပေးထားပြီးတယောက်ကို group အခု15ခုအခု20 share ထားပါဒီနေ့ပိုးလေးကိုဘယ်လောက်ချစ်လဲဆိုတော့မမတို့ကတက်တေပြမယ်နေပါတမိကိုဘယ်လောက်ချစ်လဲဆိုတော့အမားတို့ကတက်တေပြမယ်နေပါရှင်အဲ့တော့ကိုမတွေတမိကိုဘယ်လောက်ချစ်လဲကဲကိုမတွေအားလုံးပဲမိကလာပါရှင်မိကလာပါရှင်ပြီမိကလာပါမမတို့ရေအင်မလီစောင့်နေတဲ့သူတွေချစ်လိုက်တာဟောရီယာစောင့်နေတဲ့အမတွေကိုတမင်းဒီကเนาะဒီဆွဲချိုးပူးလေးကိုမဲဖောက်ပေးမယ်မနေ့ကမဖောက်လိုက်ရအောင်အခုအရင်ဆုံးစပြီးတော့ဖောက်လိုက်မယ်တယောက်ကို group 20စီမှာအမြန် share ထားဒီဆွဲချိုးလေးကိုအရင်ဆုံးမဲဖောက်ပေးပါမယ်အရန်ချစ်ဖို့ကောင်းတဲ့ချစ်စရာလေးတကယ်လာတယ်လုံးဝ bling လေးနေတယ်ဒီလိုမျိုးလေးเนาะချစ်စရာလေးအရန်လာတော့အရန်လာအအမရွှေရောင်ရှိရလေရွှေရောင်လေးနဲ့လေကျိုးကရွှေရောင်လေးနဲ့ဒီလိုမျိုးလေးbling လေးတအားလှတော့ဓမ္မကြီးချစ်စရာလေးဟိုဒီလိုမျိုးbling လေးပါချစ်စရာလေးအဲ့ဒါမျိုးလေးမဲဖောက်ပေးပါမယ်မဲဖောက်ပေးပါမယ်ဒါမျိုးဝင်လိုက်လေဘေးမှာbling လေးနဲ့အဲ့လိုကျိုးလေးနဲ့ပါဒီဆွဲကျိုးလေးမဲဖောက်ပေးပါမယ်ရှင်အသေးဘေးဘီ share ထားဒီဆွဲကျိုးလေးမဲဖောက်ပါမယ်အသေးဘေးဘီ share ထားပေးပါမြန်မြန်လေးအသေးဘေးဘီ share ထားပေးပါဘသူရတဲ့သူယူသူက2သိန်းထဲမှာဘယ်လောက်လောက်ကြမလဲဆွဲကျိုးဟို2သိန်းထဲမှာ2သိန်း3000 2သိန်း4000เนาะ2သိန်း3000 2သိန်း4000ဝင်းကျင်လောက်တော့ရှိပါမယ်ဘောက်ချပါတယ်အယောင်းလဲရပါတယ်เนาะ2သိန်း3000 2သိန်း4000ဝင်းကျင်လောက်တော့ရှိပါတယ်အသိန်းပေးပြီးများများရှယ်တာပြီးတော့ရင်တမိဒီနေ့မအားတို့အတွက်ကိုနှစ်စမဟုတ်လေးစပေးမှာတကယ်ကိုလေးစပေးမယ်ပိတ်ဖောက်တွေ2000ကျော်နဲ့မြန်မာဝင်2000နဲ့မှ900တဲ့နဲ့ရောင်းမယ်ပိတ်ဖောက်တကိုင်းကို sorry ပိတ်ဖောက်တကိုင်းတစ်ထွာပိတ်ဖောက်အဲတကိုင်းတစ်ထွာတကိုင်းတစ်မိုက်တခိုင်ခွဲစားတွေကိုတစားကိုမြန်မာဝင် 2500 နဲ့ရောင်းပေးမယ်တယောက်ကို3စားကနေစပြီးတော့ယူပေးပါကိုမမများအားလုံးပဲမင်္ဂလာပါရှင်မင်္ဂလာပါမမတို့ရေမင်္ဂလာပါရှင်ကဲဒါမျိုးဆွဲကြိုးအရင်မဲဖောက်မယ်2သိန်း4000တန်ကြီးလောက်ရှိပါတယ်အဲ့ဒါလေးကိုမဲဖောက်ပေးမယ် free လက်ဆောင်အားအသေးလေးတွေပေးအသေးလေးတွေဇက်တိုက်ပေးအသေးတွေဇက်တိုက်ပေးထားအသေးတွေဇက်တိုက်များလေးပေးထားပေးအသေးလေးတွေများတိပေးပေးပြင်တယောက်ကို online shopping group 20စီမှာအမြန်ဆုံးသွား share ပေးပါ online shopping group 20စီမှာအမြန်ဆုံးသွား share ပေးအသေးလေးတွေဇက်တိုက်ပေးထားပေးပါကိုမမတို့အားလုံးပဲမင်္ဂလာပါရှင်ကဲ share မောက်တစ်ချက်ကြည့်ပေး share တစ်ချက်ကြည့်ပေးပြီးတော့ဇင်မဲ့ပေးဇင်မဲ့တအိတ်ပေးဇင်မဲ့ကဲမမတို့ရေ649ပဲရှိသေးတယ်အိုင်းနေတယ်အိုင်းနေပါတယ်ဗျို့အိုင်းနေပါတယ်ဗျို့မမတို့ရေကဲပျော်လိုက်တာစောင့်နေတဲ့အမားတွေကိုမြင်ရတာအမလေးပျော်လိုက်တာတကယ်ကိုအရန်ပျော်တယ်ကဲချစ်လိုက်တာတကယ်လုံးဝ special ပေးမယ်ကျွန်မဒီနေ့လုံးဝ special ပေးမှာနော်အမားတို့ကိုဒီမိဒီနေ့တမိလုံးဝ special ပေးမှာကဲယူကကြီးယူလိုက်ကဲဒီလိုမျိုးမိကလာပါတဲ့ပြတ်သမျှရောင်းလို့ကုန်ပါစေဟုတ်ကဲ့ပေးရစုနဲ့ပြေပါစေချစ်စရာလေးတဲ့ဒီဆွဲချိုးလေးရဲ့ပိုင်ရှင်လေးကတော့ဘသူလေးဖြစ်မလဲဘသူလေးဖြစ်မလဲဒီဘသူလေးဖြစ်မလဲချစ်အရန်ချစ်ဖို့ကောင်းတယ်ဒါလေးအရန်ချစ်ဖို့ကောင်းတယ်တမိမဲဖောက်ပေးလိုက်မယ်နော်တမိဝင်မလို့ပဲဒါပေမဲ့အမားတို့ပဲမဲဖောက်ပေးလိုက်တော့မယ်တ
အမီဝင်မလို့ပါပဲရှင်ဒါပေမဲ့မိုင်းရိုးပဲသူမေဖောက်ပေးလိုက်ပါမယ်ကဲဒီမှာဒါလေးတွေကတော့ထုံးစံအတိုင်းသူတို့တခွင်းကို2000ထဲမှာ900ထဲနဲ့ရောင်းချပေးမှာဖြစ်ပါတယ်တယောက်ကို4ခွင်းတစ်စီးယူပေးပါဈေးမဲ့တခွင်းကို2900ပါဈေးမဲ့တခွင်းကို2000ထဲမှာ900ပါရှင်ဈေးမဲ့တကွင်း2900ဒါမျိုးဈေးမဲ့ဤ2900ဆက်နဲ့ရောင်းချပေးအောင်မှာဖြစ်ပါတယ်အရင်အများကြီးမထုံးနဲ့နောက်ခြိဈေးမဲ့ပါတယ်ရှင်ခြိဈေးမဲ့ဒါတယောက်ကို4ခွင်းရ4ခွင်းရနှာစပြီးတော့ယူပေးပါတယောက်ကို online shopping group 10ခု15ခုအခု20 25ခုအခု30 35ခု40 45ခု50 share ပေးနိုင်အရန်ကောင်းတယ်ကိုမတွေမားတို့တိထားဖို့ကမန်းတက်ဖို့ဒီအရန်အရေးကြီးတယ်မန်းတက်မှမမတို့မန်းသမျှပစ္စည်းတိုင်းကိုရမယ်မမတို့မန်းသမျှပစ္စည်းတိုင်းကိုရဖို့ဆိုလို့ရှိရင်နံပါတ်1အရေးကြီးဆုံးကမန်းတက်ဖို့လိုတယ်မန်းတက်ဖို့ကဘာတွေလိုအပ်လဲဆိုရင်နံပါတ်2မမတို့မြတ်မြတ် share ထားမှရမယ်တယောက်ကအခု20 share တယ်တယောက်ကအခု30 share တယ်အဲ့ဒါဆိုရင်အခု30 share တဲ့မန်းရပို့ပြီးတော့မန်းပို့တက်ပါတယ်9ခုမမတို့ကရှယ်ထားမယ်10ခုရှယ်တဲ့မန်းရပို့ပြီးတော့တက်တယ်အဲ့တော့ကိုမမတွေနံပါတ်1အရေးကြီးဆုံးကမန်းတက်ဖို့နံပါတ်1အရေးကြီးဆုံးကရှယ်ရများဖို့အရန်အရေးကြီးပါတယ်ရှယ်ရများမှတမိရောင်းတမောင်မမတို့မန်းလိုက်ပြီဆိုတာနဲ့လုံးဝ down ကနေအမတို့ရဲ့ messenger က sorry အမတို့ရဲ့ comment ကတက်လာမှဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်မလို့အများကြီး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 ရှယ်ထားကြပါလို့အများကြီးရှယ်ထားကြပါကဲပြီးသွားပြီဆိုလို့ရှိရင်တမိဒီနေ့ပိတ်ဖောက်လေးတွေအဓိကပေးမယ်မမတို့ပိတ်ဖောက်တွေအရန်ပေးခြင်းနဲ့ပိတ်ဖောက်ကလေအခုအရန်စေးကြည့်တယ်ဒါဆိုလို့ရှိရင်တစ်ခိုက်ကိုမြန်မာငွေလေ2500ရှိတယ်ဒါဆိုနှစ်ခိုက်ကျော်စားတယ်နော်ဒါဆိုနှစ်ခိုက်ကျော်စားတယ်သူကတက်တဲအစ်စ်ဖြစ်တဲ့အတွက်တစ်ခိုက်ကို2000ကျော်ပါပါတယ်လက်ကား sorry လက်လီစေးတစ်ခိုက်ကို2000ကျော်တယ်ဒါကတမိကနှစ်ခိုက် sorry တစ်ခိုက်တစ်ထွာတစ်ခိုက်တစ်မိုက်ပေါ့နော်တစ်ခိုက်မကတဲ့အစတွေပါဒါကြီးတွေကိုတမိကမမတို့ကိုဒီနေ့တမိပေးချင်တာဩဘာပေးရမလဲပေါ့နော်လက်ရှိဈေးကွက်ထဲမှာ customer အရန်ကြိုက်ပြီးတော့မိန်းကလေးအများစုအရန်ကြိုက်တယ်အရန်အယောင်းတက်တဲ့ပစ္စည်းဘာပစ္စည်းပေးရမလဲဆိုရင်ခေါင်းထဲမှာဘိုင်းကနေပေါ်လာတာကတမိရဲ့ချစ်ရတဲ့အမားတွေကြိုက်တယ်ဟောဒီကပိတ်ဖောက်ပါပိတ်ဖောက်ဆိုတာကအမျိုးသမီးအရွယ်3ပါမရွေးလူငယ်လူလက်လူကြီးအရွယ်3ပါမရွေးဘီရိုထဲမှာအနည်းဆုံး2ထင်ကနေ3ထင်အထိရှိကိုရှိတဲ့နဲ့ပစ္စည်းပါပိတ်ဖောက်မရှိတဲ့မိန်းကလေးတွေမိန်းမလုံးဝမိန်းကလေးအစ်စ်မဟုတ်ပါဘူးမိန်းကလေးအတူပါတကယ်လို့ကမိန်းကလေးအစ်စ်ဆိုရင်ဘသူနဲ့နေဘီရိုထဲမှာအနည်းဆုံး2ထင်ကနေ3ထင်ရှိကိုရှိတဲ့နဲ့နော်အဲ့ဒါကြောင့်မိန်းမအများစုကြိုက်တယ်ဟောဒီကပိတ်ဖောက်ကိုတမိကမဲပေါက်ပေးတာပါအခုဆိုလို့ရှိရင်မိန်းကလေးတွေမဟုတ်ဘူးယောက်ျားလေးတွေပါဟော်ရီပိတ်ဖောက်ကလေးရှိုင်းကြီးလေးချုပ်ဝဲတာတအားလာတယ်ဒါတက်တဲ့အစ်စ်ပါတကိုက်ကို2000ကျော်ပါတယ်ဒါကိုသမီးအခုဒီနေ့ live ထဲမှာမြန်မာငွေ2000ကျော်ရဲနဲ့ရောင်းပေးမှာ2000ကျော်2000ကျော်2000ကျော်ရဲနဲ့ရောင်းချပေးမှာကိုမများတကိုက်ကျော်စားတွေပါတကိုက်ကျော်တစ်စလုံးကိုမှာ2000ကျော်နဲ့တယောက်ကို3စားအနေစားယူပေးတကယ်ပေးမှာပိုးလေးကတကယ်ပေးတယ်နော်အမားတို့အမားတို့တကယ် share ဖို့ပဲလိုတယ်တကယ်ပေးတယ်ပိုးလေးဝတ်ထားတဲ့ဝမ်းဆက်ကလေးအယံမိုက်တယ်အပြစ်မှာ 4-5000 လောက်ပေါက်တဲ့ဟာကိုသမီးတောင်းစိုးရုံလေးနဲ့ပေးမယ်အမတို့အရန်မိုက်တယ်ခြေသားလုံးဝ 100% အစစ်ကိုတုံးခိုက်ခွဲပါတယ်ဝဝပိန်ပိန်ဝင်လို့ရတယ်ပေါင်စိန်190 180ဒီလည်းဝင်လို့ရတယ်ကိုမကဲအရင်ဦးဆုံးဒါလေးကတော့ပိတ်ဖောက်အရန်လာတယ်ဒါမျိုးတက်တင်းအစစ်တယ်အမောက်ပိတ်ဖောက်ထပ်ထုတ်ပေးအဆ50လောက်ထုတ်ထားပေးနော်ဒါမျိုးတက်တင်းပိတ်ဖောက်ဒီလိုမျိုးတက်ဆက်တဲ့ non stop ပြီးွားလို့ရှိရင်သူ့ရဲ့အားသာချက်ကကြတော့ဒီဘက်တစ်ဖက်လည်းအနားပါတယ်ပြီးွားရင်ဒီလိုနှစ်ဖက်နာဒီလိုအနားနှစ်ဖက်ဒီလိုအနားနှစ်ဖက်ပါတယ်ဒီလိုအနားနှစ်ဖက်ပိတ်ဖောက်ပါဒီလိုမျိုးအရန်မိုက်တယ်တကိုက်ကြော်စာကြီးတွေဒီလိုမျိုးကြီးတွေနော်တစ်စားလုံးကို2500စာပြန်ပါတယ်မမမက်ဆေ့ချာမှာပြန်ပေးမယ်မက်ဆေ့ချာကိုသွားပေးမက်ဆေ့ချာမှာ admin နေရှိတယ်ပြန်ပေးအောင်ဟဲ့နော်2000နဲ့မှ500 2000နဲ့မှ500ပိတ်ဖောက်တစ်စား2500တကိုက်ကြော်စာတွေပါတယ်တကိုက်တစ်ထွာတကိုက်တစ်မိုက်တကိုက်ခွဲစာတွေကို2000နဲ့မှ500တကယ်အမှန်ကန်ပေးမှာ2500ဒါမျိုးတတိအစ်စ်ကြီးတွေကို2500အမောဟိုဟာလေးနော်ဖြုတ်ဖြုတ်ထားပေးနော်2000နဲ့မှ500 2000နဲ့မှ500ပိတ်ဖောက်လိုချင်တဲ့အမတွေတက်စီပိတ်ဖောက်လိုချင်တဲ့အမများတက်စီပါဟောဒီကဒါမျိုးဖွပွေးစွတ်ကလေးလည်းပါပါတယ်ဒါမျိုးဖွပွေးလေးလည်းပါပါတယ်ကာလာတော့လုံးဝမရွေးပါနဲ့တယောက်ကို3000အနေစာယူပေးအသက်ပေးရှယ်တာရှယ်ယာကြည့်ပေးရှယ်ယာကြည့်ညံညံလေးရှယ်တာညံညံလေးတတ်ကလေးရှယ်တာသမီးဆွဲကြိုးရင်မဲဖောက်ပါဆွဲကြိုးအရင်မဲဖောက်ပါနော်ဟမ်အာ wifi ကအရန်နေတယ်တားနေတယ်တမီးကိုအနည်းဆုံး10ခုစီ share ထား10ခုစီ share ထားအနည်းဆုံး10ခုအများဆုံး20 share အနည်းဆုံးကို10ခုအများဆုံးကို20မြ мян တွတ်တွတ်မြ мян တွတ်တွတ်လုံးဝမြ мян လေးနဲ့တွတ်တွတ်ကလေးစပီးပေးတော့မယ်အရန်ကြီးမဆောင်စပီးပေးတော့မယ်မောင်ရှင်လေးပေးရမှာမရှင်လေးထဲကနည်းနည်းအခုရောလာအေးဝါလေးတန်နီစပယ်ရှင်လာတယ်ဟယ်လိုကဲ2500ပါလဲအထီးပြောတာဒါတော့
对对。那超牙呀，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 给他们有一点那超那么牙呀，那超牙呀，这要给我东沙干的沙油没呢？这要给我东沙干的沙油吧？哎，先给我买吧嘞，东沙干的沙油，这该叫啥一点那超牙呀？先他阿爹背他，阿爹瑞娘娘背他吧，阿爹瑞背他的奶奶家，阿爹背他瑞先奶奶的，阿妈等几呀？阿等错了。咋了？阿爹背哪里？现在哪里的马路？阿爹背哪里？阿爹背哪里？打哪里的？喏，给阿罗他们买炮兵没？所以就也买炮来着没？谁也不老喜欢的。谁也都给别人的嘛，所以就啥不要买炮兵没？谁也都给别人的，啥不要买炮没？哎，马路加加多少了？喏，难加路了，马路加多少了？阿姑哪嘞？等我理解了，叫我阿老张那加多少去？阿路一把路加多少？这双路加。现在都给别人了，都给别人啥了？别人了。给水就没啥泡没了，水就没啥泡吧没？够了。够那边没？挂吧嘞。AI 你是 AI 你是某 AI 你是某，可能都弄开了，可能那弄开了。哇，看那里，毛不？伢子呀你，狗子啊对，伢子呀你狗子对，狗子没叫呢，狗子真的没信呢，伢子呀你狗子对，可能那弄。牙齿呀，你过节准跟咱那老妈买。牙齿呀，你过节准跟咱那老妈爸买些。牙齿呀，你过节准跟咱那老妈妈买。我给娃些。牙齿呀，你过节准跟咱那老妹妹买。你们买买嘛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 ，喏买那买半箱嘞，那买泡杯买表嘞表杯买，喏等你等你说生高铁嘛路过了皮带拽，喏不都半箱皮来着？OK 买多少杯？十三奶奶的，那买不都嘞 ？Three 面膜啊，嗯 ，Three 面膜啊嘛。半仙里啊，罗地瑞面膜昂里吧，你妈里啦妈啦，罗么听喏？地瑞面膜昂半仙嘛，给买些家伙啦，别把灯了弄喏。包茶里嘞，咋？哇，我 sorry， 包茶里嘞，买些家嘛，咋他吧嘞？喏，你啥风能办？别别吧，喏，给你妈地啊里干土小娃娃危险，给脑子骨特别没。这就干出娃娃皮，拿出骨头皮没？拿出骨头皮也没说，哎，咱们换啥皮来没？背包啥皮没？冇背包皮。背包管那套牙呢，羊背面背包边背边啥背面背，背包管那套牙呢，羊背面那套呢嘛牙呀，这要过冬啥的是，那套呢嘛牙呀背毛背，那套呢嘛牙呀，那套呢嘛牙呀，这要过冬啥的是，那套牙呀，那套牙呀，那套牙呀，这要过冬啥的是，冬啥的是，冬啥的是，那套呢嘛牙呀吧，先这要过冬啥嘛，看那套牙呀呗，咱们购买呀，哎呀那谁啊 ，sorry。哇不，十五要杀铁皮，十五要杀铁皮，十五要白马，那只要你要么白有得哩，十五要白马，只要我冬天有白，那超牙牙呢，只要我冬天有白线，那超牙牙呢，只要我冬天有白线他吧，阿爹背他吧，喏，买着，脑袋特别了，线嘞，脑袋底特别弯，特别烂皮说，脑袋他们十五要特别用没，喏，白跑的白马，只要我冬啥白马，他们这啥子么白穿，冬啥子白了，讲什么枪？讲什么枪？接触的嘛嘞，接触的嘛嘞，背包的啥，你有没有带点一点喏？这开过那当家人带点是的，那超牙牙呢？这开脚啥的有背了吧？这开脚啥的吧？啊，公龙啊，这开脚吧嘞？这开脚啥的有背了吧？功能呗 ，A 也弯也住也 ，A 弯住包叉在别西亚没？够慢来路包叉在别西亚没？够慢来路包叉在别西亚没？够慢来路包叉在别西亚吧没？包叉在别西亚没？慢啊，实在慢啊！这代买了那个嘞，龙王毛大成棉麻呀没，那个嘞毛大成棉麻呀没，包叉叉别是呀没，包叉叉别是呀没，买了买了，包叉叉嘞都呀没，包叉叉的都来呀没，咱们有谁？脑袋牙要这这边来，脑袋牙要这这边来，那谁要那谁？
No, bao cha, ai yang na sai so, a the 60 phet twai hola. A the 60 pe de, zama ta ke pe de. No, let si le, di pay phao ye yang sai ya 8000 ne ma 800. 8000 ne ma 800 dao 2500 ne yang pe lai da. Be lao dao shong twa le so lo shin 4000 ne ma 300 dao shong twa ba de. No, da ba mai yang pe ba de. Da za o 4300 ne a the 60 so blao le twat ji lai. Da za o 4000 ne a the 60. A the 60. Na, eh? Na 3000. นับได้เนี่ยมาลีตองนับได้ลีตองบ่ช้องเนี่ยอช้องแค่มีไปไล่ตาดีเอาตะซ่ายาวเอตะมีตะซ่าโอลีตองตองยาช้องเนี่ยดีเอาตะซ่ายาวเอลีตองตองยาช้องเนี่ยเนาะอะกูอซ่า60โซบะลောက်เลยนับได้เนี่ยมาลีตองช้องตั้วบีกุนเต็นฮะโลไปล่ะตะแต่ฉิโลไปล่ะอยู่ทาเนาะอะยองนับเซไปทาเลยแม้นแต่เองปิสิยาแม้นบ่าวชาจ้าเองปิสิยาแม้นแม้นแต่มาบ่าวชาจ้าแม้บ่าวชาจ้ามาปิสิยาแม้เตชาเลโหจิเนาะเตชาเลโหจิเมี่ยนๆเลเมี่ยนๆเลเตชาเลโ
ဟိုကလေးဟူရီလေးပေးမလားကလေးဟူရီလေးပေးမလားဒါမှမဟုတ်အဲ့ကလေးပေါင်းမီလေးပေးမလားလာအမရှော့ဈေးတွေနဲ့ပေးရဒီကလေးပေါင်းမီလေးလေဒီဂုံးပေါင်းမီလေးတွေဘယ်လောက်ရှိအောင်ထဲဂုံးပေါင်းမီပဲဟမ်ဂုံးပေါင်းမီပဲနှင်းအထက်လားငားတဲ့တစ်စီးပေးလိုက်အထက်210ရှိမယ်ဒါဂုံးပေါင်းမီပဲအထက်210ရှိမယ်တထက်ကို900နဲ့မှ90လား900လားတထက်ကို900နဲ့ပဲယူသွားလိုက်နော်တထဲဟို900ငားတဲ့မှာ3500ဂွန်းပေါင်းမီလေးနေနော်တထဲဟို900နဲ့ငားတဲ့ဟိုမှာ3500တထဲဟိုနော်ဒါလေးတွေဆိုလို့ရှိရင်သမီးတို့တစ်နှစ်နှစ်နှစ်စိုက်ပေါ့နော်တစ်နှစ်နှစ်နှစ်သုံးနှစ်စိုက်တိရပါတယ်တစ်နှစ်နှစ်နှစ်သုံးနှစ်စိုက်တိရပါတယ်900ရဲနဲ့ယူပေးငားတဲ့ဟို3500ကုန်နံပါတ်ချပြီးမြ мян လေးလုပ်ပေးနော်တထဲဟိုတထဲဟို900နဲ့ငားတဲ့ဟို3500ပါမြ мян လေးမှန်ပါရှင့်မြ мян လေးမှန်ပါမြ мян လေးမှန်ပါကုန်နံပါတ် K19ကုန်နံပါတ် K19ကောက်နံပါတ် K19 900ချက်ငားတဲ့ကို3500 900ချက်ငားတဲ့ကို3500 900ချက်ငားတဲ့ကို3500မြ мян လေးနဲ့တတ်တ်ကလေး K19 မန်နာဇက်တိုက်မန်နာဇက်တိုက်မန်နာပြင်လာမယ်ဇင်းမဲ့တွေလာမယ်နော်မန်ကိုမတွေမန်မရမှာဘာရီရီဟာဘယူးမပေါ်တော့ဘူးနော်မမရမှာဒါကြီးရတယ်တအားစိတ်ပြတ်ဖို့ကောင်းတယ်ဟိုကဘာလဲမမရမှာ K19 900တဲ့နဲ့ပေးတာဘောင်းမီတွေနော်2နှစ်3နှစ်တနည်းနှစ်3နှစ် site တွေပါတနည်းနှစ်3နှစ် site တွေပါ K19 ဇက်တိုက်မတ်အထည်ရေ200ကျော်ပေးထားပါတယ်အထည်ရေ200ကျော်ပေးထားပါတယ်လောက်ကြည့်ကွာမြ мян လေးလောက်ကြဘာကြီးလောက်နေတာပနှစ်ယောက်တော့ပနှစ်ယောက်ရမှာ45ယောက်ပေးထားတယ်အထက်ရေအယောက်45ယောက်ပေးထား10ယောက်ပဲပေးတော့မယ်10ယောက်ပဲထည့်ရတော့မယ်မြ мян မဲ့ K19 မဲ့ A12 တွေကုန်ပြီနော် A12 တွေကုန်ပြီမြ мян မဲ့ယာတုံးလေးကိုယာတဲ့ဟာကိုမှန်းကြပါရှင်ယာတုံးလေးကိုယာတဲ့ဟာကိုမှန်းကြပါ K19 မှာ K19 မှာမြ мян မဲ့900ရဲနဲ့ပေးတာ900ရဲနဲ့ပေးတာ K19 မြ мян လေးမဲ့ K19 မြ мян လေးမဲ့မြ мян လေးမှန်ပါ K ရဲ့1ရဲ့9ရဲ့ K19 ကြည့်ပေးမောက်ကြည့်ပေး9ယောက်ပဲရတော့မယ်နော်9ယောက်ပဲရပါတော့မယ်9ယောက်ပဲရပါတော့မယ်ရှင့်9ယောက်ပဲရပါတော့မယ်ကဲပြီးသွားရင်ဒါလေးကဒီရှက်ကလေးနော်ဒီရှက်ကလေးကလေတမီးကိုဟွာပဲပေးတော့နော်ဒီရှက်ကလေးပါဒါလေးကတမီးကို2000နဲ့မှ900ပဲပေးတော့လက်ရှည်လေးနော်ဇာရာရှက်လက်ရှည်လေး2900ပါဇာရာရှက်လက်ရှည်2900ပါငားတဲ့တစည်းပါရှင်ဇာရာရှက်လက်ရှည်2900ငားတဲ့တစည်းပစ္စည်းနဲ့တယ်နော်ဇာရာရှက်လက်ရှည်ငား2900ငားတဲ့တစည်းပါဒါမျိုးရှက်ကာလာစုံပါတယ်မထုံနဲ့တော့ရတယ်ကာလာပေနောက်တစ်ထည့်တစ်ထည့်ပဲပြီးတော့2900ငားတဲ့တစည်း2900ငားတဲ့တစည်း2900ငားတဲ့တစည်းပါဇာရာရှက်လက်ရှည်ပါ2900နဲ့ငားတဲ့တစည်းပါရှင်ငားတဲ့တစည်းပါမြ мян လေးပုံနံပါတ်ဘလောက်တော့လုံးလွေဩတီဝမ်းမှာဒါလေးက T1 မှာရှင်ကောက်နံပါတ် T1 မှာကောက်နံပါတ် T1 မှာရှင် TL1 ရဲ့ T1 TL1 ရဲ့ T1 TL1 ရဲ့ T1 မြ мян မတ် TL1 ရဲ့ T1 TL1 ရဲ့ T1 မြ мян မတ်တွတ်တွတ်မတ်မြ мян တွတ်တွတ်မတ်မေမိုးတော်ပြီးတော့အမထုတ်ထားတဲ့ဟာတွေကဘယ်မှာတော့ကုန်ပြီစားစားကုန်ပြီလားလာပြီအမကိုဂျေဂျေပေးဂျေဂျေပေးဂျေဂျေလေးဟမ်မဟုတ်ဂျေဂျေထမိန်ပေးဂျေဂျေရလေဒီနေ့တစင်ထုတ်ထားတယ်တိလား
姐姐呀，提来把门咯，看哪里上不着咯，咱们这苦钱是要嘛没？姐姐呀，你家里呀，你等于表妹，家里呀等于妈小宝咯，都在呗，要着没？明明你妈没，姐姐别是表多爱的啦，姐姐呀，你阿苦咱们外面老养老先，咱们里两家养没？里两家呀，里两家话老养没？爱点半来半没？阿说阿苦两没几了啵，喏，咱们大学里阿不过两比了啵，喏，外面家工资是嘛？使用无大概两比了，没几了嘛？这结果咱们外人是了，那超那样那超东样老些的。喏，只有小么八的有喏，阿罗那套那样那套东样，这该回事的，那该做的呗，里头里啊里头啊老实的，阿罗不老样片么的有，咱们就公家，喏，对姐姐呀，咋着过嘛面喏，阿罗阿库他没有，就多来着。龙记的关老过哩，老板说里头是呀，里头过呀老片么，阿库哩这套老得大的谁那样没？变么片啦的，不露外呀么来的，买呀，把妹子拿来么丢。喏，咱们说啊，报名的没呀吧？阳光台，当个男的，你阳光台去吧嘞？喏，哇，外边都是人，哥们，你阳光说，哎呀，我这呀吧嘞，你说都是人，我那边都也来也对哦。喏，必须报单位吧嘞，是喏，来阳光啊，妈呀，来有钱路来呀嘞，你呀，妈呀，来有钱路来呀嘞，第三嘞呢，路真嘞，所以呢，咱们有来天嘛呗，有必要赛嘛，来有必要来天嘛呗，外边赛嘛，来有必要呀吧嘞，赛嘛，第三来外边来呀嘞，这边么第三嘞，我们呀吧，我咱们呀。来天嘛，咋着？这不这卡 promotion 是呢，别的别的的，来天呀是呢呀咯，陪妈妈他们也包喏，来天嘛陪也包没事喏。啊咯，咱们也第六单单的只有六件，来过呗，上级比咯，外边把别人这些有硬仗也要，咱们说赛嘛，拉油路也包的事喏，够嘛呀喏。对，好咯，第几节关吧？马路喏，路啊，都闹事呀呢，打的闹松些吧，闹着靠里让着吧没？后面的面这卡来标人喏，后面的面这卡来标人，里让事呀呢，要没闹着靠？啊，哥，都闹事呀呢呗，有呗。嘎啦中阿坤喽，他到那嘛鼓掌嘛，恁那里边也没，要东山泥巴老边也没，高那边阿是巴都啊沙巴没，恩泥巴没，喏，别的嘛，恁巴没，恁伢子在羡慕不来边，羡慕吧别看，后头在里羡慕不，不路边路来羡慕不啦，巴不来里呢，没羡慕天呢喏，隔壁的嘛，恁家巴没喏。喏，那边爸爸们比外路先的嘛，开阳爸爸们先喏。咱们家里明明养的嘞，说啥干马路爷。咱们家阿姑十多年老说，咱们来啥嘞？阿姑十年头那边，那年了，爸妈没养我的喏。阿拉家母路，咱们明明养的啦，马路没事也行，没事咱们多没。第哇，咱们有来天嘛，拉没路，马路爸妈皮皮路没养，咱们养地在没养没嘛。喏，马路没啦，棉袄、单眼皮啦，没事咱们 admin 的事情 ，admin 的皮皮里面，咱们有了没路没养，咱们有了没，对着么？对人撇撇的嘛，对人嘛撇撇，喏，哎，这就对的海吧，等于嘛撇撇吧，不就说等于乡里的哈，先多嘛走路，等于呀，这看人南少过，这看人乡娃嘛撇的对，诈骗，俺老苗骗骗来呀的哈说，前年俺老还得工呢，别话路线，这嘛几年的路啊，比我路要两年起比较几年啊，路要两年起的，这嘛嘛，这要这路没来，在那路里啊，把这前年工的话，路来嘛，苦钱呀，前年呀，耽误事的，这就说楼梯呀，几下那些，就说路线也大，看看房子呢，几下那些，俺老苗这。咱们呀，路安娘呢，老老家了，吃的对，路安娘冷鲜，咱们多买。但要他要配，比如太平的路线，咱们也，那在你来工作路，他就咱们有，那我不如表么，成功看，比如被门看，比如没阿的家，进你的都留了，先。啊那嘞，这车主人地大呢，地下来是的。阿拉咱们路，咱们地嘛，龙湾么偏僻，阿拉哪来呗？后面咱们什么外部嘞，都让我了地嘞，地所以呢，地嘛么好不呢？阿拉没谁家嘛，端没，等你讲，等你讲，太没路嘞，伢嘞，这里，明天过来伢呢，伢过来一条，打风盘下来，爱情伢呢，爱情条，没路伢嘞，风色比较嘞，没路伢嘞，没谁家嘛嘞，没路伢嘞，喏，马路喏。阿是吧后的咱们说没骗来路的嘛玩骗别的都得让去的。customer 的呀呗玩别的骗别家的都说的接触的嘛的喏。阿是慢哈绵绵的慢哈呗吧高价包差高能办慢路别是压的所以东西的干对马路也没事咱们包差咱们包差在马路别是压比咱们来。包差在别是压的包差没在没压路呗喏。就没说阿也是给阿是给绵绵的慢他了。阿库马哈了。好了，绵绵慢，
妹妹们，阿四吧，他们要呢，阿四个他们要呢，都闹谁样呢？阿姑给他们要咯，咱闹骚妹，咱们这看来表人闹看李亮脚没呢？闹这看李亮脚吧没？别毛病，闹这看李亮脚没？阿大这老高呢？对啦，闹啥样吧没？别话这嘛，阿尼样吧没？过路线这嘛，那家吧没？别这嘛，阿那样吧没？阿嘞龙，他当姑娘吧？你妈喂！ตะตองเนี่ยกูหลองลงจี5กวินลงบ่เนาะลงจี5กวินลงตะตองเนี่ยมากูหลองมาอยู่มั้ยซวยมันเหมี่ยนเล่มั่นทาไปบ่เนาะอายะสิกแกอาสิกบ่อายะสิกแกอาสิกบ่จูตัวตะแช่จี้ให้กำมะลีโตอ่ะอารมณ์หมอกบะเนี่ยออกดอบะเนี่ยออกย่าละอ๋อฮะซูตึ้งไม่ย่าละบ่ตึ้งมาจั่นเนาะบ่เหมี่ยนเล่มั่นเหมี่ยนเล่มั่นเหมี่ยนมั่นเหมี่ยนมั่นอาสิกโกเหมี่ยนมั่นทาอาสิกโกเหมี่ยนมั่นทาอาสิกโกเหมี่ยนมั่นทาเหมี่ยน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 มั่นเนี่ยแม่แกไปไหวดาลิไปแม่ดาลิอ่ะลิตะมีเซอร์ไพรส์เนี่ยไปแม่ทีละแม่ตัวสกาเซอร์ไพรส์เนี่ยไปแม่หมอกแคลคูเลเตอร์ลิไปดาลิโหลงว่าเซอร์ไพรส์เนี่ยไปแม่ลูยောက်บะเนี่ยเอายามละดาลิแม่ชิดตุเวปอเนาะปั้นตี้ซ้องเดฮอริอ่ะ2000จ่อเนี่ยไปผ่องเนี่ยปอเนาะดีลงจีกวินตะกวินเนี่ย1800 1900ปอกเดดาก็2000เนี่ยไปตั้วไล่3800 3900 4000นี่บาปอกเดดีวันซะตะซอง4000นี่บาปอกเดอะเราตะมีลิแคลคูเลเตอร์ไปลุလုံးဝ surprise ကြီးနဲ့ပေးမယ်ဥသူယူပေးဥသူတကယ်ဥသူယူပေးတမျိုးလေလုံးဝ surprise ကြီးနဲ့ပေးမယ်တကယ်ကို surprise နဲ့အရန်ကနဲ့ဈေးနဲ့ပေးမယ်ဒါမျိုးဝမ်းဆက်တစုံလုံးကိုလေတမီးပေးလိုက်မယ်စီအမားတို့တကယ်တော့တကယ်တော့လက်ကိုတော့တတ်ကလေးလောက်ထားမှန်သောစကားတကယ်ကိုမှန်တိုင်းစကားတစ်ခုပြောရမယ်ဆိုရင်ဒီပါတိတ်ဒီပိတ်ဖောက်ကြီးอ่ะဟဲ့ဒါကတ်ကတ်ပါတယ်လေဟောဒီမှာပါတယ်ဘာလဲเนาะ java ဟိုမှာဒီလိုကတ်နဲ့ပိတ်ဖောက်ပါเนาะအရင်စေးကြည့်တယ်ဒီပိတ်ဖောက်ကပိတ်ဖောက်တွေထဲမှာဈေးအမြင့်ဆုံးပိတ်ဖောက်ပဲဒီလိုမျိုးတွဲရပိတ်ငေါ့ပိတ်ဒါမျိုးတွဲရပါဒီလိုမျိုးတွဲရဒီလိုမျိုးတွဲရเนาะဒီလုံးကြီးတကွင်းနဲ့1800ပေါက်တယ်ပိတ်ဖောက်က2000နီးပေါက်ပေါက်တယ်အဲ့ဒါကိုတမိကဒီလိုဝမ်းဆက်လုံးကိုတမိပေးလိုက်မယ်စီမြ мян လေးမှန်ပဲတယောက်ကိုနှစ်စုံစီပဲယူပေးနှစ်စုံစီပဲယူပေးအရန်မိုက်တယ်အပြင်မှာ4000နီးပေါက်ပေါက်တယ်တမိကို13000ပဲပေးသွားနှစ်ထဲကို2600မြ мян လေးမှန်တောင်း3000ပဲပေးသွားနှစ်ထဲကို2600ယူမယ်ဆို C12 ဖက်မရတာမဟုတ်လို့မြ мян လေးမှတ်ပေးနော်မမတို့ထက်မရအောင်မဟုတ်လို့မြ мян လေးမှတ်ပေးပိတ်ဖောက်ကိုမှပါတိတ်နော်ဒါလုံးဝပန်းတီးဆောင်မချစ်သူဝေဝတ်တဲ့ပန်းတီးဆောင်လေးကောင်းကောင်းလေးဝတ်ချင်ဒါအတွဲလေးယူဒီအတွဲတစ်တွဲလုံးနှစ်မျိုးလုံးတစ်တွဲလုံးတောင်း3000ပဲပေးနှစ်အဲ့ဒါဒီလိုတစ်တွဲကိုအဲနှစ်စုံပါမယ်နှစ်စုံကမှ2000နဲ့မှ6000 C12 မြ мян မှတ်လူအယောက်10ယောက်15ယောက်လောက်ပဲရမယ် C12 ကမြ мян မှတ်နော်ဝေဖို့ဖြစ်ဖြစ်ရောင်းဖို့ဖြစ်ဖြစ်ယူလို့ရတယ်နော် C12 ကိုမြ мян လေးမှန်ပဲတမျိုး C12 မြ мян လေးတမိမြ мян သွားမယ်နော်မဆောက်အောင်တလားမြ мян လေးသွားမယ် C12 မြ мян လေးမှန်မြ мян လေးမှန်ဘယ်နှယောက်ရမှာဩโอเคမြ мян လေးမှန်ပဲ C1 ရဲ့2ရဲ့ C12 ဇတိုင်းမှန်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 ပြင်ပေါင်းမိရောင်းပေးစရာရှိတယ်ဘောင်းမိရောင်းပေးစရာရှိပါတယ်ပြီးွားလို့ရှိရင်ကုံွားပြီးစိုးအောင်ကျေးဇူးအများကြီးတင်တယ်နော်ကျေးဇူးအများကြီးတင်ပါတယ်ရှင်ကဲပြီးသွားရင်နောက်တစ်ခုထပ်ပေးမယ်နောက်တစ်ခုတက်ပေးမယ်ဒါလေးကလေတမီးမှာပြည့်စည်နေတယ်ကိုမเนาะညံ့ညံ့လေးတော့ယူပေးဒါလေးကပြည့်စည်နေမယ်ဒါလေးကို1 set ပေါ့เนาะတမီးကိုဟွာပဲပေး9000အတိပဲပေးသွား9000အတိပဲပေးသွားဒီ1 set 300တစည်းဟဲ့လား1 set 300တစည်း1000ခွဲเนาะဟွာပါလဲပိုးကော့တော်မှာတစုံ9000သုံးစုံကို1000ခွဲနဲ့ယူသွားတစုံ9000သုံးစုံကို1000ခွဲကုတ်နံပါတ်6ညံ့ညံ့လေးမှတ်မြ мян လေးမှကုတ်နံပါတ်6မြ мян လေးမှတတော့ကလေးမှတစုံ9000သုံးစုံကို1000ခွဲအုတ်ထုတ်ရရင်ထုတ်တာပါအုတ်ထုတ်ရရင်ထုတ်တာယူမဲမမရဲ့ E18 လို့မှတ်ပေးပါတော့မမတို့ယူမဲဆိုမမရဲ့ E18 လို့မှတ်ပေးပါနော်ပြီးတော့ဒီမှာဒါလေးတွေကအုတ်ထုတ်ကလေးတွေသိလားအုတ်ထုတ်လေးတွေအားကြတော့တမီးကိုဟွာလေးတလုံးကိုတထောင်ပဲပေးသွားတလုံးကိုတထောင်ပဲပေးသွားအုတ်ထုတ်ကလေးတွေเนาะအတားလုံးကဒါတမီးတို့စက်ယုံထုတ်เนาะအကောင်းစားအကောင်းလေးတွေဒါအပြင်မှာတလုံးတလုံးကိုလေမရှိဘူးဆိုအနည်းဆုံး8000 8000ရှိတယ်เนาะတမီးတို့တထောင်ပဲပေးသွားဟဲ့ငါးလုံးတစ်စီးမှ9000ပဲကြမယ်ငါးလုံးတစ်စီးကိုမှ9000ပဲကြမယ်လိုင်းလားလုံးငါငါးလုံးတစ်စီးကိုမှအတိုးလျှော်လဲပါတယ်เนาะငါးလုံးတစ်စီးကိုမှ9000ပဲကြမယ်လူငယ်ဝတ်ကလေးတွေเนาะဟိုက8000 8000လောက်ရှိတယ်ဒါလေးတစ်လုံးကို1000ပဲပေးငါးလုံးမှ9000ပါလိုချင်ကုန်းနံပါတ်6ဘယ်နှလုံးရမလဲဘယ်နှလုံးရမလဲဘယ်နှလုံးရမလဲโอเคကုန်းနံပါတ်6ကုန်းနံပါတ်ပေးမြ мян မမြ мян မမပြည့်စည်ရမယ်เนาะမြ мян မမပြည့်စည်ရမယ်အမားကိုပေးရင်ဟိုဟာပေးပါလဲဟိုဟာလေးပေးဟိုဝမ်းဆက်ကလေးဇာပွက်တဲ့ဇာအရင်ပေးမလား
มองอะไรไปเองไปเลยอะไรไปเองไปเลยล่ะแกแต่มาดาลี่อะจ้ารออมารุยเล็กกว่าตาหมอดาลี่อันลงพี่นายจะท้องเราจะบีแม่นายยาเลยดาลี่อะเองจีนั่นเทปามะปวดจะจานเนี่ยตัวไปทาระปวดจะจานเนี่ยเลยเองจีวิโรยาตุลดีสานเนี่ยเลยเองจียาเลยทำไมเลยยาเลยก็ไปลงว่ามันโลบุปวดจะบาอัจฉริยะเลยทำยูตัวละทาร์สุพินเดชัยเนี่ยตัวไปทาระทาร์สุยเนี่ยจะล้วนเลยลูกบีจะล้วนเลยลูกบี แล้วมีเงี้ยลีแล้วมีเงี้ยลีแล้วตุ๊กตักลีแล้วที่มาที่เราไม่เอาตัวอย่างคลีที่มาที่เราซาลีจะอ่านอะไรที่เราวันสักเลยอะเรากล้ามาดูหน้าเทเทไปไหมอ่ะพี่มาเลยแม่ตัวสักดีซาจะไข่เทเรนเนี่ยเลยหน้าตาวนี้บ้าเปล่าเลยดีซาจะไข่เทเรนหน้าตาวนี้บ้าเปล่าเลยที่เราปวดจะจับเป็นเดชัยเนี่ยตัวพี่จะไข่เทเรนหน้าตาวนี้บ้าเปล่าเลยไม่ยอมปวด ว่ามามีจีบปุ๊บเลยได้ดีมามีจีแต่มีลงแค่เนี่ยนั่นเนี่ยเราก็เรามาปุ๊บเลยได้ทุกคนมาเป็นเดชาตัวเมียได้ใครก็ต้องเชื่อทางในเวกี้อะไรแต่ลงแค่เนี่ยนั่นเนี่ยเนาะแต่ลงแค่นั่นเนี่ยจอดอลล่าช่วยเสียบ่เนาะเสียดิ้งจอดจอดติ้งน่ะเสียวิ่งเฉลาก็เวลาเรามาต้องเชื่อทางไปกี้อะไรอากูโซโกมาไอ้ยันน่ะสาวเนาะอะไรอากูโกมาทารีโอยาวไปแม่ตัวไล่โกมาแต่มีโอเลยน่ะส่งเนี่ยต้องเวรในอยู่ไปน่ะส่งเนี่ยต้องงานเราในเนี่ย
တကွင်းဒါလုံးဝကော်ပိတ်မလို့ဘူးပိုးဝမ်းဟိုပိုးချီဝမ်းဆက်ပါရှင်เนาะလုံးဝပိုးချီပရင့်ဝမ်းဆက်တအားလှတယ်ယူမဲမမရဲ့ E19 လို့မှန်ပေးပါเนาะအစင်ရောတစင်နဲ့ချတာတစင်နဲ့လေတစင်နဲ့ချခိုင်းမမယူမဲဆိုရင် E19 လို့မှန်ပေးပါเนาะတစင်နဲ့လေတစင်နဲ့ထက်လို့ပေးကာလာကာလာလေးတွေရှိသေးတယ်လုံမြမြလေးထုတ် E19 မြမြမှကာလာလေးတွေရှိသေးတယ်သူတို့ကာလာတွေထုတ်နေတာမထုတ်ထားလို့เนาะတမိဒါလေးပဲပြလိုက်တော့မယ်ကာလာအစုံလေးတွေရှိရယ်ကာလာလေးတွေတအားလှတယ် E19 ယူမဲ့ဆိုမြမြလေးမှန်ပဲ E ရဲ့1ရဲ့9ရဲ့ E19 E19 အစုံမဟုတ်ဘူးတစ်ထည်ပဲနှစ်ထည်တစ်စီးနှစ်ထည်တစ်စီးဟိုမှာ1000ခွဲမြမငွေ1000ခွဲနဲ့ဒါမျိုးပွဲတဲ့နှစ်စုံရမှာမြမြလေးမှန်ပဲ E ရဲ့1ရဲ့9ရဲ့ E19 ဇက်တိုက်မဲ့မြမြမဲ့ဇက်တိုက်မဲ့မြမြမဲ့ဇက်တိုက်မဲ့မြမြမဲ့နှစ်စုံဟို1000ခွဲနှစ်စုံဟို1000ခွဲနှစ်စုံဟို1000ခွဲမြမြလေးမှန်တာပဲတအားလှတယ်မကြီးဒါဆိုလုံးဝပြင်သစ်စာကျောင်းရယ်ဒါဆိုလုံးဝပြင်သစ္စာတအားလှရွလားဒီလိုမျိုးစာနဲ့ဒီမှာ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 ဒီလိုမျိုးလေးတအားလှရွလားဒီလိုပုံစံမျိုးလေးတအားလှရယ်နော်ဒီလိုမျိုးဝမ်းဆက်ကလေး8500နဲ့နှစ်စုံဝမ1000ခွဲပေးပေးမှာနှစ်စုံဝမ1000ခွဲနဲ့အော်လှလိုက်တာချက်စရာလေးလားဒါမျိုးဒီလိုမျိုးဝမ်းဆက်လေး1000ခွဲနှစ်စုံဝမ1000ခွဲ E19 ဇက်တိုက်မှန်တာ E19 ကြည့်ကြည့်ပေးမောက်ကြည့်ပေးဇက်တိုက်မှန်တာ E19 ဟမ်โอเคမြ мян လေးမှအယောက်15ရောက်လောက်ပဲရတော့မယ်ကိုမမအယောက်15ရောက်လောက်ပဲရတော့မယ်ကိုမမ E19 မြ мян လေးမှန်ပဲအဲ့ဒါကိုရအောင်ယူမမတို့ရှိပစ္စည်းရောက်လာလို့လေအမားတို့ပေးရတဲ့ဈေးနဲ့မတန်ကျွန်မတို့ပြန်ပါပို့လိုက်တန်စာကပါရှင်းပြီးပြန်ယူပေးမယ်နော် E19 ဒါကလေလုံးဝကော်ပိတ်ပါပြီသားကော်ပိတ်မလိုဘူးနော်အရန်ကောင်းတဲ့ຫນွေမိုးဆောင်ကြိုက်တဲ့ຢာတီဝင်စေးမကြဘူးအတိမထဘူးသူကပိုးချီစင်ပိုးချီပေါ့နော်ပိုးချီပရင့်မှာအရန်ကောင်းပါတယ်ချီလဲပါတယ်ပိုးလဲပါတယ်သူကပရင့်ဟိုမှာတော်တော်လေးကိုကောင်းတယ်လုံးစည်းတကွင်းနိုင်တော်မှာသူကအနံကြီးလို့အင်ကြီးစားထပ်ပါတယ်ဒီတကိုက်တဲတော်မှာ၄၅တောင်ပေါက်ပါတယ်ဒါကိုတမိနှစ်ကိုက်ကိုအနံအကြီးနဲ့ပါဒီစားဆိုတာအမားတို့တောင်းကြော်ရန်စားယူတမိ surprise လက်ဆောင်ထည့်ပေးထားတာလုံးဝလက်ဆောင်ထည့်ပေးထားတာဒါမျိုးတစ်စုံလုံးကို8500နဲ့ဒီလိုမျိုးနှစ်စုံလုံးကိုမှ1000ခွဲပါနှစ်စုံပေါင်း1000ခွဲပါကုန်ပါလား okay စိုးရောက်ပါရောင်းတော့ရသွားတဲ့အမများအရန်တန်ပါတယ်နော်ဒါမှအယောင်လေးလည်းတအားလှပါတယ်ချစ်စရာလေးတွေတွဲထားတဲ့အယောင်လေးဆိုချစ်စရာလေးနော်ဒါမျိုးလေးတွေကုန်သွားပါပြီရှင်ကဲလာပြီနောက်တစ်ခုနောက်တစ်ခုသမီးဝတ်ထားတဲ့ဝမ်းဆက်ရောင်းပေးမယ်မဝတ်ထားတဲ့ဝမ်းဆက်ကလေးပေးဒီလိုဖြစ်ရင်အမဝတ်ထားတဲ့ဝမ်းဆက်ကလေဘလောက်ရှိလဲထဲအထဲဘလောက်ရှိလဲအလစ်တက်လေးပဲရှိမှာမမတို့မြ мян မှန်းမရမယ်မြ мян မှန်းမရဟမ်အယောက်20ပဲရမယ်ဘယ်နှထဲတစည်းတော့20တစည်းဩ20တစည်းအယောက်20ဆိုအထဲ40ပေါ့ဟဲ့တေချာကြည့်ပြီးတော့မှပြောနော်အမားရောရေဒါကိုရအောင်ယူဒါကိုရအောင်ယူပြောစကားနားထောင်ပိုးလေးစကားကိုနားထောင်နားထောင်ဒါကိုရအောင်ယူဒါကိုရောက်လာလို့မကြိုက်ပြန်ပို့လိုက်သမီးကြိုက်လုံးအကြည့်လို့အရန်ဆိုင်တယ်ဒီဝမ်းဆက်ကလေးကိုတောင်းကြိုက်ခွဲချီသားစစ်လုံးဝပါတိတ်တောင်မှရေခဲချီအေးအေးလေးရေခဲချီအေးအေးလေးရေခဲထုံးကိုဖင်ခုထိုင်တဲ့အတိုင်းကိုအေးတဲ့အသားအဲကောမလို့
bông bò lông hoa, anh đôi em nhìn em này và tất cả các này tông bay khỏe, cái lẽ gì để lông hoa giáo ở xe mà tôi đi lông nhục, lũ nghe lũ gì mà yêu với lũ nhà để xe miêu lê bà, lấy gì dễ qua mà lê tao, sorry, ngã tao cho cháu tao bao, bắt trả lại là bao đấy, chỉ cái chỉ ở đây em này, chỉ em này, bà đây của mà lông hoa chỉ ở công gia này, ở công gia trái điện mai rồi, anh chị em xem gì để tông bay khỏe, đào thì nên live cái mà tao mới chẳng biết live mấy gì, anh má rồi anh chị em đây này, nát sâu mấy gì bị đi yêu cổ nát sông mấy dù bị trớ sông của mà nhà mà nguy tao nát thằng cuối à tao nát thằng cuối à này này dù bị bà nên nói là cái người ta lấy mấy chị bà lấy mấy chị ngáp luôn phiom là ngáp luôn mà lâu chán này trớ sông của tao nát thằng cuối à này nát sông của mà nát tao ngáp luôn xe à chân này mẹ u tu dù bị yêu nát xe công nát bả cha ai đi biết gì của bố lê của dùng chỉ luôn ngáp luôn quay lại đó biết gì yêu là luôn mà chạy bố lê của chạy miếng biển bố bị lại trang sa cao bả xuyên bị trăm biển dù bị mẹ họ bị nó alo amma khen chân này up à bao khen bây giờ giáo bây ra là DPC nó bây giờ mình giáo à thì mà giáo bây mày chú mấy số này mà khá là rồi lâu quá mới chú này nó khá là để công là để chú luôn mới giáo cô mà thì mà giáo lấy thì ta là ta mới quên thà là ta mới luôn là gì mà rồi thà lấy quên ta đồ là đấy ta kêu ta đồ là đấy quên ta ta lấy ai bây giờ lấy à ta lấy ai nhảy nhảy cái này ai nhảy nhảy cái này ta lấy ta đồ ai là ai nhảy nhảy cái này chú mấy số ai cái công ai là không ai ai ba, đi sao hoa phi nó đi sao hoa phi chả mau xe anh chị liền, xe anh chị liền, anh biết mà na tao cho đông đông bao đấy, chỉ xe à công gia đi, lát đầu ba mày, lát xe ba mày, sai sông ba ba mày, ngã này thì gì vậy, yang bì mày, nó mà mà rồi gì, anh biết mà na tao cho đông đông yang này, chỉ xe quẹt đi ba, chỉ xe quẹt đi ba, nó lâu hơn na tao cho ngã, na tao cho đông đông yang ba, chỉ lo error thì gì đi lại ba đấy, boss đi lại ba đấy, nó error đi lại ba đấy, boss đi lại ba đó ba đấy. เออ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 
cổng hóa đấy. Ta mới thắp bị rồi quên rồi, nấu công đấy đâu chỉ mà thắp mấy chỉ đấy. Là cái xe này cố lòng rồi đấy. Ta mới hàng đặc cái này công đấy bắt lục giao này, sáng chỉ thế sáng nhà sáng phiêu lại đó. À là cái sáng chỉ thế sáng nhà phiêu lại đó. À đi hà cái xe tát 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 này ra lại đó. Nó à rồi mà rồi này hiện tại này thao, bị cái khâu cái xe này thì thao đi cái khâu cái quẹt, quẹt cái này chỉ đa cho cho cái này thao lý số nó tao cho tao tao đi vào bao đấy. Mà rồi thao đi rồi cái mông quen nó vào mà quẹt chỉ. Nó thực cái lông hoa hiện tại thì cái gì gì, ta mới chỉ mà ngã đâu ngã ra này này chụp bị bả xe tát tát này ra luôn ra bả. À rồi lông hoa mà bao nó, à rồi lông hoa mà bao, à rồi bao luôn đi xem hồ, à rồi mà bao, à rồi cái gì đó là đấy. Đi lô miêu lên đấy nó, ngã đâu ngã ra này ngã này về chụp bị bả nó tao không nào ngã ra, câu nào bả xem như thế này. Yêu anh ấy, yêu anh mà ta ăn lại đấy, đi lô miêu quá khứ đấy. Nó cái món quen nó bao mà quen gì, nó nó bao cho đông đông bao bao đấy, chỉ ta ăn sáng cao này,龙啊其他啊山高呢，其他呢不在比阿妈看呢，还多不是阿妈看嘛嘞，把么好的，喏龙啊八八七七，喏八八七七呢，七哪里龙嘛？那家子有带里有超长裤那条，十长老师爷，他龙啊其他啊别嘛那当叫康康杨路亚的皮子吧，牙肉牙牙呢，包包里牙龙就他吧，牙嘞白又白晒手吧没？什么 medium less Asia 零三八八没？什么话都对嘛包 ？medium less Asia 都牛八八没？牙嘞这是，加老总晒手嘛？龙华水路面包，牙嘞白有得听我牙肉牙呀，牙嘞龙那当困难到牙呀，有没做一夜万夜一万十单年年里面白吧？玻璃哦，用完这边是有养有，阿妈哦，特别特别用，是也特别用。玻璃哦，用完这边是有养有，这边是有养有，但没马路标嘞，但没好，过来的没高，马路边呀嘞是呢，没得，哦歪了。俺都背下来谁呢？俺都背下来谁呢？没站不贴，边坡背来，哎，前面边坡路下来，刚那慢慢慢的慢背，路过外太太背他嘞。什么什么？一万路慢背完咯？不鸟了。啊，啊哭了。他老要嘛嘞？我不他妈要他的嘞。这明年里面为哪来的？十块块的，这俺那的 ，Aaron 哦，龙湾的，
di agi ni dia soal, tapi lo piantai dah ramu tu ya company kah lagi dia di dalam, lawan no, atten no, atten no, dah sign piao molo ya ramu, atten lawan atten cisu la li ena be, dekai kau na he, thari so tung tung jor, ramu ye dekai kau na, tapi macam lawan cisu zaman mana no, lawan li tapi dia, kastam ada aku allo mule, belum mali, amak aja mape ye, mape naik, aku so kau nama terlalu nenek lalu sahara, no sih sah le nama ni be lalu tua lalu kau ma, aro di biasa yo terlalu mule so dekai kau lo biar ramu wesi jono biar ramu dekai kau ne, kau ma lo jazi jene, di lo mule cisu lawan asian kau ne, aku di buka kau ne no cisu dari. Aguan deh bukan ni, tapi aku kau na lomba ni cinta ni, na tang, aneh tu, na tang gua sura kau kau bijo, yang lu yari biasi, no, mama lu dah lomba city mana dia, dah kamu mana baru solusian sebab ni yari, cuita, ngarau ngayari ni, jarang cuita, di lomio aguan deh, tak amai deh lomba ni, asyik aku ni, lomba cinta ni, lomba di lomio ni, cuci yari, la side yari asong bama, no, side yari asong bama, asyik amai bama, dah dah dah, ni telah bama dia lupa, pasai semua wah, media la side, asyik tung side bama, media la side, asyik tung side Bapa, saya elu design ni baru, tak kaya mai pakai, cuci. Cuma jadi, lawan atari suara, tak kaya ngaji nama kita nak terus kau ni. Atar terus kau ni, no? Atar tak kaya lawan, ngaji ngaji ni dah macam tu, tak kaya yang lain macam mana tu? Poten aku yang awak, macam yang awak, tak kaya yang awak macam tu siapa? Tak kaya kau ni, aku macam biasa mau macam kau ni, tak kau macam biasa, tak kaya macam tu siapa? Tak kaya kau ni, tak kaya kau ni biasa. Aku jenis ni biasa macam yang jupi walau sih, ni mama poli biasa, tapi macam jangan aku bilang, ama, wah ama kan ni. ว่าอาณาจักรมันรู้กบสันเนี่ยกูเวล่ะอาณาจักรมันรู้มาก่อนเจ้าหน้าปุ๋ยจันทร์สากาสาเชมีจะมาเปลี่ยนอยู่ไปไหมน้องแกดิลุงยูอัตามยูเลยจะแกเก้าเนี่ยตาจะมาชูรายูราดียามยูเลยเส้นนี้จะรอละงาเราไงอย่าเป็นล็อกก้ามามาไม่ยาวเลยมีเดียนเลสไซเอชัลต้องไซป่าวอะไรปนิยาวยาวมั้ยปนิยาวยาวมั้ยแทบไม่ปนิยาวยาวมั้ยจีไรเซเรลูเจนเซเรยูรางาเราไงเนี่ยไปปีทาร์เลยอควาเดย์ไปอควาเดย์จีไปปัทมาพยาวเดย์น้องอควาดีที่เขาอควาเดย์จีไป โอเคน้าวเท่าไรอาจารย์ตั้มยูหัวน่าเสียเราเท่าไหร่ไหมน้าวยังน่าเสียเราเท่าไหร่ไหมเนาะแต่มาลงว่าที่เราโยนเลยเด็กเสียเลยจ้าลงว่าที่จะเข้ากันเลยลงว่าอาจารย์แต่เนี่ยติดละที่จะเข้ากันปูพี่เราไม่เดี๋ยวตาเลยเดี๋ยวเข้าเนี่ยเชื่อไหมลงว่าอาจารย์ไม่เดี๋ยวโยนเลยเด็กเสียเลยจ้างาเราเนี่ยมางาอย่างงูงาเรางาอย่างมารู้ชีโน่จะเท่าไหร่ไม่ยาวเรา เงาเงาอย่างเนี่ยชีโน่จะเท่าไหร่ไม่ยาวเรานะยังมางูเงาเรางาอย่างสุราชีอันโน่จะเท่าไหร่ไม่ยาวเลยใช่ไหมอามารู้ท้าวยาละอามารู้ยาอังชูยาอังชูยาอังชูแต่โตหน้าเลยตาจะโตเก้าเนี่ยแต่โตเก้าเนี่ยเท่ามาปาร์เลยตาอะไรแต่โตเก้าเนี่ยโอเคเมียนมาเซียวเราไปยาเราไหมเมียนมาแต่โตเก้าเนี่ยเท่ามาปาร์เลยทำมาขึ้นมาเปียบีกว่าแต่ท้าพี่ไปท้าพี่ไปท้าพี่ไปที่เราไม่ได้จีละมาทำไม่ได้จีละมาเอเชียไม่ได้เราเปีย เนาะอากาศดีจีเว่พุ่ยเต้นไปดูลงว่าเลยยาวอยู่เจ้าเลยตั้งยาวอยู่เจสี่ยาวแล้วรู้มาใจเปียบุบเลยตั้งเปียบุบเลยมีเดียนละสายเอชล์ต้องใส่ปามะมีเดียนละสายเอชล์ต้องใส่ปามะงาเลยเจสี่จะเที่ยวงาเราไงอย่างงาเลยมันน่าต้องคนละทางไงอย่างมารู้อภิมาตัวเองน่าต้องคนละทางไงอย่างสัตว์แต่เทวียามะที่นี่ไลฟ์เฟรมมาเช้าอยู่ไหมสูงงาเลยลงน่าต้องคนละทางไงเนี่ยจ้าอามารู้อภิมาตัวเองจริงๆเว้ยไหมสูงจะเที่ยวน่าต้องคนละเว็บปะน่าต้องคนละเว็บท
lên chân rồi, xe áo lâu bây chân rồi, miếng miếng lấy mặn hả bì, xe áo lâu bây giờ miếng lấy mặn hả bì, thế này thì yang bì bà mà để bây giờ lấy này, ok yang bì mày xin quan sát rồi lâu thà, tôi hãy mang hoa yang bì bà lấy, bớt số lấy yang bì ông mày, bớt số lấy yên lâu bì, bớt số yên lâu bì, cái đám yêu xe để phe, mà lâu lâu này chẳng mà làm này tôi, phải rồi. Kia đi mà, tham yêu đi, à xem mai kì, giao du nó, giao ao du, lát đầu bà này, lát xe bà này, thằng này tao mới lấy mà khoe rồi, mama ru, thằng này lấy mà khoe rồi, bảo rồi rồi, tao mới yang bì thà là cái gì, tao yang sao này yang bì rồi, mama ru, tao yang miếng này yang bì thà này, tao yang miếng này yang bì thà là phía đây rồi, cháu mồ, tao mới thằng này lấy mà khoe rồi, mama ru, nó, tao mới yang bì lại để tôi, nó, lâu mà, à xem mai để, tao theo rồi, nãy thằng tao nào là miếng mày phía sau, tao theo, nãy thằng tao nào là quay rồi, chém mày phía sau, tao mới tao yang sao này về, mày yang bì thà này, mama ru yo, nó nấu xong chưa biết à? Cháo thau ngái à này bé, lá cá biển tuyền lại ô, cháo thau ngái à này bé, tay yêu cổ tông này lì để ngái để lá cá biển tuyền ô, à má ru à đuổi chân này bị, à má ru chân này bị, cháo thau ngái à số là quên mấy tuổi dance gì nào bé, dance gì nào bé, yo ta ngái yêu bé yêu rồi miệng mẹ, ngái yêu bé yêu rồi miệng mẹ, ngái yêu bé yêu rồi miệng lì mẹ, bị mà bắt số thâu bị, cái chân bắt số thâu bị đằng, cái chân bắt số yêu mẹ, cái miệng lì mẹ mà. Miếng miếng lên mặt la lại đà, la lại đà. Đi đây không phải lông hoa, chân đất mặt lưu dí xài này, chân miếng này. Ờ, thật lý, này áo bè áo mẹ.
俺嘞路钱在嘞，你伢钱住了没？你伢的的了，我可以打拉嘞，打到拉嘞。干嘛不收呗？干钱不收呗？干钱不收嘞？要有的，咱表妹那的那干钱不收，要有的。干钱不收呢嘞？可那 A 姐呢？啊，对了，也在路要嘛来的。妈表妹 ，A 姐不嘛嘞 ？A 姐呀嘞？啊，票啊，三年了，票在这对路呀嘞？我第六秒嘞对呀，也拉嘛喏，打嘞对个呀，这天就来的。把手啊来追给啊这太有来的大喵的追大喵的追大喵的追阿罗呀阿罗呀马路第六里的要咋不啦喏咱们来个把手来阿罗里啊那边闹得卡要阿罗过呀要买多少个安达里的那边喏闹得卡要阿罗过呀要买那些钱我阿罗过呀要买盖嘛那些钱啊过阿罗过呀要买盖嘛喏，闹得看，阿龙姑爷要没，阿龙里啊呢，打的闹骚 life， 闹骚杨真呗，闹骚杨真，阿龙里啊呢说了，打的闹骚杨真撇把的，罗阿杜娘，妈妈娘，这卡嘞东林阿姐，这卡嘞有啥吧？三嘞罗子呢，阿妈娘过，阿龙那样呢也把没，阿嘞罗子呢，妈妈娘，阿龙里啊呢也把没，阿嘞恭喜没，三嘞恭喜没，跟妈妈嘞过，阿赞杯没，吃骚呢。但但是没要呢，他没有准备要，他没有准备要，他没事嘛，妈妈说，他到呢嘛，俺这几年被他来，俺这几年说，他的俺老俺呀，他的俺老李呀，阿叔罗先，他到呢，过呀呗，咋没？第六只腿了，他没事，他到呢，过呀呗，咋？妈妈说，俺那种第六只腿我不老抱嘞，不老老，俺那种养路呀嘞，所以俺那种当操场当困难场所了，俺那种养路呀嘞。俺内种养路养嘞，这对喏 ，promotion 喏，跑路来说 ，D A G 这车嘞呀嘞，那当家嘞都要包这单养没，所以得哩咯。俺内种东当老哥刚好比养路养嘞，得给养路养嘞。然后 promotion 龙湾小镇嘞，然后乐家镇嘞养起来说，内种当伢人当超人，乐家镇北路养嘞，乐家北路养嘞，第六这对龙哥好比喏，俺路养起来得养呗，不说嘞伢棍伢啥养没，不说伢棍他妈伢人厉害，三棍他妈伢人的嘛那样。赶紧把手这卡嘞有点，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 这卡嘞有点。俺妈如果俺爸我们这表你了，咱们一转毛，咱们 life 嘛他来着，这也被养来的。在那边时候，咱们脑袋来着，脑袋来嘛，晓得这些手表，咱们飞了呀嘞，俺妈如对了嘛好不？他被没被多嘛没落不？好比喏，阿妈如果阿库咱们嘛阿太不老嘞，俺也老被需要嘞。哎，俺也过，俺也阿高龙上辈来没，要得也被养没。好比喏，辈段咱们嘛特别脑袋被特稳了嘞，不所以说咱们俺老过也养嘛也老没。哎，看家人嘛，玻璃也直接把路打断了，没表呢。的 life 嘛嘞，打开嘞，阿妈如果表他嘞，阿妈如果打开嘞，有啥那天嘛，我他路我呀阿被包不老，阿地片不老，那妈妈路他见上来着嘛 ，sorry， 未来的未来比上来，那说未来用未。没想呢哦，欧汤阿妈都对阿娘的说，他弟弟在那边，先收路线，他天就讲没嫁给，那拉叫老师，他天就讲要找没，我有欧汤，欧奶的了，欧汤，所以我没欧呢，阿太有欧汤。我乌龙我也被么包，阿太乌也，阿娘的这啥子啥多了嘞？今年呢，那天闹嘛，阿娘今年多了么？乌汤，阿看那嘛人乌汤。啊，看那嘛人，乌汤哟，今天那那片，哎，面筋也没煮肉，蛋筋子也没煮肉，后边喏，煮它，对嘛，不烧太阳呗嘛，不烧完了，哎，牛大奶奶要家里蛋不烧味的，要家奶奶不烧味的，喏，哎呦，过嘛呀，该的嘛，隔天不烧吧，那些水果嘛，过两脚包的，那里是得当脚包的，隔天不烧，俺那几关节谁敢阿妈敢去叫龙去，那怕那去叫青面龙王没爸爸，我后面的米肉大，后面的米食用啊，吃大吃点多，妈妈说，打的这个啥太平台的，这没太平。哎，太别太话嘞！过得真呢，过个比较养嘛。过了几年不得比较，后面的米也得真呢，养呢不少大用，还六百三阿妈看话嘞些。过妈妈呀，罗真呢妈妈呀，打卡嘞有他吧？这点叫嘛？过妈妈，务必别要真呢阿妈呀，太伢子的打卡嘞衰，有他。谁来的嘛？伢老呢呀？太sorry， 谁来的嘛？伢老呢呀？伢来的嘛？伢老来呀？有没妈妈？有没没？够你们查来着？哎，够你们查着？哎，养你表有没？哎，生你表有没？给他们喏。啊，可怜那些期间的鬼佬嘛，困难他老帮你的钱嘛，妈如果俺老厉害呢，那些这个八楼嘛，怎么的五百十二的养费啦？俺老厉害，俺会的嘛，俺老厉害，谁会的嘛，俺老的嘛，那呀，谁会的嘛，俺老的嘛，那呀，明年里面一天俺也百十二的，一天俺也老呢，这老是家里伢叫啊，老话没到，满到是家表没说，不免的没事呀，这嘴里隔壁将来的，俺们那种一天也那吵了，都闹了，别看那个呢，啊，我俺老想被子，别。来没事，我睇俺也没事，有买买，明年买，够能办。俺闺女买没买的，十二路买不完了。俺闺女他妈的十二把，
ပစိုးကအသားတစိုက်ပါပါမယ်တစိုက်ကကိုတစိုက်နဲ့ကိုကက်ရောင်းပါအသားတစိုက်ကတမိအာမခံပြီးတော့ကက်ထည့်ပေးထားပါတယ်အာမခံချက်အနေနဲ့ ပြလို့ရအောင်ထည့်ပေးထားပါရယ်အမတို့နော်ဒါဇက်အိတ်၅ခွင်းသမားတွေဇက်အိတ်၅ခွင်းယူမဲ့အမတွေဇက်အိတ်၅ခွင်းယူမဲ့အမတွေဇက်အိတ်၁၀ခွင်းယူမဲ့အမတွေ Wi-Fi ၁၀ခွင်းယူမဲ့အမတွေ Wi-Fi ၁၀ခွင်းယူမဲ့အမတွေ Wi-Fi ၁၀ခွင်းစုံ၅တောင်းနှစ်ထောင်၅ခွင်းစုံရင်ဘယ်လောက်လဲ၅တောင်းခွန်းနှစ်ထောင်၅ခွင်းစုံ၅တောင်းခွန်းနှစ်ထောင်၁၀ခွင်းစုံ၅တောင်းလေး၅တောင်းနှစ်ထောင်ဒါ
ငါကွဲစော်9000ခွန်းနဲ့ဆယ်ကွဲစော်9000ထောင်တော့ငါကွဲစော်ဇက်8ဆယ်ကွဲစော်ရင်ဝိုင်ဖိုင်မမတို့တမိနည်းနည်းစကားလုံးသွားလို့သဘောပေါက်မယ်လို့ထင်ပါတယ်เนาะညံ့ညံ့လေးလောက်တာပဲ ငါကွေးမယ်မမလေးစအဲ့လိုမယ်မမလေးကိုနှစ်တောင်းခွန်းနဲ့ဟာစဲကွေးစော်9000တောင်းခွန်းနဲ့ထောင်တော့ငါကွေးစော်ဇက်8ဆဲကွေးစော်ရင်ဝိုင်ဖိုင်မမတို့တမိနည်းနည်းစကားလုံးသွားလို့သဘောပေါက်မယ်လို့ထင်ပါတယ်เนาะညံ့ညံ့လေးလောက်တာပဲငါကွေးမယ်မမလေးစအဲ့လိုမယ်မမလေးကိုနှစ်တောင်းခွန်းနဲ့ထောင်တော့ငါကွေးစော်ဘာမှဒီဇိုင်းမပြသေးဘူးအများကြီးစိုးရောက်သွားပြီအလစ်တက်လေးပဲကျွန်တော်တယ်ဟုတ်ပြီเนาะ
ကဲဒီမှာမြင်ရလားနော်ဒီမှာကချင်ပစိုးဒီမှာမြင်ရလားကချင်ပစိုးကချင်နောက်ပြောမယ်နော်ကချင်ထပ်မရတော့ကချင်ကပို့ပြွက်ဈေးကြီးရယ်ကချင်ထပ်မရတော့ရမယ်ကွက်စုံပဲရမယ်ကွက်စုံလောက်ပဲရမယ်ကွက်စုံ9900လောက်နဲ့ရမယ်ကချင်ကလေဝယ်လို့တော့မရတော့ကချင်ကအရန်ဈေးကြီးရယ်တောင်းတောင်းလေးဘယ်ရကန်းကမှကချင်မခတ်ဘူးညာတော့အပြစ်ခတ်တာအဲကွက်စုံခတ်တယ်ပလီခတ်တယ်ဒါခတ်တယ်ပလီကွက်စုံတွေခတ်တယ်ရိုးရိုးအဲတန်စကာကွက်စုံတွေအဲ့လိုပုံစံတွေခတ်တယ်အဲ့လိုအနုတ်ကလေးတွေခတ်တယ်ကချင်တစားရောဘယ်ရကမ်းမှမခတ်ဘူးနော်မမတို့တမီယောက်9200တဲ့နဲ့10ကွင်းစေးပေးထားတာမမတို့မျက်စိစုံမှိတ်ပြီးတော့ယူ10ကွင်းသမား9ကွင်းသမားတွေ9400 10ကွင်းသမားတွေ9200ယူမယ်ဆိုရင်မြန်မြန်လေးမဲ့9ကွင်းဆို Z8 9ကွင်းဆို Z8 9ကွင်းဆို Z8 10ကွင်းဆိုရင်ဟို Wi-Fi ပါနောက်ပဲမမရဲ့ဈေးလိုမှတ်ပေးပါနော်ဆယ်ကွင်းမမရဲ့ Wi-Fi လိုမှတ်ပေးပါရှင့်ဆယ်ကွင်းကို9200ဈေးနဲ့ပါနော်မမ9ကွင်းကို9400ပါရှင့်ဈေးညီမြချင်း20ယူလို့မမတ်ရဘူးလေတဲ့နှလုံးရဲ့ Wi-Fi ညီမြချင်း2လို့မတ်အထက်20ယူမှာဆို Wi-Fi ညီမြချင်း2လို့မတ်ဇန်8ဆို9400ဈေးနဲ့ကြမယ် Wi-Fi ကိုမဲ့9200ဈေးနဲ့ကြမယ် Wi-Fi က10တဲ့ဈေးနဲ့ရတာဇန်8က9တဲ့ဈေးနဲ့ရတာအသေးနှလုံး200ပုံမှာဆိုလို့ကျမစေတနာနော်ငုံပြီးဥထားပြီးတော့ဘောက်ချထည့်ပေးလိုက်လို့ရတယ်ဘယ်တော့မှမလုပ်ဘူးအမပြန်မှန့်ပေးမမဇင်မာအောင်ပြန်မှန့်ပေးမားနေတယ်200သမီးကိုပို့ပေးနေတယ်ပြန်မှန့်တဲလေးပြန်မှန့်ကဲဒီမှာကချင်ရဲ့ဒီဇိုင်းနေထားကိုကြည့်လိုက်ဒီဇိုင်းအနေအထားကိုကြည့်ပေးမမြန်လေးပေးအစည်းလိုက်ပဲပေးအစည်းလိုက်မောက်တစ်ချက်ပြပေးမမြန်လေးဟိုပြပါဦးငါငါတဲ့စည်းလားဆက်တဲ့စည်းရောဆက်တဲ့စည်းပြ Wi-Fi တွေတိတ်ချမှန်းနော်နော်3ထွဲဆိုရင်30ဟုတ်တယ်မှန်းနေမှန်းကြတယ်နော်3ထွဲတွေ4ထွဲတွေမှန်းကြတယ်မကပါဘူးအများကြီးပဲမှန်းတာနော်မကပါဘူးပေးငါဟိုဖုန်းခန့်စရာဖုန်းပေးမကဘူးဘာတွေပြလာပြနေလဲမသိဘာလို့မတွေ့တာဒီထဲမှာဘာမှမလုပ်ဘူးလေမတွေ့ကြအကြောင်းမှမရှိဘူးမိုက်ခိုတခါဖုန်းနေယူရောအဲ့ပြန်ပါမလားဒီဝမ်ဝမ်ဖိုင်မိုင်းမနာကုတ်မကြဘူးလေဟုတ်တယ်ကုတ်မကြဘူးဒီဘက်မှာမကြဘူးလေကုတ်မကြဘူးဟုတ်တယ်ဝမ်ဝိုင်းဖိုင်ကကုတ်မကြဘူးဖြစ်နေတယ်မမတို့တေးချာလေးမှန့်ပေးတေးချာလေးမှန့်ပေးအမောက်အစည်းတွေထပ်ပေးဆိုတာနင်တို့ဘာကြီးကြောင်ပြောင်းလားအစည်းတွေထပ်ပေးလို့ဟမ်မစီရသေးဘူးမစီရသေးရင်လည်းထားလိုက်အထည်တွေယူခဲ့ကျွန်တော်ပြောတော့စီးပြီဆိုဟဲ့ဆယ်ကွင်းမမရေ Wi-Fi လိုမှတ်ပေးပါတော့ဆယ်ကွင်းတစ်စီးလုံးမှာ9200မှာရှိစီးရတယ်တဲ့သွားယူဘာလို့အထုပ်ဆိုတော့လည်းမပြနိုင်အောင်အစည်းဆိုတော့လည်းမစီးရဘူးကျရှင်မစိုးယူမယ်မမရေ Wi-Fi လိုမှတ်ပေးပါနော်ကုတ်မကြဘူးဟုတ်တယ်ကုတ်မကြဘူးဇက်တိုက်လေးမှတ်ပေးကြမမတို့ကုတ်မကြရင်ဇက်တိုက်မှတ်ပေးဟုတ်တယ်ကုတ်မကြဘူးဖြစ်နေကုတ်ဟိုမှတ်ဟိုမှတ်နေသူတအားများွားလို့နေမယ်ကုတ်မကြတာမန်းနာအရန်များလို့နေမယ်ကုတ်မကြောက်ဖြစ်နေတယ်ဟုတ်တယ်ကုတ်မကြောက်မန့်မထားပေးတေချာလေးမန့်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 ပေးပါတေချာလေးမန့်ပေးပါငားတယ်ဆို Z8 10ကွင်းဆို Wi-Fi ငားတယ်တဲ့ဆို Z8 10ကွင်းဆိုရင် Wi-Fi ပဲမှာလဲဒါဘယ်လောက်ရှိလဲထိလို့ရမယ်ဟမ်60နဲ့ဒါ80ထည့်ထားလားဟာ80အဲ့ဆိုရင်ဟိုက90ဆိုတော့6ယောက်ပဲရတော့မယ်ငားတဲ့တမ6ယောက်ပဲရတော့မယ်ဆယ်တဲ့တမ10တဲ့တမပါ10တဲ့မိုက်တာငားတဲ့10တ
ten at the end. What's that? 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 What's เซเรซี่เดี๋ยวงาเรซี่เดี๋ยวลาเมย์ที่เราไม่รู้เลยเนาะแต่อาล่าเลยเราก็เช่นประสบอย่างนี้เดี๋ยวอาล่าเลยเราลงว่าก็เช่นโอเลยแต่ไม่รู้เตะชาเลี้ยวขับไปละเนาะมามาโรดาเตะชาเลี้ยวขับไปละว่าเช่นเตะชาเขาขับไปละว่าเนาะแต่แกรู้เลยกูบอกเนาะประสบดีไซน์ลีเนี่ยมาเจเนสุเลยมาลุยอะไรแต่ไม่รู้ยังแกขับไปบ้างไหมเนาะอันนี้ส่งเนาะอ่ะเทวงาอยากจะทำเล่ากันนี่เราทราบอยู่ชูไปยาบ้างไหมเนาะแกยูเมสวยมีเงี้ยลีเมย์เซเรตมาว
ကျေးဇူးတင်ပါတယ်ဝိုင်းပြီးတော့မှတ်ပြီးကျေးဇူးများတယ်ကုန်းမကြောက်ဘူးတဲ့ဟုတ်တယ်မာရီအေးသူကုန်းမကြောက်ဘူးဆိုရင်ထပ်မှတ်ပေးပါကုန်းမကြောက်ဖြစ်လို့ရေးလေးနဲ့တော့တိုက်ဆမှာကုန်းမကြောက်ဆိုထပ်မှတ်ပေးပါကုန်းမကြောက်ဆိုထပ်မှတ်ပေးပါရေးနေလာမောင်ကုန်းမကြောက်ရရဲ့မမကြီးပြန်မှတ်ပေးပါနော် wifi လို့မှတ်ပေးပါကုန်းမင်းဒီဇိုင်းနဲ့လာမယ်တဲ့လေအားလုံးပါနှစ်ခုပေါင်း65တယ်ပဲရှိရပါလားလုံးဝမပေါင်းလုံးဝမပေါင်းစိမ့်မဲ့ပြန်မခန့်တာလေး65တယ်ပဲရှိရတယ်65တယ်ဆိုနည်းနည်းလေးပဲကျန်တော့တယ်လောညံ့ညံ့လေးနဲ့တတ်တော့ကလေးပြီးစိမ့်မဲ့ဝမ်းဆက်ရောင်းမဲ့65တယ်ပဲကျန်တော့တယ်ညံ့မဲ့ညံ့ညံ့မဲ့ဇက်အိတ်တမားညာ9တယ်တမားညာဇက်အိတ်9တယ်တွေဇက်အိတ်9တယ်တွေဇက်အိတ်အမောအစီလိုက်ပြလာပြပေးဟိုအစီလိုက်မဟုတ်အထည်လိုက်ပြပေး9တယ်တမားတွေဇက်အိတ်9တယ်တမားတွေဇက်အိတ်9တယ်တမားတွေဇက်အိတ်ပါအထည်လိုက်ပြကချင်ထည်လိုက်ပြငားတဲ့သမားတွေဇက်အိတ်ပါဆဲတဲ့သမားတွေ wifi ပါငားတဲ့တွေ9400ဆဲတဲ့တွေ9000နိုင်ရပါရှင်ညံ့ညံ့လေးမှတ်ပေးဒါမျိုးအဆင်ဒီဇိုင်းနေနော်ဒါမျိုးအဆင်ဒီဇိုင်းနေပါဒါမျိုးအဆင်ဒီဇိုင်းနေညံ့ညံ့လေးမှတ်ပေးပါရှင်ညံ့ညံ့လေးနဲ့တွတ်ကလေးမှတ်ညံ့ညံ့လေးနဲ့တွတ်ကလေးမှတ်ပါညံ့ညံ့တွတ်တွမမတို့ရေအမတို့ရေအမတို့ရေဒါမျိုးကချင်ဒီဇိုင်းနေအနန်ကြီးပြီး�ခွင်းကျဲစေးခိုင်အမကန်ချီချမ်းနေတော့9000ကျော်တဲ့အချိန်မှာအမတို့တွေကိုချီချောကုန်မှာနှစ်ပတ်လာချီချောတွေကိုမှာချီမြင့်မပါတခါတဲ့အချောတတ်ထားတဲ့ချီချောကို9000ထဲမှာ200မြ мян မတ်ဈေးမဲ့ခဏလေးဝမ်းဆက်ပြမယ်ခဏလေးတဲလေးတို့မြ мян လေးလက်ညီမမန်းတာပိတ်ပေါက်စာကိုမန်းတာ3500နဲ့တဲ့ညီမစီကြလာတာစပန် A13 ဆိုပြီးတော့တဲ့မိုင်းတို့တမီးပြောမယ်ကုတ်ကလေတမီးကတခုချင်းစီသွားတာတလားမှားတော့တမီးကတော့မမှားဘူးစနစ်ကုတ်ကဆိုရင်ကွန်ပျူတာစနစ်နဲ့သွားတာနော်တမီးတို့ကအဲကွန်ပျူတာစနစ်နဲ့သွားတာကွန်ပျူတာဆိုတာကလူအသာမှားရင်မှားမယ်ကွန်ပျူတာဘယ်တော့မှမှားဘူးမရှိဘူးအဲ့လိုမျိုးပဲတမီးတို့အခုသွားတဲ့စနစ်ကလည်းကွန်ပျူတာစနစ်ပါပဲနော်အဲ့တော့ဟိုဘယ်လိုပြောရမလဲဆိုတော့ customer တအူးမန်းလိုက်ပြီဆိုတာနဲ့ customer ဥပမာအယောက်1000လောက်တန်းပြီးမန်းရင်တော့ message အဆောင်1000တန်းပြီးကြတယ်ပတ်စိုးကုန်သွားပြီနော်message အဆောင်1000တန်းပြီးကြတယ်အဲ့လိုမျိုးအရန်ကောင်းတဲ့ system ကုန်းနဲ့အလုပ်လုပ်တာဖြစ်တဲ့အတွက်မှားဖို့တော့မရှိဘူးတခုရှိရမိုင်းမှားမှန်ရင်တော့မှန်လိမ့်မယ်အားကြောင့်မလို့အခုတမီးရောင်းတဲ့ဟောင်းတေချာလေးကြည့်ပေးပါတမီးကလည်းလူအများနဲ့ရောင်းရတာဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်အရန်ကြီးတမီးမှလည်းအရန်ပေါ့နော်အရန်စိတ်ကိုလည်းအရန်နှစ်ထားရတယ်ပေါ့နော်အဲ့တော့မားတို့အနေနဲ့လည်းတစ်ချက်လောက်ပေါ့နော်တေချာလေးဒီ2နာရီ3နာရီအချိန်လို့တေချာလေးကြည့်ပေးပါဦးတမီးဘက်ကပြောချင်တာပါနော်ထိပြမယ်ခဏလေးနော်โอเคပစိုးကုန်သွားပါပြီပစိုးဘက်တော့မှထပ်ပြီးရအဲ့ဈေးနဲ့မရတော့ကချင်ပစိုးအားလုံးဆိုးအောင်ကချင်ပစိုးအားလုံးဆိုးအောင်ပါကချင်ပစိုးအားလုံးဆိုးအောင်ပါလုံးဝထပ်ရဖို့မရှိတော့နောက်ထပ်ပစ္စည်းတစ်ခုနဲ့ထပ်မိတ်ဆက်ပေးမယ်ထပ်ပြီးလုံးဝရဖို့မရှိတော့တဲ့ပစ္စည်းတစ်ခုနဲ့ထပ်မိတ်ဆက်ပေးမယ်အဲ့ဒါကတော့ဈေးမဲ့ဈေးမဲ့ကျိတ်ပေါင်းကျိတ်ပေါင်းကျိတ်ပြီးလဲကျိတ်လဲကျိတ်ပြီးတော့ပေါင်းထားတဲ့ဟာဈေးမဲ့ချီကိုမှကျိတ်ပေါင်းထားပြီးသားပေါင်းထားတယ်ဆိုတာကမပေါင်းခင်ချီရကျန်းတယ်မပေါင်းခင်ချီရကျန်းတယ်အရန်တိရတယ်မပေါင်းခင်ချီရကျန်းကျန်းကြီးကျန်းကျန်းကြီးပေါင်းလိုက်တဲ့အခါမှာအသားလေးကလုံးဝနှွညံ့ပြီးတော့အဲ့လိုဂုံးလေးလိုပဲနှွညံ့သွားတာအဲ့ဒါဈင်းမဲ့ချီယိုမှကျိတ်ပြီးပေါင်းပြီးအသားတမီးခုရောင်းပေးမှာအဲ့ကျိတ်ပြီးပေါင်းပြီးအသားလေးကိုနှွညံ့ပြီးတော့လေလုံးဝတော့ချီဆိုပေမဲ့လေကျန်းတယ်ဆိုတဲ့အရာတော်မခံစားရဂုံးပေါ့နော်အဲ့လိုဂုံးလေးကဘလို့နှွညံ့လဲအဲ့လိုပုံစံနှွညံ့တာเนาะကြိတ်ပေါင်းဝမ်းဆက်3ခိုက်အပြည့်ပါပါတယ်လက်ရှိချီနောလုံကြီးတကွင်းတော်မှာလက်ကားဆေး9000ကျော်ပါတယ်အင်နိုပါတိုင်းတကွင်းတော်မှာလက်ကားဆေး9800တထောင်ပေါက်ပါတယ်ဒါတိမှန်သောစကားပါပိုးလေးစကားပိုးလေးပဲစကားရှောက်
表姐呀，表啥嘞？自家没好包，这给个满到自家把事。阿库咱们杨伟伟好哩，人脉完善。妈妈说，阿库当地闹松些，咱们龙岗嘞得拉老个过上来嘛。哇，这是他他嘞，欧他嘞，这是吧？阿库那些走路些，那都咱们阿些闹嘛，吵吵过呀，困难闹些吧嘞。那的待遇是也没办的吧？我咱们说他龙王阿拉不然的，就待遇嘞是也没办的吧？是喏，那我阿库第二年呗，哦 ，sorry。一间啊，你呗，穿点鞋底呗，穿上裤也困难上去吧嘞。咱们带有鞋呢 ，accessory 超薄鞋，大把鞋、牙鞋、车来没说，困难上脚吧嘞。哎呦，困难上脚吧嘞，咱们一年没把的吧？啊，可咱们养不没大的龙啊，咱们也蛮多这个辣椒嘛是。那过两年嘛，他的辣椒嘛是，辣椒鞋呢，别把没完事吧是。其他试试这边包米吧先包米大吧包米大片的人一样大一样高嘛其后嘛能弄一年里我干嘛完事东开过别把人龙王背没口罩没来大吧看那里一送吧没一样生你要是这个阿里都包来的看嘛一样地呀的包他的恩恩的没包他的恩恩的对地呀的然后包他的恩恩的没包他的恩恩的对地呀的对吧对吧喏他们帮他他们帮他的他们帮他的他们帮他你要了他的脸那边他们没他帮他的你要了八卦来进来马路马路进来八卦来进来没帮他的哈嘎家肉没超超级你要了没超超级他们帮他比他天天先来先来马路八卦来说了先来喏龙啊他马路拉追别人喏玻璃啊这样拉追别人别样别的干什么的过来过啊过表演兄弟别说别没露背哦，喏，没露背哦，来对边比较非常白的嘛。他的没帮他哦，他的帮他的，这种没有先来八卦嘞，妈妈都先来，阿妈都先进来八卦嘞，是吧？先进来，天数嘞，偏偏家没八卦嘞，先来。后边喏，阿先低下嘞，帮边呢没帮边呢，低低下嘞，喏，阿库杨边他，咱们杨边没好，帮边大吧，帮边大吧，来是困难汤椒吧嘞，来是困难汤椒吧嘞，来是困难汤椒吧嘞，咱们库杨边把没，阿让高压呢嘛。Lazy人呢，许多，俺让高压 Lazy 人呢，许多，帮他那个表面一里的打火表了，帮他那个表面一里的打白空那家毛家，来对，他们帮他，没帮他，喏，没帮他摸你的，对吧？像摸你，他们帮他了，还不露挂了。进来，马路不露挂了，进来，龙王飘飞到一里了，帮他那个，咱们一个羊背来没？困难汤叫人过来，咱们个，咱们为他的人呢，别背没，但人呢没背，他的后面的米也塞着呗，塞他呗，马路。咱们起码外屋里都是地吧嘞，俺让过呀，里在呢有呗，伢有呢，俺送呗有呗，那当过让困难呗咋呗？晚上俺送喽，那当过让困难呗咋办呗？晚上这送也那里在的，那当叫吧嘞过的，他七十岁这帮皮带着吧，喏，咱们马路过，咱们呀，他看嘞新疆边，出卖地的，出卖也么地方是，么地也卖着，看嘞新疆边，那说白没嘞，没么牛，表现一派哪呗？大概二楼讲嘞，大把晚上把钱未来一些拿嘞，老王你马上三里五千，哪里有？臭味的阿拉巴的，这都拉巴的，都话尿窝大面的阿拉巴的些喏。他哩啊，俺让姑爷理财的那就背吧，尿窝老牛呗。阿达哩啊，一里七大包喏，俺让姑爷理财的那边就背吧，俺让姑爷理财，俺走嘛，那当姑让困难呗，咱们高能白个 A three A three 年慢背吧，高能白个 A three A three 年慢背吧，年慢背吧。没啊，肉不来了，姑妈几米路嘞？妈妈也看那里，但没特别，不说话，带来苦累点工话也看那里。我送羊，我们那边的，我送点了外在那羊不别。俺走的是有没说 A three， 俺走的是有没说 A three。妈妈说，东送你们慢呢，东送你们慢呢。那谁这点卡着了嘛？谁这点呢？伢你们，我谁？俺老家呢，外路也让我修他。那谁这点卡嘛？妈妈说，啊，把别的伢别的呢，老内路线，那谁这点卡呢？妈说对路线，谁几百里呀没？啊，我俺让姑爷理财的呢，修呗。俺让姑爷呢嘛理财吧，俺让姑爷呢嘛理财吧，够能呗。A three A three 吧，就买说明年里面呗。A three A three 哦，再大买，现在他妈的 A three 你面前都俺来来说 A three， 现在他妈的 A three 你面前都俺来来说 A three 吧，明年里面再大买，再大买，再大买，这是哟，阿妈说大叔路线上面。打扫要命，阿妈说：“哎呀，我今天手表拉来的，大庙晚上过，俺老姑爷累在那，身上的毛了，阿妈说也身上下落地落了表，代表大庙过，俺老姑爷为俺老叫敲敲那么别的，谁那个妈妈说身上不落啊地落了表，代表南宋表敲敲俺呀谁呢？阿妈说外地那边，外国外地那边，阿姑啊靠谁的呀？你毛不要那边靠开你了，喏，那俺老姑爷累在那，晚得十个月了，晚十个月了。”阿妈说：“身上不露的露了，等于表示龙王不露呢，龙王我们露了，俺我累死。有买说 A three 明年买，
เอ้ยตุรีเอตุรีโอมเนี่ยเล่นมาตั๊กตั๊กเลยแม้เสร็จแล้วตะมาดิเอตุรีนี่เนี่ยจินตูงาได้เลยสู้เอตุรีเสร็จแล้วตะมาดิเอตุรีนี่เนี่ยจินตูงาได้เลยสู้เอตุรีบายูแม้สู้แม่น่ะเสร็จแล้วดิยูยาวแม้ตุรีเสร็จแล้วดิยูอะเปิ้มมาอเนซอตองชิดทองสู้ล่ะฮัลโหลกาวข้าวไปยาวลงยาเลยมะม้ารู้ตะมี้เปาะแม้ตะมี้กูยาวไปด่าล่ะอกงล่ะอะคู่ล่ะเนาะตะมี้กูบะล่ะอะคู่ ไปฮะกงไว้ล่ะเดี๋ยวๆเจ้าเลสันเนี่ยပြောလိုက်အောင်မယ်ခဏလေးခဏလေးဒီပစ္စည်းကိုလေအပြင်မှာ2000ကျော်တယ်ဒါပေမဲ့တမီးခုရောင်းပေးလိုက်တာ9000ကိုရ၄၀နဲ့ရောင်းပေးလိုက်တာအမအဲ့တော့တထက်ကို9000ပဲအမြတ်တင်9000 plus လောက်တော့9000တတ်တောင်း2000ကိုရ၄၀တတ်တောင်း3000ပဲထားကြပါဆိုတော့တောင်း3000နဲ့ကိုရောင်းပုံရောင်းနေပြောမယ်နော်စင်ဆောက်ထားလိုက်အဲ့ဒီစင်ပေါ်မှာအမတက်နေလိုက်အောက်မှာပစ္စည်းကိုခင်းထားလိုက်အဲ့ဒီစင်ပေါ်ကနေဈေးကတ်ထားလိုက်ဘာသာကတခုံးမှမပြောနဲ့ဖုန်းအကြည့်မပြတ်နဲ့အဲ့လိုရောင်းလို့ရတယ်တောင်း3000နဲ့ဟုတ်ပြီနော်9000မြတ်တယ်တထဲကို9000ဟုတ်ပြီနော်ကုန်သွားပြီမရှိတော့ဒါပေမဲ့တမီးပြပြတာမ
你了。来，这些在。听我把路老家的。我那边好，妈妈吧。妈妈吧，去你啊！妈妈罗也老，看哪里都没花羊背面吧嘞，剃羊背面，带你背他，剃羊背面，带你娘背他，剃羊背面，带你娘背他，剃羊背面，带你娘背他，啊，带你娘背他，剃羊背面，剃羊背面，带你娘背他，心里背，哎，心里那个背，心里背倒霉，有你倒干了，心里的。没嘞。各种不熟，家没去哪里。这边。上那边还有不贵重的，这上。天阳北面，天阳不老那比我嘛，东南那伢伢呢？这要过那来有比困难汤没家没？这边呢？哎呀，那谁？哎呀，那谁特别的？给，没包没，七，收呗。花那边又来着，那他好都弄来呀，都要问他了，搞什么车来着？来，他们没标了，标在俺们路旁喏 ，K one three， 七有没买 ？K one three， 一说几几呗，一说五百标来没？我说破路线都是封的了，没三辆车在这，一说被标来的嘛，一说几有几，都是高低了。高梯，不高梯了，高梯，高梯也一月大，一月老细的，高梯一月老细的，喏，一月白加来着嘛，梯一月白加来着，高梯一月老细的，喏，马路，哎呦，到哪样样呢？有没说？高能白 ，K one three， 代表阿呆被他皮娃把路加多，来么高了，皮娃把路加娃嘞，来么高，么娃哩，来这里听。比罗哩，阿拉不老样。比罗去哪里？米燕玩啥呗？冇米燕玩啥呗？米燕玩啥呗？不老是都米燕玩啥？阿大有钱？爸妈没表了，阿大有被弄掉了，喏？爸妈表子也没洗了，阿大被弄掉了，谁表？拉来点米盐往上，米盐我嘛哩，洗手生哩，它倒过拉哩，它倒过拉哩，洗手生哩，洗手生哩，哎，你讲啊，米盐往上，啊别嘛，它当过老包的，那家是，那家它当过那里，那当过老包的，那家它当过那里，那当过老包的，洗手生米盐往上，洗手生哩，它倒拉喏，啊别嘛不拉，啊别嘛不拉，对啦，洗手生哩，它倒拉的，那里那当过包的，啊太也不要毛，没啊呗。天内阿白些，都捞不来嘛？那天的几百羊不来没？那天的几百羊不来没？
为咩妈也是啦，这米叶黄色噶，以前拉路都没五十斤了，养不嘛？对米大当改款米叶黄色，啊，把其他色，那家子在当官人其他，那里人那当官那种养的其他，喏，那家子当官人其他吧，那里人那种那当官养的其他吧，为钱呢，妈也是没拉手表，都没，那手没养不嘛？为钱呢都是啦，慢呗，起码养不嘛，先养不。我买都是啦，起码养不嘛，先养不养不。我买都是啦 ，K 1 3啊，高歪的，那包车站不是一样的，高歪的啦 ，K 1 3啊，高歪，高歪的啦，听，高歪的，高歪的。我进来都是啦，我进来都是来做嘛羊嘛，没事没羊背包。我买都是来做嘛羊嘛，没事没羊背包先。我买都没事没羊毛先。OK， OK。ตาต้องเขวนเนาะละกาซีตาต้องเขวนเนาะละลีมาเปียวเนาะละลีน่ะต้องเนี่ยมางาเราอันไหนสงสัยเนี่ยละกาซีตาต้องเนี่ยมางาเราอะคุยอยู่ไหมมาเลยเราเนี่ยงาอย่าชอบไปไหมตาต้องเนี่ยมางาอย่าเรนเนี่ยชุดว่าตาต้องงาเราเนี่ยพิเศษอยู่ตาต้องเนี่ยงาอย่าเนี่ยปีละตาต้องงาเราเนี่ยพิเศษอยู่ตาต้องเนี่ยงาอย่าเนี่ยปีละเอาไปเนาะดีไลฟ์แค่มาโมโลดีเซนเนี่ยปีละพี่มาสมัยเอาเนาะต้องไก่ควายว่าว่าไปไม่ยามเลยเชื่อส่งมีเองสุราไอ้เช้าชาเลยจ้าลาเลยไอ้พี่มาปูลาเลยลุงเอลูจีไอ้มีอดมีไอ้ช่วยต้องบ้าไม่ช่วยวุ่นลูกไอ้เช้าลาเลยเชื่อส่งมีเองเลยวะแต่ส่งตะท้าวเนี่ยง่ายเนี่ยนักส่งลงกูนักท้าวเนี่ยมาตะท้าวไม่ชิมไม่กูมามาวิ่งเส้นเนี่ยมามาถ้าไม่ยาวไม่อยู่ไหนมามาหรือแค่เส้นมะกงถ้าไม่ยาวไม่อยู่ไหนแต่แค่เส้นมะกงมาจีสาไหลตาขนาดนี้ขนาดนี้สาไหลตามาที่ไหนเชื่อโซมีเองเนาะเชื่อโซมีเองเนาะจะมาจีเลยเชื่อโซมีเองเนาะไม่ว่าบ้างเลยยังว่ามาทอดป่ะป้องเนี่ยมาเต็มมาปอดเลยเปล่าเปลี่ยนมาปอดอ่ะเปลี่ยนมาด่าหน่าป้องเนี่ยมาเต็มมาปอดเชื่อโซมีเองเนาะตาหน่าละหน้าสองหน้าตาเนี่ยจะถาวเนี่ยมาเว้นหน้าตาเนี่ยจะถาวหน้าตาเนี่ยจะถาวหน้าสองปองมีจะโซ่ตาตาเนี่ยง่ายอ่ะตาตาง่ายเราเนี่ยตาตาเนี่ยมาง่า sorry ตาต้องง่าเราเนี่ยตาต้องง่ายอย่างเนี่ยไปอ่ะเออหน้าส่งแม่อยู่หน้าต้องเนี่ยมาถ่องในยาเลยชูแม่มาเนี่ยไอ้ยังก้าวเนี่ยโชคดีจ้าโชคดีจ้าเลยก้าวเลยยิ่งมีเงินก้าวเลยตีมาเนาะจะเสร็จไปวันเสาร์ต้องไก่ควายก้าวหนึ่งไปวันเสาร์ต้องไก่ควายว่าว่าไปไม่ยามเลยอีวันเสาร์ลงมาไปบ้านว่าว่าไปไปว่าว่าไปไม่ยามเลยต้องไก่ควายอีวันเสาร์ก็อีวันเสาร์ก้าวหนึ่งไปอีวันเสาร์ลาอะไรกันเอ็งจีสัตย์ก้าวหนึ่งไปอีวันเสาร์ยิ่งมีเงินเลยมีเงินเนาะมาเอาจะซีเล่าไปมั้งล่ะจะซีวันเสาร์ต้องไก่ควายชูแม่ส่วนอีวันเสาร์เนี่ยแม่ชูแม่ส่วนอีวันเสาร์ก็อีวันเสาร์ชูแม่ส่วนอีวันเสาร์ก็อีวันเสาร์เนี่ยแม่แม่มาที่ยายได้ล่าสุดมามาเราไปเล่าแชร์ไปมั้ยมามาเราแชร์ไปเลยอ่ะบอกมามุดีเลยสมิทให้ยังจริงยังไปมั้ยมามาเราแชร์อ่ะที่ถ้าปมยังที่ถ้ามีปมพี่ว่ายังไปมั้ยเนาะแต่มันแน่ๆเลยจะได้เลยเอาไปเนาะมามาเราบอกมุดีตัวไปเนาะอีวันเสาร์ป่ะเนี่ยแม่แม่มาเนี่ยเนี่ยแม่มาเชื่ออีวันสิก็ยังอยู่บ้างยังอยู่บ้างเชื่อหลายๆตาเจ้าตัวมีเองนั่นส่งมาหน้าตาเนี่ยมาจะทำแต่ตัวกูหลายนั่นส่งหน้าตาเนี่ยมาจะทำแต่ตัวกูหลายต้องไก่ควายวันเสาร์เพราะว่าเป็นเหมือนวัวใหญ่ชิโน่เรื่องเรามาชิโน่ไม่เปลี่ยวไปโน่ไปไหนลงจีจะคุยหน่อยมาแต่ตอนนี้บ้าเปล่าเลยเดี๋ยววันเสาร์กูแต่ตอนนี้ง่ายอะสุราคากูมาเนี่ยสิจะไม่ไปอยู่เด่นเนาะเนี่ยสิจะไม่ไปอยู่เด่นเนาะทำไมมีเองเนาะลงวันช่างเปลี่ยนจะมามีเองเนาะมาเชื่อส่งเส้นเลยตัวหลายล่ะเชื่อส่งเส้นเลยเชียงหลายล่ะช่างเปลี่ยนมีเองนะตะต้องไว้แล้วตะต้องอายาเนี่ยไปอ่ะอีวันเสียอยู่ไม่สมแม่ทำไปอีวันเสียป่ะอยู่ไม่สมแม่เนี่ยเนี่ยลิ้มแม่ทำไปเนี่ยเนี่ยไปยาเราไหมเนี่ยเนี่ยลิ้มแม่เนี่ยเนี่ยไปยาเราไหมเนาะแต่ตัวแรกส่วนเองอีวันเสียนั่นตัวแรกส่วนอีวันเสียยี่มีอาจารย์จูมีเองวันเสียมีเองวันเสียนั่นตัวแรกส่วนอีวันเสียยี่มีอาจารย์จูต้องตัวแรกส่วนอีวันเสียยี่มีอาจารย์ตุลีเลือดแรกส่วนอีวันเสียยี่มีอาจารย์ฟูเนี่ยเนี่ยลิ้มแม่เนี่ยเนี่ยลิ้มแม่เนี่ยเนี่ยลิ้มแม่เจ้าลิ้มจะโดนลายมาปีนเดียวเท่านั้นเนาะเนี่ยเนี่ยแหละเนี่ยเนี่ยลิ้มแม่เนี่ยเนี่ยลิ้มแม่จะตาตาหลายเนี่ยลิ้มแม่เนาะอีวันเสียอีวันเสียป่ะอีวันเสียป่ะยาวอยู่ป่ะเว้ยแม่อมาอยู่เว้ยแม่อมาอยู่เว้ยแม่อมาอยู่มีเองเนี่ยแหละอีวันเสียอีวันเสียเนี่ยเนี่ยลิ้มแม่เนี่ยเนี่ยลิ้มแม่ตัดตัดลิ้มแม่ตัดตัดตัดลิ้มแม่ตะต๊อกลิมะตะต๊องเนี่ยมาง่ายอ่ะณสงมาตะต๊องเนี่ยมาตะถองมาณสงมาตะต๊องเนี่ยมาตะถองมาณสงมาตะต๊องเนี่ยมาตะถองมาอยู่มั้ยสู้อีเหวันเหสิกเกอีวันเสอะมาเปลี่ยนဖြတ်มาไปหมอไปชูแม่มะม้าอีวันเสลุ่มแม่ไปบ่าเนาะณสงตะซีบ่าชิณสงณต๊องตะถองมาเนาะมะม้าชีโซอเซนลีตะอาหล่าล่ะชีโซอเซนลีเต้ยหล่าล่ะ
tay là ra dê dô xin lê. Ta mô mà lê. Sorry, mi ấy mà dê dô xin à ta xa rê. Chú thà. Nà sâu ô nà tao đá thảo này dê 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 đó là tôi solo lại đi solo phía đây rồi tôi giang hoa đi alo đi chuyên nghiệp đi là đó là tôi chuyên nghiệp đi abo anh đi solo đi giang đi chuyên nghiệp đi alo người đi nào đấy chú mày số mấy miếng đi mày bị yêu anh yêu xí cái yêu anh xí ba anh chị miếng rồi anh chị bia bia ok ba tay đi bia bia mày cái này nó mà ba ba anh chị đi ba bia ông mày mà show gì nè nó solo mà nó tao đã thảo mà nó mà chú mày số yêu anh xí luôn mà bị bắt chen nó anh ấy abo thay rồi bị phao lì ra chen này tay đi thay yêu bia mày cái nào đi yêu chú bia nó thay áo bên mày áo, áo chụp bên mày xem. Lý do mà sao mà yêu anh sinh nhật chứ? Bây giờ thì anh má đi. Hey hey, cháu thề cháu cháu bỏ nó. À, cô mà cháu mày đủ bây giờ lưu trên này đủ rồi đấy. Hồ à đi, ba đây đặt cái gối đấy, bà lão đó. Ba đây đặt cái gối đấy, con cô già là. Đặt cái gối cô già này. Nên tuổi yêu mày sao? Yêu anh sinh nhật chứ? À, sao lý à lão chàng đi, sao lý à lão già cháu mày. Mẹ mẹ lý mà bà lão già mày. Ô, à lâu biết rồi là, sao yêu lâu bây giờ rồi mà, Ivan sẽ cả, Ivan sẽ cả, sao tới giờ bị thằng là, sao yêu bây giờ rồi mà, cô mama mẹ mẹ mẹ, Ivan sẽ có yêu yêu, sao yêu bây giờ rồi mà, mẹ mẹ mẹ, yêu yêu, yêu yêu yêu, Ivan sẽ yêu yêu, sao yêu bây giờ rồi mà, mẹ nhà đi mẹ ha, mẹ nhà đi cũng số mẹ bị, mẹ nhà đi mẹ ha, mẹ bảo cha mẹ trai mẹ, cô mẹ trai mẹ, bảo cha mẹ trai mẹ, cô mẹ trai mẹ, mẹ nhà đi mẹ, Ivan sẽ cái Ivan sẽ thì à cô yêu bây lại bị, bác số mẹ nhà lại rồi xem mà con ha, bác số đi lâu, thầy thằng này nhà lâu bị lại rồi mẹ nhà lại rồi, cái này quá sống rồi, thầy nhà lâu bị rồi mẹ mẹ lấy rồi mẹ bị nó, cái Ivan sẽ có mẹ nhà lấy mẹ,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  đã sau tao tao này ngay à, là cái gì tao ngay rồi, lấy lì gì nó tao ngay rồi, nếu tao yêu này biết gì ô, nó tao này ngã nhà này nó sâu mà nó tao đất thằng này giống bị thà đấy, ta mới lấy lì gì này về cho bị mẹ cho sâu nó tao quên nó sâu số ngã tao chỉ để ngã tao này ông tây lì luôn nó tao thằng này này ra là bả, lúc trên này rồi Ivan sẽ miệng nhà mình xây ao bây giờ mình xây ao xây ao xây ao miệng nhà lên mà mình xây ao bây giờ bả rồi mày, lúc đó cái chuyện lông hoa mình nhà rồi là, quá sâu nó cháu sang ngã đấy, bắt số lông hoa cổ hoa nó, cô yêu bây giờ rồi mày Ivan sẽ cô yêu bây giờ rồi mày dù nó dù nó dù nó dễ dỗ gì ta ala luôn rồi, ama acid đặc biệt cô yêu bây giờ nó mày thế mày lấy tiền bia con nào cô yêu bây xe yêu bây giờ rồi mày xe yêu bây giờ rồi mày nhà lý mày xe yêu bây giờ rồi mày nhà lý mày xe yêu bây giờ rồi mày nhà lý bây bây ngao bây cái đi mà nó cô nào nè sorry tao tao nè mà ngay à ตาตาวงาเราเนี่ยตาตาวเนี่ยมางาอย่างเนี่ยยังไปทาระนั่นส่งกูมานั่นตาวเนี่ยมาจะทำมาเราจะส่งเลลี่สินั่นตาวคนนี้จะมาส่วนนั่นส่งงาตาวจ้าไหมงาตาวเนี่ยกูมาเร็วนั่นส่งลงนั่นตาวจะทำเนี่ยยังไปทาระลูกจีนเนี่ยส่วนนี้มีอะไรมาทำไปบ้างมีอะไรมาทำไปอีกอย่างเงี้ยสิเกอจีจ้าจะอะไรเนี่ยชาวเยาว์ไปยังไม่ลีเยาว์ไปยังไม่แม่ลีเยาว์ไปยังบารมีจะมาเอจีจ้าเอจีจ้าจะเตะอะไรเนี่ยล่ะ เอ็งจีจ้าจ้าเอ้ยไปใส่ยาเอ็งจีจีแบบว่าไปไม่วุ่นวายเลยจ้าเอ็งจีจ้าเนี่ยแต่ไม่รู้แต่ตาของสุราแต่เนี่ยวิธีอะแต่ตาของสุราก็แต่เนี่ยวิเอ็งจีอาศัยเนี่ยแต่เนี่ยวิมามารุเนาะมาเอ็งจีอาศัยเนี่ยแต่เนี่ยวิเอ็งจีจ้างาคุณมาพูดพิเศษเนี่ยเยาว์ไปยาโรเลยเนี่ยเยาว์ไปยาโรเมเนี่ยเยาว์ไปยาโรเมเนาะอาจารย์ละเรื่องมาการละเลี้ยงสุดที่อาจารย์ใจเดียวตัวเลยจ้าเยซูสุราเลี้ยตัวดีลบุบวะเนาะดีลบมิวเ
mò rè mè yà rà rè. Jesus tè mà rè, mò khèm bì mè bì rè rè, Jesus mià yì tè mà rè nò. Kè di mà bà, quà sò ông nè, bà sò mì nì già rè, lò bì bà, bà sò yàng bì mè, bà sò bì. Bà sò yàng bì mè, bà sò bì, ngào xì nè bì nè bì nè bì. ตาลีอย่างมากงไห้ล่ะกงล่ะกงจะมาอย่างนี้ยามมาดูมากาแฟล่ะก็ส่งไปสู้ไปเราอย่ามาเลยไปเลยก็ส่งอ่ะงาเราเลี้ยงเนี่ยไปสู้ไปน้าทุกคนงาเรากูอยากเชื่อไหมเนาะไปเราสัตว์ต้องอยากไปอย่าไหมไม่ยามไหมไปเลยก็ส่งงาเรื่องสิ Sát tông yêu bay yam, ngà rê gì sát tông yêu bay yam, gong nè bay tabi.
งาเรจีสัตว์ต้องยาวไปยาบ้าไหมชูเบสโซมาบ้าบีโฟโลแมนไปบ้านเนาะบีเอฟโฟเอบีโฟบ้างาเรจีสัตว์ต้องยาวไปยาบ้าไหมปลาเล็กกว่าสองท่าบีกงโซเอาเนาะท่าบีกงโซเอาบ้าท่าบีกงปลาโซแมนไม่ใช่รอบ้าปลาโซกงเอาบ้าบีปลาโซกงโซเอาบ้าบีท่าเลี้ยวมีมีเล็กแมนบีสัตว์ต้องยาวไปยาไหมปลาเล็กกว่าสองมาบีโฟบ้าเช่นสัตว์ต้องยาวไปยาไหมบีโฟบ้า สัตว์ต้องยาวไปยาไหมบีโฟบ้าสัตว์ต้องยาวไปยาไหมบีโฟบ้าบีโฟบ้าสัตว์ต้องยาวไปยาบ้าไหมบีโฟบ้าเช่นบอกเปล่าเลยยังไม่ได้เลยแทนเปล่าแทนเก่าเนี่ยพี่สิยาวหลายเส้นทางตายเลยอ๋อจิ้งจุ่มย้ายจะมาเลยมาแนะนำให้อุตเกี่ยวจิ้งจุ่มย้ายจะมาเลยเนาะแต่บุรุษพี่เอ็มเนี่ยรีวิวเฉยๆหลายเยี่ยมไปท่าจิ้งจุ่มจะมาเลยเนาะเอาส่วนตลอดนั่งลงเยียบุรังลุยเป็นแม่เนี่ยว่าบ้าบ้าเลยตลอดนั่งลงเยียบุรังมากูตุ้น
này tiêu của ngá để là tiêu của xe để tiêu của xe để xe để lỗ cũ rồng cái gì đấy nó xe để lỗ ế xe nhà này là xe để lỗ ở xe thằng xe để lỗ ở xe thằng xe nhà này rồi nó cái chỗ gì đấy cái gì đấy và cái lúc nhớ chơi gì đấy là bảo đấy cái gì đấy nó cái chỗ đấy kêu là sorry cái chỗ gì đấy và xe nhà này rồi xe để lỗ ở xe thằng mà xe để cái gì lỗ ở xe thằng xe để cái gì lỗ ở xe thằng xe để cái gì lỗ ở xe thằng công nhân bà K2 miếng miếng mà cái gì chú ấy cái chú miếng miếng mà xe để lỗ ở xe thằng xe để ấy là lý dân này vậy mà xe để cái gì lỗ ở xe thằng xe để cái gì lỗ ở xe thằng xe để cái gì lỗ ở xe thằng cái chỗ gì đấy bà cái ở chỗ gì đấy bà xem cái ở chỗ gì đấy bà cái hết đấy rồi bà rồi nè bà chị về mà chứ nó cái lâu gì đấy xe thằng mà xem xe để lỗ ở xe thằng cái gì chú ấy cái chú à cái gì chú ấy cái chú cái gì chú ấy cái chú miếng miếng lý mà bị cái ấy chú ấy cái chú miếng miếng lý mà bị cái ấy chú ấy cái chú giàu lý dễ cho bây giờ mà lý dễ cho bây giờ miếng lý mà mình nhà lên mà bị đau bị sốt lúa xanh em, bắp lê xanh nhau mình mua bắp lê xanh đi, bắp lê xanh đi, thằng bắp lê xanh nhau mình bắp lê xanh đi, cái cái gì là, thâu lại cha ba thâu lại, cái gì mà bắp lê xanh nó à bố mà biểu cái cái của anh ấy trong lì đầu ngang đầu bảo để bắp lê xanh, tôi hỏi lì bắp lê bù bò nó tân nhà gì, bắp phao nè đủ rồi, bắp phao bông sen lì này, nè nè lì sen này, nó bắp lê bù bắp phao cả rồi, anh ấy trong khu là cái gì đâu mà, khu nào xí nào cô nào xí, đó bắp lê bù à, lì ngang chao rồi, lão bảo bảo đấy, cái cái của bọn nó, anh ấy chỉ bảo, tao mi hà, cái anh ấy chỉ là tao chỉ bảo đấy, à đâu, tao mi nói thao này nhà này này, bây giờ nói thao này nhà này, ngã này luôn, tao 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 thao mà, lần lì cái cái thế rồi, khu nào xí nào cô nào bảo bảo đấy, là cái số lì ngang nào lão xí bảo đấy, đó liệu ở khu chúng mày à mà nhá, ngã ra luôn, anh ấy chỉ nó ngã ra luôn, tao tao thao này bây giờ về đất sau nó thao này nhà này chuẩn bị bả bao giờ này nhà lão thì anh chị cao ngang nhà bả đấy bả lấy bù bả ready made bả nó vừa đi nhà ready made anh chị để mà lấy em nhà xong đâu mà đấy đi rồi xếp gọn lại mà yêu gia lý mình cái này vui đấy design nào đấy số em nhà gì vui đấy design nào số nhà gì vui đấy à lúc bảo design nào yêu gia lý để mình cái này đi à lúc design nào đó mình nhà đâu này bả lấy xe à bả lấy bù đi à bả nó tao mi à bả lấy bù design đi đi này thôi đó sao bông ra design đi này thôi đó nó thao này mà này nhà bả có bây lâu quá cái gì mà lâu bảo tao thấy lâu quá cái gì mà đi đấy nào là nấu nên cháo bia bì mày, à quạ cháo bò mà ăn rồi luôn bà nó, nấu nên cháo huyết bia bì bà mày xem, na thao này à ngã ra, cá la rồi ngã ra luôn, ta tao ta thao công nhân mà khi ấy bà, à yếu tay nhà về bì bà mày, à yếu tay nhà về bì bà mày, cá la rồi ngã ra luôn, ta tao này mà ta thao, cá la rồi ngã ra luôn, ta tao thao mà xem này rồi mau khâu bì bì rồi. Bà lấy xem rồi mà mày kia luôn mày bì bà nó, cá la rồi ngã ra cái gì là bà mày xem, ngã ra, ngã ra cái gì luôn. Ê, mà tiêu yếu phụ khai là mày lâu luôn. Chú mẹ rồi kia ấy lùm bàn bì bà nó mà kia ấy kìa kia ấy bà nè ní xì lại đi ta ta bà lấy xanh lì mà mau kia ấy lùm bàn bì bà nó ngã xong là gì lâu mà ta tao kia ấy kìa kia ấy bà
No, design ni dia piye bayang, design ni ni apa? K A K K, pelai bu bahsian, pelai bu bah, no, K A bahsian, K A bah, ngah le bayu bayu bah, ngah le lo, mah tetang tetau ngah le lo, tetang tetau, K dua mau ten lo, K A, mama mana, tiap piye mana, yau dia bayu bayu, K dua mau, K A bah, piye mana ni le piye lu piye, K dua mau, K A bah, ayah la le, she angel ni le cok, yau jali mungkin le she angel dah cok de, yau jali le cok, dah ah la le, yau jali cok le, dah ah boh, no, lawa fashion mana, no, fashion design ni so cok de, dah ah cok de, ni apa, no, lu wujud. Hello, ready made boh, no Julia bagaikan eh ready made engine so jadi lo pelajaran eh engine jadi terus lo jadi nampak tonton tahun sih eh, tapi zizi eh tuah lomba boh, no, hello mew, malu cawe jah, tapi oh cawe jah, tapi lah eh jauh boh, no, gua gua cawe terus le gua gua cawe, ajaan lah eh, ni mah wansa cawe terus le dah lah eh, ni mah wansa terus le apa apa le apa boh, no, jadi lo tayar kali, hello le cawe, tapi nampak ni cawe apa ni, aku cai mian lo, no, si mew wansa yang biwa babi sih, no, dah yume so mew si mew wansa kau nua babi, no, ke dah le yume so mew tau kah, ke eh ke ke Aku la. K A K A K A, bah memang lima sayau lau bayar ramai, no. Tali ya sayau lau bayar ramai. Mak, kau macam ni usui, tamat bayar, no. K A lumayan bayar sih. Memang lima, bi mak nak tu senyau. K A lumayan. Kau awal nak tu senyau, hei. Kau awal. Kau awal. Dia nak tu senyau, mak. Dia nak tu senyau, mak. No, memang lima sayau bayar ramai. K A sayau bayar ramai. K A sayau bayar ramai. K A sayau bayar ramai. Yang ni dah. ทาลีอ่ะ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 
ต้องหน้าทองนั่นวันเสาร์ช่วยท้าวันเสาร์ต้องหน้าทองนั่นวันเสาร์งานอะไรจะซีเวชูไปไปจังช่วยท้าวันเสาร์ต้องไปขวัญเนาะยาบุหลงว่ามันรวยหรอทาริโอมันนับยามายามุหลงได้ไหมกูหลงไปไหนมาวันเสาร์ต้องหน้าทองนั่นวันเสาร์แต่วันนี้นี่เจนายามไหมวันเสาร์ต้องไปขวัญป่าไหมว่าไปไหมวุ้ยยามไหมช่วยท้า ช่วยท้าต้องเล่าวันเสาร์จะอ่านไลน์เส้นติดไลน์เส้นจะอ่านไลน์เส้นมันเป็นแบบนั้นเช่าท่าเลยว่าดิเจนี่รู้ว่าเช่าในรู้เลยเช่าในรู้เปลี่ยนปีท่าเช่าท่าเลยแต่ไม่เช่าท่าเลยไม่ได้มายาวเหมือนว่ากูยาวไปเลยไม่ทราบอะไรแต่มาที่ท่าไลน์รึเปล่าไอ้ยังไลน์รึเปล่าลงว่าไอ้ยังไลน์เช่นไอ้ยังไลน์จะโตไลน์จะโตกูไลน์เช่าท่าจะไม่เช่าท่าเช่าในรู้เปลี่ยนปีท่าพี่ท่างานอะไรจะซีไว้อยู่ไปต้องหน้าท้องเนี่ย ต้องหน้าทองแทนต้องหน้าทองแทนกูลีเราต้องเดียวชอบไปไหมต้องเรามาต้องจ่อไปจ้าไหมเว้ยลีเราไม่เปลี่ยวคาลากะเช่ายาวนานไปเหรอเช่ายาวนานคนยาวนานไม่ติดบ้างไหมงานอะไรไปชูงานอะไรไปชูคาลาเรตยาวนานอะไรอามารุมยันลงกูเตจ้าเปลี่ยวไปจีจ้า เนี่ยเราจะทำไม่แน่นอนไม่เหม็นป้าได้ดีป้าได้ยังลาดยาเรียวมารู้ไม่มีอะไรแบบนี้ตัวเลยไหมแต่ตัวกูลาดป้าได้แต่แกกูลาดเว้ยเล็บคนละท้องกูอย่างเนี่ยอามารู้กูอากูมีปีไรไหมป้าได้จะใส่เนี่ยป้าได้กวาดดีกับตาตาของเจ้าเนี่ยละก้าป้าได้กวาดดีกูไปมาอามารู้กูแต่ไม่อยากคนละท้องกูอย่างเนี่ยไปอากูเล่าไปมา ได้ล่ะตาล่ะเลยทำไมจีไรน่าเลยจะต้องล่ะเลยวันเสาร์เนาะเอ็งจีจะจังไม่เอ็งจีจะจังส่วนใหญ่จะต้องโม่ป่าเลยที่รู้จังอีเป็นอะไรที่ตั้งเราลุยได้ทำไมแต่ไม่รู้โม่ด้วยไปได้โม่ด้วยน่ะเสียปุ่มยาเลยเปล่าเนี่ยโม่เนี่ยสูรุ่ยโม่เนี่ยเราก็รับปุ่มไปเสียยาเลยเปล่าเนี่ยเลยเล่าอย่างเลยจะอาล่ะเลยจะไปแม่แต่ไม่รู้ก่อนที่ถ้าปุ่มไปแล้วล่าตัวโม่ว่าถ้าจุ่มไม่ทันแล้วเปล่าเลยเอ็งจีจะใกล้กว่าจะสอรี่
เอ็งจีจ้ากูเพียงไล่ด่านเนี่ยเลยคนนั้นทั้งกูอยากสูเรื่องจีก้าอามารู้อัดว่าเตียงแต่เนี่ยปูโซเปอร์เซตแต่เนี่ยแต่ไม่อัดว่าแต่ไม่อัดว่าไม่แต่อามารู้ด้วยแต่เนี่ยเอ็งจีจ้าเพียงไล่ด่านเนี่ยแต่มาเอ็งจีจ้าโอเคแต่มาเอ็งจีจ้าแต่มาทำไมจ้าไหมทำไมโอจีละมาทำไมโอเลยแต่แกจีไล่แต่แกแต่ชูบามาตัวไหมแต่แกแต่ชูบามาตัวไหมจ้ามาเลยจ้าอะไรมาจีละเนี่ยละมันเนี่ยละมันล้วงอ่ะหนูเอเชียหนูไม่ได้เนาะแต่
玩干吧，没事的。俺的嘛，东当那个不老嘞。东当古老俺呀。东当。古老俺呀。东当古老俺呀，为啥没？你当么比武？够那呗，给观众。印度巴台龙脊的魁脑嘛，古老是呀，抱你的怎么？巴台水打东来，气打东盖块，完事的总龙骨面嘛，我看了趟古雅那家那个小昂秀。那得干了。老得嘎啦喏，阿妈罗嘎啦奶奶，咱们攀山嘛，嘎啦得嘎啦得嘎啦得嘎啦，真是有别比较攀山嘛，他妈进来不老说话来说，他妈进来，伢伊没别着，阿伢伊没别，谁安生喏，别没，阿爸妈打击，打击，阿奶妈照顾，阿妈打击。谁爱我嘛？这山都没有跑他了。第八代他妈说，这山都没有跑的。谁爱来我干没？照顾来我干没？打击来我干没？谁爱来我干没？照顾来我干没？打击来我干没？好的嘛，第这天来嘛人都没有弄跑的。K one two， 阿妈说，第八代这天来嘛人，本身飞连都没有来我干嘛？阿妈说，白八代妈妈没修，等几年八代嘛人，没偷的，阿妈说过后，他们养不他了。把这这车来嘛嘞，飞来都没有来，我讲没，这样走过打击打击啊嘛，都是打得得来猛咯。第六没有打着没，啊，几几的那错啥啦？第六没有打啥嘞？卡拉达那把猪背洗的嘞喏，卡拉那把猪背洗的嘞，那里收税一年，等于湖南交的咯，那个超这卡拉么？收收税税一年，六卡拉没有打啥嘞？进来，我说，对阿发龙我们包喏，他 origin 的卡拉那也比他嘞，嘛孬得样，孬来哒，这个拉啦，阿婆么表，这个我拉啦。啊，打的这来把嘞，加法工你也投给他，你妈那个嘛，这给我，这给我，这得接，这哇，哦，加法工你也那边咯，投给他了，去把嘞，哎，想买的给你买，哪来的？你呀啦，哎，想哪来喏？不要对呀，脑袋阿大家都苦，马路下对么啦么的，卡拉我把你那泡茶嘞，水养你那泡茶嘞，你呀啦，水养你那泡茶嘞，这菜农户水的几百加拉泡茶嘞，水养没冻暖了，这个。啊！你看这菜农户干了，水养没冻多了，水养冻多了，苏格的阿妈说，不这个阿啥五六样的，你妈我看到汤姑养的，晚上过妈妈说他不这个阿啥五六样的三瓜，还想哪的？地好嘞，臭来，这照顾啥嘛？我不安的，这照顾啥嘛？俺先生哪路没收？这照顾哪的？他妈去开完猪，这照顾哪的？你呀，俺也得几个，干了个老皮多的了，不然要养吗？拉来的，对吗？拉来的，阿妈罗耶，拉来的，阿妈罗耶。嘎啦，这样真是咋拉的？那龙湾水被冻暖了，啊，这个水要没冻暖了，妈妈罗，阿妈妈罗，你也拉没得有？啊，这个水要过呗，啊，这个乌沙被比较冻暖了，水要没冻暖了，你也拉被你咋整？你咋的罗木呢？喏，你罗崩山没有？俺嘞这地龙骨嘛，冻到骨了，俺也别咋没。那里啊，欧尼个欧洲羊嘞，哪来个水羊没冻完啦？干啦么？表暖喏，交过来把没，炸鸡来把没，是爱是我们母嘞拉啦，冻开块 three meter 七打吹手的，地么头生么叫加巴高么地干嘞，头被他拉皮巴嘞，俺先我拉巴嘞，这地龙骨干啦的水羊骨呗，俺这个。东多啦，皮带带，一么讲我贵州吧嘞，滇州吧嘞，开南吧嘞，这点是吧嘞是。罗子呢，阿妈咪准备把，阿苗的米，卢爱问嘞，这点是也卢吉问嘞，阿像我开南滇州嘛皮吧嘞，阿像哪吧嘞，其他吧，我买有买说开完也住也开完住吧，别要买阿妈的，阿内种得当老面钱的必须有有吧，阿内种得当老面钱的必须有有吧，阿内种得当老面钱的必须有有吧，卡拉里的有几吧，卡拉奶奶特别搞了这飘飘嘴，妈妈罗罗没得有卡拉奶奶特别。但飘飘飘飘飘飘醉了，干了那点醉了，特别是呀，大米里阿妈那边没那片嘛羊肉，大米炒他那些的，天天压的，不按那路边背来的，喏，我这看嘞，江南上来江北来的，这都溜啥的，喏，开个玩也注意，开玩注意，他溜羊肉啊，等下拿汤，他溜羊肉，他溜羊肉，我们谁来煎饼呢？
ตาลาเลยเมียแม่สังอาเยาเหล่าไปยาเราไหมพลันลีเดียชาบีไหมชีดีนยังบีไหมมันนี่เราอย่างบีทาเลยอย่างนี้จะโตมาเลยน้องก็เนี่ยมาติดชาเราติดชาลีเปลี่ยนจากบีละถ้าไม่โอติดแต่เปลี่ยนจากบีถ้าไม่เลี้ยวมาเราติดชาเปลี่ยนจากบีไหมยันลาลูกยันลาลูกรู้ว่าติดไม่ชีดอกเนาะ รู้ว่าติดไม่ชีดอกยันลาลูกน้องจะเจ้าเราทัดยาจีนะลาลูกเช็ดดูเช็ดดูละเยอะที่น้าเนี่ยจะรู้ลิบเดียจะรู้ลิบหมอกขนาดเลยเอ๊ยยาจะเกินน้องยาจะเกินอะไรเกี่ยวันดูบ่ะเกี่ยวันเหยียดดูเหยียดเกี่ยวันดูเมียเมียเลี้ยมันหาไปเกี่ยวันเหยียดดูเหยียดเกี่ยวันดูบ่ะเมียเมียแม่เนาะเมียเมียแม่ยาวเสี้ยวจ้าไปละ เอาปอนนั่นแหละแต่ยังล่ะเลยถ้าต้องเลยช่วยได้ด้วยเนาะยังล่ะเลยเมียลิมันถ้าไม่ยังไปเนาะเอ็งจีมาบาดีวันเสาร์เนาะแต่ไม่ยังไปอย่างวันเสาร์อะไรปองแทบไปนอนเลยยังล่ะเลยล่าลงรถทับยาละเดี๋ยวไปด่อยเลยล่าลงรถทับยาละวันเสาร์จะส่งลงคนละทางกูอย่างเนี่ยดีอ่ะด้วยมวยดีเสียงเยอะยาละมารู้ดาวยาวมีไปยาวอยู่มาเลยงาส่งไปยังไปทาร์เลยล่าลงคนละทางจะสีละละแต่ไม่งาส่งไปยังไปทาร์เลยงาส่งมาต้องทางกูเราง่ายจ้าไหมต้องทางกูเราง่ายไปจ
再要老白鸭肉面，你也买。再要老白鸭肉面，你也买。再要老白鸭肉面，你也买。你是嘛风险了，爹？就妈妈也给完都了嘛，别把那妈妈了。你不懂。我上楼嘛，东当过了我也不行，出门所以开完都路慢别办咯。这种困难趟过也不行，我上的是那么马路。哎呀，上高了上我来的是办咯。出门所以东我，出门所以开完都路慢别办行。我上的是嘛，东当过了我也办咯，那么马路。妈妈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 妈ตตอกูลาล่ะเนาะอย่างล่ะดีไดนี่จี้ดาเนี่ยเดี๋ยวตตอเลียวจะเตยชื่อตตอล่ะยูมาโซ K12 แม่นบิ10รอบเล่าแท้อย่างมั้ยเนาะเปิ่นรอบตะคู่ยาวไปมั้ยรอบตะคู่อ่ะบายาวไปอ่ะมั้ยส่วนเนี่ยเปิ่นมาคุณน่ะป้องท่าได้หาดิดาโมโหหัวตะเซนทุบไปลงมาเจอท่าได้ที่กูอ่ะขณะนี้ซิ้มแม่เลยยาวไปอยู่มั้ยเตลิขณะนี้ซิ้มแม่จำมั้ยที่กูจำมั้ยยาวไปมั้ยเนี่ยๆเลี้ยงไปมั้ยจ๋าลูกเนาะแกดีมาย่อถ้าเลี้ยงไปมั้ยย่อถ้าเลี้ยงไปมั้ยซิ้มมั้ยซิ้มมั้ยตะอาหละเลยดิล่ะซิ้มมั้ยเลยตะตอหละเลยดิล่ะซิ้มมั้ยถ้าเลี้ยงโหเลยตะมี้โหยูทวาไล่တော့เมียนๆเลี้ยงมั่นดิบะลောက်สิတော့ฮะอะแท้110เว้ยสิจ้ะ110เว้ยจ้ะมั้ยเมียนๆเลี้ยงมั่นไปต้องกล้วยมั้ยยาวไปมั้ยကလေးရလေးဈေးမဲ့ခြိဈေးမဲ့လေးတော်တော်လာတယ်အပြင်မှာတကွင်းကိုလေးမရှိဘူးဆိုရင်အနည်းဆုံးလေးတကွင်းကိုအနည်းဆုံးမရှိဘူးဆိုရင်လေးလက်ကားလက်လီဈေးတင်ပဲတပေါင်းကျော်တယ်အခုသမီးရောင်းပေးမယ်သုံးကွင်းလုံး1900ဝင်းမဲ့မှယူတာနော်လက်ဆောင်သဘောနဲ့ပေးလိုက်တာဒီအစင်ကချင်ဈေးမဲ့လေးကချင်ဈေးမဲ့သုံးကွင်းလုံး1900သုံးကွင်းလုံး1900ဒီမှာအစင်ကိုကြည့်လိုက် grand နော်အဆင်ကိုကြည့်လိုက်အရောင်အဆင်ကိုကြည့်လိုက်၃ခွင်းလုံး1900၃ခွင်းလုံးမှာ1900နဲ့မှ900ယူမယ်ဆိုရင်ကောက်နံပါတ် CR1 ရဲ့9ရဲ့ C19 ၃ခွင်းလုံးကို1900၃ခွင်းလုံးကို1900အဲနှစ်တွဲယူထားတဲ့ကာလာဆုံးထည့်ပြီးတော့တက်လေ तू ကကာလာ600 900ပဲပါထားတာเนาะတက်လေအခုနာဟာသမီး9တဲ့တစည်းပဲရောင်းထားတာဆိုတော့ကာလာတော့ထက်မှာပဲเนาะထက်မှာပဲဒါပေမဲ့ကာလာထက်လေဘာဖြစ်လဲလှတယ်လှတော့ရောင်းတော့မှာနော်ဒါယူမယ်ဆို3တဲ့ပဲယူ3တဲ့ကို1900ယူမယ်ဆိုမမြန်လေးမှန်ပြီဒါလေးအရန်လာတယ်1900နဲ့ဈေးမဲ့ကချင်ဈေးမဲ့လုံးကြီး3ခွင့်ရမယ်
no, the zero tang go down, aya, the zima tang go in bam, make a chin zim at tang go on the tang go down, aya, go number C, a one, and nine, a C, one, nine, yam yali man. Tali, you may don't yam and la like the door, la, maja, just yali, la like that. A yam la, yam yali man, catching zim at, the tang go down, aya, the tang go down, aya, don't win, no, don't win, the tang go down, aya, don't win, all the tang go down, aya, catching zim at. ကချင်းစင်းမယ်မြင်မြန်လေးမယ်မြင်မြန်လေးမယ်မြင်မြန်လေးမယ်တွတ်တွတ်လေးမယ်တုံးခွင်းလုံးတောင်း900ရတောင်းခွင်းလုံးငါရတောင်းခွင်းလုံးငါရနေရမှာရှုမဲဆိုစီရဝမ်းရနိုင်ရစီဝမ်းနိုင်မြင်မြန်မယ်တွတ်တွတ်လေးမယ်မြင်မြန်လေးမယ်တွတ်တွတ်လေးမယ်တွတ်တွတ်ခလေးမယ်ကိုမရစီရဝမ်းရစီဝမ်းနိုင်မြင်မြန်လေးမယ်အရန်တက်လို့ပြောတာအရန်တက်နေအဲ့ဒါလေးတော်တော်လေးကိုတန်းနေချီစင်းမယ် มาสิโอ้จีเนี่ยมันไปบ่เนาะ200อยู่มั้ยมะมาสิ190มั้ยมะมาสิวันนั้นอยู่เนี่ยเจ้าตู้โหลมั่นไปบ่บ่าวมิป่ะไปบ่มั้ยบ่าวมิเลไปมาบ่าวมิอจีจีเว้ยตะใส่แท้อ่ะอูชิตะเซ็นแท้อีหยังดิเท่าไหร่ตะ190บ่มาแล้วดาเลอยู่มั้ยส่วน 够别的你啊，没米要了，一些零零的都别把的，好诶。我妈说，有没说是四万呢？路蛮白吧？喏，当归的只有嘛，当归。我妈太难呀吧？我不安尼讲的，哎呀，好难呢，我妈这个。奶奶说，没厉害。奶奶，一些零零的都，哎呀，闪你了，看你也打闪你了，对了，啊，看你也打闪。 อะไรเหรอมวยตาตามวยตาตาคลีอ่ะตาตาเสียนี่ล่ะดิเบ้าโตนิ่มตัวบ่มาไม่รู้มาอยู่แม้ส่วน41ไนท์โหลแม่นไปบ่เนาะอืมที่บ่เป็นไมค์บลูยอท่าอย่างโหยอไปล่ะอันนี้อันนี้เตะอ่ะเราพูดอะไรกันนะ ตะมิวจิ้นสียางมาอศีพี่มาไม่อยากเล่นมาม่าเอ้41ไนท์หลุมแม่นไปเนาะมะม่าโต้งกวยเดซี้โหมาตองโกรอง900บาทอะล่ะส่วนนี้อะแท้อะซี้เปียวหมอกซี้เปียวดาอีอ่ะไซก์อ่ะตะอาจี้เลยดีล่ะตัวป่องเฉิงบ่เนาะตะยาเน้มาช่องเสยคนน่ะเสยรอบที่ยามสไตล์บ่เนาะ sorry สไตล์บ่เนาะဒီမှာตะยาเน้มาช่องเสยคนน่ะตัวดีโหลสไตล์บ่ดอกดีเลยป่าเลยตะล่ะเนาะซี้อศีเปียวหมอก Okay, nate be you be, da te ba me, ja, ja, vale? Ja, si, bau, aja. Ba ja, ba ja te ba me. Ba ja te ba me, di ma ba ja te ba me. No, ji ji be ne rai mo, no, ne rai mo, di lo nate. A di ma te te reo, ta taong cho re, sai ka le, ta to ji e, stai ma, tami, nyai ma pia ro. Nate wo nga rao ne ju be. Nate wo ma nga rao, di na lao ga ni pia be. La, di na lao ga ni la pia. Nate wo ma nga rao ne ju be, e, alo pia be. Nate, ma yro miya la me te yu kou ka. Nate wo nga rao ne ju be, kou nan ba ka K15. K15ကဲဝါပါလေအာလီယာနည်းနည်းဒီကနေပြောပြီးဟိုကောက်ကလေးကိုတခြားလောက်អော်လိုက်ရတယ်နင်မကိုက်စားဘူးမမတို့ယူမယ်ဆိုရင K15လို့မှတ်ပြီးပါ K15ဖိုင်เนาะဒီမှာပါကြဒီလိုမျိုးလေးဒီလိုပါကြအရှိအီးပဲဒါလေးဆိုလဲပေါင်150လောက်ထိရပါမယ်ကဲပြီးသွားပြီဆိုလို့ရှင်ဒါကြီးဆိုလို့ရှင်လဲအကြီးကြီးပဲเนาะဒါကြီးဆိုလဲအကြီးပဲပေါင်ချင်း150တရားရှစ်ဆယ်လောက်ထိရတယ်အကြီးတော်တော်ကြီးတယ်เนาะဒါကြီးကတော်တော်ကြီးရေရှေ့လဲ150တယ်နှစ်ထဲဟို900ခေ15နှစ်ထဲဟို900ခေ15နှစ်ထဲဟို900နဲ့ခေ15ပါမြန်မြန်လေးမှတ်ပါနဲ့ 25ပဲ25ရရတော့မယ်အယောက်20ပဲရတော့မယ်အယောက်20ပဲရတော့ပါမယ်ခုနှစ်ဆက်9ယောက်ကိုပေးတာပါခုနှစ်ဆက်9ယောက်မှာအယောက်20ပဲရပါတော့မယ်ရှင့်အရန်မိုက်တယ်အဲ့ဘာကြဘောင်းမိနေစိုင်ပန်နေကတော်တော်လေးကိုလှတယ်ဒီလားဘာကြနဲ့စိုင်ပန်နေကတော်တော်ကိုလှတယ်9ယောက်လောက်ပဲရတော့မယ်ကွယ်9ယောက်လောက်ပဲရတော့မယ်ကွယ်9ယောက်လောက်ပဲရတော့မယ်ကွယ်မြန်မြန်လေးမှတ်ကုန်ပြီကုန်သွားပါပြီစိုးအောင်ပါကဲလာပြီနောက
龙脊骨，不老鸡了，不老鸡了。在哪？
ตาเลี้ยวเลยอยู่แม่ใหม่ต้องน่องกูอย่างเนี่ยชูเป้แต่เท่าต้องน่องกูอย่างงาเลยจะซีเปล่าดอกแต่เท่าต้องน่องกูอย่างเนี่ยงาเลยจะซีสร้างอะไรจ้ะไปเป่าเพี้ยดีโลลี่เพี้ยไปลงนิดเดียวลิลล์งาเอาไปจีเนี่ยแต่เนี่ยไลฟ์อาซาสองงาเอาไปทันจีเนี่ยหมดที่แกเบื่อละอะไรมางาโลเอชกูคงตีไหนมาเลยงาเอาไปทันจีเนี่ยจะมาเนาะแต่ส่วนมาแอดมินเล่าเนี่ยเนี่ยตัวงาเอาเล่นจีจ้ะตัวไลฟ์เนี่ยงาเอาจีเนี่ยจ้ะสองงาเอ
Mimiali lo, dah kau nama belau le, lo lo, mimiali lo. K, wow, E one four, oh oh, Ali dah kau. E one four. E ya, one ya, four ya, E one four, mimiali mac, tahu nak kau ya? Ngah le, dah dijo, dah lihat kau ni piar bima, siapa piar lah? Tahu nak kau ya, tahu nak kau ya, ngah le, dah si belau lo. Tahu nak kau ya, neng ngah le, dah si. Tahu kau lah, neng mang ngah ya, tahu kau lah ngah ya, E ya, one ya, four ya, E one four, mimiali. 我妈就买说一万four了嘛，别办咯。一万也four也一万four吧。阿妈别别买，电脑拿来，阿里来听，拿来，那别买电脑拿来。第六秒里别来，阿拉说路线，哪能没收到？哎，哎，哎，给老别来，先别。喏，一万也four也一万four吧，明明里买呗，一万four。一万four，看妈妈这边拿来喏，这边拿来，拿来。 够歪了，哎，够歪的，也拍来着。来，拿着去。大理啊，家肉，哎，咸辣的，大理啊的，等于比较没，不挨着包，喏，不挨着包，都啊，完十八先，不挨着完十八，都啊，不挨着完十八先，对吧？不挨着完十八，今天咱呢，准备啥了？今天咱呢，准备啥了？来，丢了。 对嘛？变得啥呢？都要被他了。变得啥呢？都要被他了。那丢了，对嘛？变得啥呢？都要被他了。那丢了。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 对嘛？变得啥呢？都要被他了。那
นี่ยซาเต็มไปเนาะหลุดลงท่าหลุดลงเลยเนาะแกดีมาดีโลมิโอเลยดีโลมิโอวันเสร็จเลยน่าส่งหัวตะตองกวยน่าส่งหัวตะตองก้นหน้าแบบก้นหน้าแบบเช่น่าส่งหัวตะตองกวยปะชูแม่แม่เลยวายตู้ลงแม่ไปปะเนาะชูแม่ส่วนวายเอตู้เอวายตู้ปะเนี่ยเนี่ยเลยแม่วายตู้ปะขนาดนี้พี่มาวายวายตู้ปะเนาะนั่นเนี่ยเนี่ยอะไรเนาะขนาดนี้เชนี่พอมูตีพี่ก็เลิกไปจ้าบ้าเฮงเอาวายเอตู้เอวายตู้ตาอ้าหลาเลยดีโลมิโอเลยเนาะตาอ้าหลาเลยดีโลมิโอเลยวายตู้ปะน่าส่งหัวตะตองกวยน่าส่งหัวตะตองกวยน่าส่งหัวตะตองกวยวายตู้ชูแม่ส่วนแม่ไปตาลี่อะไรเอชันหลาแต่ไม่ไทยในโลดีละเอชันเช่าเหงาโลเลยป้องเอชันเช่าเด็กไก่หลาโลไทยไล่ตาขนาดนี้ไทยไหมเนาะดีโลน่าส่งหัวตะตองกวยตาอ้าหลาเลยดีโลมิโอเลยเนาะดีโลมิโอเลยปะชูแม่ส่วนไม่เมียลิแม่ไปชูแม่ส่วนไม่เมียลิแม่ไปไม่เมียลิแม่ไปน่าส่งหัวตะตองกวยเอชันหลาเลยชูแม่ส่วนไม่เมียลิแม่ตะตองหลาเลยตาลี่อะตาลี่อ่ะตะตองลาบาเลยရှင်ยูแม่ซอเมียเล่แม่บาน่ะซองโอตะตองกวยกาลาลี่ไปอยู่นี่มาชูแม่ซอวายตู้ลงแม่ไปบาเนาะน่ะซองลงมาตะตองกวยบาရှင်วันซาล่ะวันซาล่ะเข้ามาวันซาอะไลดาลาลี่อ่ะอะจีเนี่ยแม่ไปบาเนาะมะมาโตตะมี้ฉုပ်ท่าเลยရှိတယ်ตลอดเลยหล่าเลยตาลี่อ่ะฉုပ်ท่าเลยရှိတယ်น่ะซองโอตะตองกวยวิชินเนี่ยมาอยู่ตัวน่ะซองโอตะตองกวยน่าส่งหัวตะตองกวยเว้ยเฉินเนี่ยอมาอยู่ตัวบาရှင်เมียนๆนี่แหละน่าส่งหัวตะตองกวยนอกก็เนี่ยဖြန့်ပြไล่ပါล่ะทําไมซ้ํานอกก็ဖြန့်ပြไล่ทําไมเนี่ยလို့တွဲရက်ကလေးတယောက်တော့ဖြန့်ပြไล่ตัวဒီท้ายอ่ะเนาะပြတာတိတ်မလှတလို့ပဲအထိုင်နေပြဖဲ့ပြီးမယ်ဘယ်နဲ့လို့ရှိသူပြီးပြအိမ်ကြီးသားလीပါထဲ့အိမ်ကြီးသားပါထဲ့တယ်ဒီဝိုင်းတူမှန်တာဝိုင်းတူမှန်တာမှန်တာเนาะဝိုင်းတူမှန်တာတော်တော်လာတယ်ဒါလေးอ่ะချင်းမကြီးเนี่ยချုပ်ไม่จ๋าดิ
แต่ลีที่กูกาลีทับบีแม่ขนาดเนี้ยเป็นจังเซนลีลีปอปอลีเนี่ยเป็นแม่จังเซนหูลีจังเซนหูปอปอลีเนี่ยเป็นแม่ตัวฮัลโหลวันสักเลยไอ้ที่จะมาพิจารณ์ลีสิ่งที่จะลีตั้งแต่ลีพิจารณาเห็นเนี่ยพิจารณาได้ยังแต่ไม่หลับลีส่งลูกจีนแต่ลีวันจุ่นยี่หมาจีนจุ่นลูกมันไปลีส่งลูกจีนวันจุ่นยี่หมาจีนจุ่นลูกมันมาเช่นลีส่งยูมันส่งวันจุ่นยี่หมาจีนจุ่นลูกมันมาเช่นเมียนเมียนลีมันไปเนาะเมียนเมียนลีมันตัวตัวคลีมันเมียนเมียนลีมันตัวตัวคลีมันยาไปว่าไปเลยน้าเรนนี่เอาเราไปยาเราไหมยาไปอะไรดอกยาเช่นกงเลยไปนี่เอาไปยาเราไหมเก๋ล่ะเราทุกคู่ไปอาม่าโอ้บาบียามาเลยส่วนดีมีอะไรวันเสาร์ไปอืมอาจารย์ก็เนี่ยต้องสอรี่ละก้าเซ่เนี่ยต้องชิดทางเนี่ยมีอะไรวันเสาร์ยังไปไหมละก้าเนี่ยต้องชิดทางละก้าเนี่ยต้องชิดทางเนี่ยมีอะไรวันเสาร์กูละก้าเซ่เนี่ยต้องชิดทางเนี่ยมีอะไรวันเสาร์กูตาหลายใช่ไหมอาจารย์หลายมีอะไรวันเสาร์ชีตาเส้นเนาะชีมาเส้นอาซาเตียงวิบยังอันไปไหมชิมเส้นสัตยังวิบยังอันเป็นไหมละก้าเส้นกูต้องชิดทางเนี่ยมีอะไรวันสักปะสาบิวลีจะอะไรสาบิวปะปะส่วนเนี่ยไอ้ยี่ด้วยเลยแต่เรื่องนี้ยังไม่ได้ยังแต่เรื่องก็ว่าเนาะตาลี่อะดีโลจะถอยว่าจะส่งต้องชิดทางเนี่ยละก้าเส้นต้องชิดทางเนี่ยมีอะไรวันสักกูแต่ต้องนั่งเท้าง่ายอะไรเนี่ยสูบไปปะเดี๋ยวกูต้องส่งไปอยู่ไปแต่ต้องต้องส่งละเดี๋ยวกูต้องส่งเนี่ยไปอยู่ไปบ้าแต่ต้องนั่งท้องง่ายอย่างเช่นแต่เนี่ยเนาะชีตาเสมามาเราอินโดปาไทยหนาวมาเลยแต่ต้องนี่ภาษีทะเลเลยมีอย่างชีตาเสวันเสชีเสวันเสแต่ต้องนั่งท้องเนี่ยมาง่ายอย่างเนี่ยอยู่ไปต้องนั่งท้องง่ายอย่างบ้าเพี้ยนไปบลาเพี้ยนไปบลาไม่ยากหรอกเลยพลันสาวเลยอะพลันก็ไม่เอาพลันจะเชื่อใจไหมมาเรื่องแม่ส่วนดีวันลมแม่ไปบ้านเนาะต้องส่งแต่สีบ้านเช่นต้องส่งแต่กล้องนั่งท้องง่ายบ้านเนาะกล้องนั่งไปดีวันชิมโน่แต่เลยชิดาเสียฮันดรับเปอร์เซ็นต์ชิดาสิสิเนี่ยไม่หน่วยเนาะน้าวกันเนี่ยเปล่าไปรู้มามันหลานเนี่ยตัวละชิ้นนี้ดูอายาหลานเนี่ยมาเรื่องโตหลานเนี่ยตาลีโตหลานเนาะไม่ไม่ผิดตัวเลยเส้นมันผิดงามจ่ายกาลากาลาเส้นเต็มจ่ายเปียมาสู้ช่วยนะช่วยสมมาดีวันไม่รู้มีทุระล่ะไม่เส้นมันผิดมีสแตนทุระล่ะเส้นมันผิดรู้อยู่แล้วมันติวน้องนั่นเนี่ยสู้ซะนี่สู้ยังไงดีวันเนาะได้อยู่ไหมสู้ดีวันแม่ทำไปดีวันอยู่ไหมสู้แม่ดีวันรู้จริงเลยสู้แม่ทำไปเส้นหน้าผ้าเปล่าล่ะแต่ลีถ้าเส้นหน้าผ้ามาเปล่าถ้าเส้นหน้าผ้ามาเปล่าไม่เอาต้องส่งแต่สีบานเนาะตัวฉีดาต้องนั่งทำไงอะบาเช่เส้นหน้าผ้าเปล่าเด้เปล่าเด้เปล่าเด้เส้นที่โดนหน้าผ้าตาเจี๋ยตาเจี๋ยเส้นหน้าผ้าเปล่าเด้เนาะตัวฉียังเก่าเนี่ยถ้ารู้จริงฉียังเก่าเนี่ยชูคู่เขาบอกฉีเอชยังเก่าเนี่ยถ้าตัวฉีตาเก่าเนี่ยตัวเก่าเนี่ยฉีอยู่ชิวตะโต้ก้าวเนี่ยตะโต้ก้าวเนี่ยแถวมาป่าเลยชิยะเมียนลิมันบ้าเมียนลิมันบ้าเช่นเมียนลิมันบ้าเช่นอะส่งเท่าชิยะมั้งล่ะอะส่งเท่าปีล่ะอะส่งเท่าปีอะส่งเท่ายางปีไหมเว้ยแม่ไม่ด้วยอะส่งเท่ายางปีไหมยายยายแค่ไรด้วยยาแค่ไรด้วยตัวพี่อันนี้อะไรมันเหล่าสาวคู่นี่เลยพี่อันนี้ตาเลยฉันจะตามไม่ได้ละที่วันเสาร์จะส่งแน่เลยนี่น่าต้องชิดทองเปล่าแกเนาะน่าต้องชิดทองเนี่ยวันเสาร์จะส่งบ้านไม่พี่รออะไรอ๋อควินจะเทกวินอ่ะจะเทบ่เนาะชิดทองกูเราเนี่ยกวินจะเทบ้านไหมชิโน่เลยเนาะด่าเราชิโน่ด่าวันเสาร์ด่าจ้าเราเฮ้ด่าบ้าเราปูชีบุปูชีบุน่าต้องเจอเนี่ยจะเทบ้านไหมปูชีบุจะเทบ้านไหมที่กวินจะเทบ้านไหมวันเสาร์จะเทบ้านไหมวันเสาร์น่าส่งกวินจะเทบ้าน
tông tông lâu tông mưa lâu à bia mau ấy linh a tông lâu chả bà mẹ à khu tông đâu dùng mẹ mà để tông cố lâu này này chụp bia ngay à shop bia này ha tông cố lâu này này chụp bia đi tông mưa lâu tông cố lâu này này chụp bia làm nhiều hoàn thành là tông lâu gì được quên tông mưa lâu tông cố lâu ngay à câu năm bảy y quan phải câu năm bảy y quan phải mama rồi mẹ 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 ta ta mi lâu à nó tông mưa lâu tông cố lâu ngay à bia thế mà đi tông mưa lâu hoàn thành là tông lâu gì được quên quán sân là sầu lông chi được quên tông miêu lông ta tông cô rồng ngài à quán sân là sầu lông chi là quên tông miêu lông ta tông cô rồng ngài à quán sân là sầu lông chi quán sân là sầu lông chi được quên tông miêu lông ta tông cô rồng ngài à thế mà đại số chỉ lô miêu nó phát đây thì lên là sầu phải đấy à giờ anh trả này chú mày số y quan phải chú mày số y quan phải quán sân là sầu lông chi được quên quán sân là sầu lông chi được quên à mà chú ta gì này ta gì ở phát đây là thế phải là lấy phải đấy bố chỉ bố phải là lấy phải đấy nó bố chỉ bố phải là hà lấy giờ anh trả này bà đây bà đây hả lấy xem mai cái nó chú mày rồi bà ya ya chú bé bà ya ya chú mày rồi lấy đồ về chú bé xí xỏ bé thà đấy tông miêu lông tao tao cố lòng ngay à biết gì công nhân bây giờ yang bé thà là bên nhau ya mà này nè tao tao cố lòng này bé à sorry tao tao cố lòng này bé lại đó nó tông miêu lông tao tao cố lòng này bé lại đó bên nhau đó ngã sẽ trao yêu bé bé thà đấy ngã sẽ trao yêu bé thà đấy tông miêu lông tao tao cố lòng này bé bé thà đấy để theo cô mà ta theo cô lý à mà nãy biểu anh hồ văn sát thì rồi ta theo ta tao cho này vì ta tao cho này vì là cá gì hồ à rồi ta tao này mà ta thảo mấy thà lại bị nào thế được dùng à số lô xin sẽ thảo mấy thà lại ai mà về tao cô rồi lông gì được quen à phơi à là cá gì để lông gì được quen cho mà sâu này là cá gì này cho mấy số nhiều lông gì được quen cho mà sâu này ta kêu sâu này nó ta kêu ta ta bị lại đó chứ gì để em bù này lô bị lại đó anh em nhà này lô bị lại đó nó câu em bây giờ số bây giờ bay lại đó, tất tất bay lại đó, nó, à khu đi đại là cá gì này, trộm mấy số nhiều, lông gì được quen giả sâu này, lông gì được quen giả sâu này, nó, trong xây nhà thằng mày mổ tại lì quan sát, khai lì quay quan sát, khai lì quay quan sát, lô gì bắp bò lì này nhà mày quan sát được giống luôn, nát thong này nhà ngã rẻ này bên mày, nó. Sao nói vậy mày mama đi, y qua phải luôn mày bên bạn nó. Mình nhà lì mà y qua quan y phải cái y qua phải mình nhà lì mà. Quán sân là sông lông gì được quên bà bà mẹ nó tao cô rào mà xin. Bà lâu đó. Ây ông nà xe chả đi à. Ây ông tại này, giá đi đây đủ đi. Giá đi đây mẹ, giá nà xe yào mẹ. Ý ạ, quán ạ, phải kẻ, ý quán phải. Ở sông thấu gà tây trả nà. Ở sông thấu gà lô chân đi đây đủ đi mẹ ai bè. Quán sân là sông lông gì, nà lông gì được quên. Quán sân là sông lông gì được quên. Quán sân là sông lông gì được quên. Ở mà rồi, ở khu quán sân là sông xuôi nào mà. Cái lý rồi, nè rồi, là cá gì, quán sân là sông xuôi nào. Tao cố rằng, tao sẽ rằng gì chứ. Tại mì khu giáo này ra đi. Quán sân là sông xuôi nào. Ở khu lấy gì, tao cố rằng, tao sẽ rằng gì chứ. Ở mà rồi, thầm mình được quên nào, tất thao này giá lù là mới giáo. Tại mì tất tập bị lại ra. Ở dân tên này, ở đây chẳng dù mẹ số mẹ. Ý ạ, quán ạ, phải kể, ý quán phải. Nó thông khuẩn nhà này, xế mẹ giáo bị mẹ khá nào nhớ chú mẹ rồi mẹ mẹ lên mẹ nó mẹ mẹ lên mẹ bị vào à xong đó cả quán dân là xong luôn chỉ được quên phải vào mẹ nó mà tao cô ra mà chị trong dây nhau bị mẹ trong dây nhau bị mẹ trong dây nhau bị mẹ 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 lấy rồi mẹ nó tại vì mẹ mẹ lấy rồi mẹ bị trong dây cả đúng mà bảo mì nó đúng mà xe đi về đa số em bao lâu rồi kg gray one kg gray one nhà mẹ nó cái gì à gray one vậy nó cái gì gray one à mày alo mong bên này đây gì à nhà cháu sẽ có cái gì này gray one thì luôn nhiêu nó tông để cái gì về yang bên mày ok yang bên đó tông để cái gì về yang bên mày mà rồi đại lý liên quan sắp lỗ nên để theo anh em dùng bỏ bà để số lên nhà mà bỏ nó gì đã bỏ bà để số lên nhà mà làm tất theo của anh em dùng sẽ thằng cô rằng suy bà để quan sát bà sẽ thằng cô rằng suy bà để ta mới gì mà tông để lông cổ mà bao lâu đó tông để lông cổ mà sáu thằng khoan nhà ngã rồi này nhà mày ta mới quan sát tông sông lông kg gray one nhà bà để nhà em gray two đi nhà bà để nó tông sông lông của mà sáu thằng khoan nhà ngã rồi này này chú bé bà đã cả bảo mì đồ mua bà xí bà xí anh chị cả đi lô miêu cò lăn bắc lì này bà cò lăn bắc đi lô miêu cầu chè đi lì này bà xí mà bây giờ mình lưu rồi thay với
ตองเถลงโกมา6,950บาทရှင်ตองเถลงโกมา6,950บาทเอ็งจีปาเมผ่องมีปาเมดาမျိုးวันเสร็จฮะฮะดูๆๆลาดิลาดิบาเมบาเปียวกูไปไปเลยอ่ะมะรู้ไม่เนี่ยอ๋อตองเถลงโกมา6,950บาทရှင်จูเมโซโลရှင်จ้องเซ้งจ้าวึกก็มะเน่เพียนปาเมดิเน่มาปาวลอลอเซ่ปิสิเป็ดนี่โลเนาะ လောလောဆယ်ပစ္စည်းပြန်ဒါကတမိကတက်လောလုံးယူလိုက်တာကုန်နံပါတ်6လေးဆရာသမားရဲ့အော်ခေ14ခေရ1ရဲ့4ရဲ့ခေ14အဲចောင်းစိမ်ចောင်းဝိကကြတော့ဟွာပစ္စည်းပြန်နေလို့မနှက်ပြန်လောက်ရောက်မယ်တမိကဒါလော့တစ်ခုလုံးယူလိုက်တာဖြစ်တဲ့အတွက်အရန်ဈေးတက်တက်တက်တာနဲ့ရသွားတယ်ဒါစက်ယုံကျုပ်ပါเนาะစက်ယုံကျုပ်ပါတအားမိုက်ပါတယ်တစုံလုံးကိုမှ2,950နဲ့ပေးလိုက်တာ3စုံမှ6,950နဲ့မမလို့ရင်မစင်းစားနဲ
อัลูเบย์หนาวแต่เนลูเบย์ไล่แต่โจ้เจ้าแต่หนีเด้เจ้าใจมวยไหนเนี่ยคลีลีเด้ลูเบย์ไล่ตาเนี่ยเด้แต่เนวันเสาร์ต้องส่งลงชาวทางคนยานเนี่ยงาเสียบาเช่วันเสาร์ต้องส่งลงชาวทางคนยานเนี่ยมางาเสียบาเช่แกทำมีลีเด้จะอ่านอะไรเนาะบ่าวมีอะไรเอชยูเอต้องส่งลงชาวทางคนยานงาเสียเนี่ยยูเมโซเคเอวันเอฟูเอเคเอวันฟูสัตย์ไม่เอเยาคนละเสียบีมาเนี่ยแม่จะได้แม่ต้องส่งลงว่าชาวทางคนยังอาเซ่ยังมองว่าชาวทางคนยังอาเซ่จะส่งในเราชาวทางเราเปล่าเดวันเสาร์จิ๋วชาวทางคนยังอาเซ่เนี่ยต้องส่งลงกูทีนี้ปูไม่ต้องมีไลฟ์เดมาย่าด่าลงไม่อยู่วิเควันฟูอันยังส่งนี่เนี่ยแม่มาอันยังส่งนี่เนี่ยแม่มาเนี่ยแม่มาเควันฟูว่าอยู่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 ว่าเตะจับบ่าวอยู่กูอยู่ว่าเช่เตะจับบ่าวอยู่กูอยู่ว่าเนาะ KG Grade 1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 ยาบาเมจิปาละแต่ลิจิมาปาบาวชิยูมันส่วนเคย์1เยฟูเย K1 follow man บีบา K1 follow man บีเมียนเมียนลิมันบ่าวมีอาชีเดเนาะแต่ Grade 1บ่เนาะ Grade 1เราที่กางเอาอย่า Grade 1 2ที่ยาบาเร่ Grade 1 Grade 2ที่ยาบาเร่ Grade 1 Grade 2ที่ยาบาเร่จะมาถ้าก็บ่าวมีบ่าจะมาถ้าก็เอ็นจีบ่าชกข้าเราไม่ใช่2250บ่าน่าท้องงานเนี่ยงานเสร็จปะต้องเดินลงกูมาชาวท้องคนเนี่ยงานเสร็จต้องเดินลงกูมาชาวท้องคนเนี่ยงานเสร็จต้องเดินลงกูมาชาวท้องคนเนี่ยงานเสร็จปะจิ้มมาบ่าวเสียงแต่ละพี่บีว่าบ่าวเนาะยืนในแต่ปะจิ้มมาบ่าวเสียงพี่บีว่าบ่าวเนาะต้องเดินลงกูมาชาวท้องคนเนี่ยงานเสร็จปะเสียงเมียนเลี้ยมันบีปะเมียนเลี้ยมันบีปะต้องเดินลงมาชาวท้องคนเนี่ยเนี่ยมางานเสร็จปะเสียงต้องเดี๋ยวลงชาวร่างคนยังอาเสียไม่เยอะแม่เนาะ K14 อามาปีวายนี่ป้าได้เที่ยวเล่นจังพักลียังตาลีจะเสียงยังปีไหมไม่รู้ตัวไอ้เสียงพี่สี่เดียบมาแล้วจีเลยจีว่าวจีทางพี่เดจีจีบ้าไม่ยังปีไหมจีจีบ้ามีอย่างไหมจีบ้ามีมาใส่จีบีใส่จีบีจีจีใส่จีบีจีจีใส่จีบีจีจีใส่จีบีใส่จีจงไปไปเล่าดอกเบี้ยซีบีเอ๊ะหมดอะไรคุณน้าเขาเก่งจ้าลูกศิษย์ไงเนาะเก่งจ้ามาเจ้าเลยมาเสียงมาจีบีบ้านเนาะมามาถ้ากันแล้วใส่แล้วใส่แล้วไซส์ใหญ่ประมาณเป็นไซส์ชิดีนะไซส์ใหญ่ประมาณไอ้เจ้าท่านนับเป็นเหล่าตัวนับเป็นชิดอ่ะราคาเลยชิดเนาะราคาเป็นเหล่าที่ยามเลยสิเซนนี่เหล่าที่ยามเลยเนาะเซนนี่เหล่าที่ยามไปเนาะเซนนี่เซนนี่ปะเซนนี่สัตว์นี่เหล่าที่ยามไปเลยชิดเลยดูว่าชิดอีกเซนเนี่ยเราโกเนเซนเนี่ยบอกไอ้เวงเจ้าอย่างเนาะโกเนเซนเนี่ยสัตว์เนี่ยไอ้เวงเจ้าอย่างแบบไหมจีจีบ้าจีจีคาราซงมาไหมใช่ไปคาราซงดีไซน์ส่งเทปปิดท้ายไปเลยสีอะต้องเอาต้องอย่างเนี่ยชูไปไอ้เช่นแต่เนาะแต่ว่าละตาแต่เนาะต้องเอาต้องอย่างเนี่ยงาเด็ดจีพลาดตรงไอ้กูจีจีบ้ามีแต่เทวเลยใส่อะไรเราวะเช่าทองจอยใส่ตีลีเราเช่าทองจอย
ဒါလေးอ่ะเนาะ10နှစ်လောက်ထိရပါမယ်90နှစ်ဆိုင်ပါ3000နဲ့မှ300ပါ9တဲ့တစည်းပါရှင့်16500နဲ့မြန်မြန်လေးမှတ်ပြီ E13 ပါကုတ်နံပါတ် E13 site ကအစုံပါပါမယ် site အစုံပါပါမယ်ရှင့်ဟော sorry design အစုံပါမယ် color အစုံပါမယ် site ကတစ် site ထဲပါရှင့် site ကကြတော့ခုန90နဲ့တစ် site ထဲပါ design အစုံ color အစုံပါမယ်3000နဲ့မှ300ပါအရန်တန်နေเนาะယူထားเนาะအရန်တန်ပါတယ်ရှင့်ယူထားပါ3000နဲ့မှ300ပါရှင့်3000နဲ့မှ3000နဲ့မှ300ပါရှင့်ယူမယ်ဆိုမြန်မြန်လေးမှန်ထားပြီเนาะတအားလှတယ်တမเนาะအကျန်းဝတ်တောင်တန်တယ်3300ကုတ်နံပါတ် E13 မှန်တာမှန်တာယူမယ်ဆိုမြန်မြန်လေးမှန်တာမြန်မြန်လေးမှန်တာဒါလေးကိုရအောင်ယူတို့တို့အခုကြီးကြီးလေးတခိုက်ကိုပေါ့เนาะ4800ရှိတယ်တခိုက်ကိုပဲ4800ရှိတယ်ဒါတွေချောင်းရင်တခိုက်ကုန်တယ်အဲတို့တို့ချုပ်ကမရှိသေးဘူးချောက်ကက2000ကျော်တယ်။အဲ့မှာအရင်နေ6000ကျော်ရှိတယ်။ရောင်းရင်ဘလိုနေနေလက်ကားကွာ200 300အမြတ်တင်ရောင်းမယ်။နော်။ဘလိုနေနေဘလိုနေနေ6000ကျော်ကိုကျော်တယ်။တေချာပေါက်ကျော်ကိုကျော်တယ်။နော်။ဒါလေးကိုအခုသမီးရောင်းပေးထားတာ3300တဝက်ဈေးနဲ့ပေးထားတာ။အရင်အပြင်ရဲ့ဈေးနဲ့တဝက်ဈေးနဲ့ပေးထားတာမယုံရင်စုံစမ်းကြည့်ပါနော်။အပြင်ဈေးရဲ့တဝက်ဈေးနဲ့ပေးထားတာပါ။ဝတ်လို့အရန်ကောင်းတယ်။အကျန်းဝတ်တောင်တန်တယ်။3300ပြန်ရောင်းမလားဝတ်မလားပြန်ရောင်းဖို့လားဝတ်ဖို့လား3300အစင်စုံပါပါမယ်ရှင့်။ကာလာအစုံအစင်စုံပါပါမယ်။3300ပါမြန်မာငွေ3300နဲ့9000နဲ့မှ16000နဲ့မှ900ပါရှင့်။16000နဲ့မှ900ပါရှင့်။ E13 မြန်မြန်လေးမှန်ထားပါပါရှင့်အမြန်လေးမှန်ကျွန်တော်တမျိုးနဲ့ပဲအဲရောက်နောက်ထပ်ရတာပါเนาะအယောက်20လောက်ပဲထပ်ရပါတော့မယ်မြန်မြန်လေးမှန်ပေးပါ E13 ပါရအောင်ယူပါရှင့်ကြည်ကြည်လေးအရန်တန်နဲ့တတော်ကိုတန်နဲ့3000နဲ့မှ300ဆိုတာကမမတို့ပြောမယ်ဆိုလို့ရှင့်လေတပြို့3300နဲ့ကလေအာလူးကြော်တောင်ဝယ်စားလို့မရတော့ဘူးနဲ့အာလူးကြော်ဆို5-6000ရှိတယ်ဘူးအလူကြော်ဆို5-6000ရှိတယ်။အလူကြော်တစ်ထုပ်တောင်မရတော့ပါဘူး။3000နဲ့300ဆိုတာကမမတို့ဒါဘောင်းမီတစ်ထည်တန်ပါလေရှင်။ဂျီဂျီဘောင်းမီဂျီဂျီဆိုတာကဘောင်းမီတွေထဲမှာပေါ်တဲ့အမျိုးအစားထဲမှာတော့မပါပါဘူး။ဈေးကြည့်ပါလေ။ဂျီဂျီတွေကဈေးကြည့်ပါတယ်နော်။ဒါလေးကိုသမီး3300နဲ့တဝက်ဈေးအပြင်ရဲ့တဝက်ဈေးနဲ့သမီးဒါသမီးရဲ့နော်ဒိုင်မာရနေပါပြီ။ပိုးမင်းသမီးဒိုင်မာရနေပါပြီ။တဝက်ဈေးနဲ့ရောင်းပေးတာပါနော်။မမတို့ပိုးမင်းသမီးဒိုင်မာမို့လို့ဒီဈေးနဲ့ရတာအပြင်မှာဆိုရင်မရပါဘူး။အပြင်မှာဆိုရင်အနည်းဆုံး6000ကျော်ပါတယ်။သမီးကတဝက်ဈေးနဲ့ပေးတာပါ။ပိုးမင်းသမီးဒိုင်မာမို့လို့ရတာပါ။ live ထဲမှာမို့လို့ရတာ။ပိုးမင်းသမီးဒိုင်မာတော့အပြင်မှာလာဝင်ဒီဈေးနဲ့လုံးဝမရပါဘူးရှင်။မမများလိုချင်တဲ့ဆို E1 ရဲ့ 3 ရဲ့ E13 ကိုအမြန်ဆုံးမှန်ပေးပါ color လေးတွေအစုံပါတယ် design လေးတွေအစုံပါတယ်မြန်မြန်လေးမှန်ပေးတပီးမှာအယောက်60ကျော်ပဲရမှာနော်အယောက်60ကျော်အခုအယောက်40ကျော်စုအောင်သွားပါပြီနောက်ထပ်15ယောက်ဝင်းချင်လောက်ပဲရပါတော့မယ်မြန်မြန်လေးမှန်ပေးပါရှင့်နော်15ယောက်ဝင်းချင်လောက်ပဲရပါတော့မယ်90နှစ် site ပါ90နှစ် site ပါ90နှစ် site ပါမနေ့ပြန် live ရှိပါသေးတယ်မနေ့ပြန်တရက်မနေ့ပြန်နောက်ဆုံး live ပါရှင့်4ရက်မှာနော်20 21 22 23 4ရက်စတိုင်း live မှာမနေ့ပြန်24ရက်နေ့ဟာဟောပါ sorry 23လားဟုတ်တယ်23 21 22 23မနေ့ပြန်နောက်ဆုံး live ဖြစ်ပါတယ်မနေ့ပြန်နေ့ကနောက်ဆုံး live ပါရှင့်နောက်ဆုံးပါနော်ကဲမြန်မြန်လေးမှတ်ထားပေးရပါမြန်မြန်လေးမှတ်ထားပေးပါ15ယောက်လောက်ပဲရပါတော့မယ်15ယောက်လောက်ပဲရပါတော့မယ်10ယောက်ပဲရတော့မယ်10ယောက်ပဲရတော့မယ်တဲ့10ယောက်ပဲရတော့မယ်နော်ဒါလေးယူမယ်ဆို10ယောက်ပဲရပါတော့မယ်မြန်လေးမှတ်ထားပေးပါပြီမအောင်နောက်ထပ်တစ်ဆိုင်လောက်ထပ်ပြီးမလားနောက်တစ်ဆိုင်လောက်ထပ်ရအောင်မယ်ပြီအေးဟဲ့တော့ကြီးဆုံးမိနေကြတော့ဆိုင်ကြီးဆုံးသူ့အဆင်းရပါရမယ်။ညနေလေးပြန်ဒါကဆိုင်အကြီးဆုံးပါဒါခုနကတဲ့ဆိုင်ကြီးနံပါတ်10ပါနံပါတ်10က3000နဲ့မှာအခုနကတဲ့2ဆိုင်ကြီးနံပါတ်10လားဟုတ်တယ်မင်းအခုနဆိုနံပါတ်10ပေါ့နံပါတ်10ဒါကလေလာဟိုပစ္စည်းတွေလားလာပစ္စည်းမဟုတ်သူမရဘူးသူကနည်းနည်းအရက်ရှိတယ်နောက်ပစ္စည်းလေးရောလာလာကိုပစ္စည်းလေးလာစပင်းရှိလဲမအောင်ခေါ်လိုက်ခဏလာအောင်လို့ဒါငါတို့နေတော်ကြီးလောက်ရအောင်ရှိတယ်လို့ကွာကွာနည်းနည်းကြာနေရဖင်ကြီးလို့မရဘူးလာဒီလာတိုက်ကြလိုက်မန္တလေးအိမ်အောင်ဝင်ရှင်မရပါဘူးနော်သူ့ site လောက်ထိရမယ်နော်
တူဆိုင်လောက်ထိရပါမယ်ရှင်เนาะအခုရောင်းပေးမယ်ဆိုင်က3000နဲ့မှ900ပါငားတဲ့တစည်းပါရှင်ကလာလေးတွေတွက်တိုင်းပြပြီလားရှင်နည်းနည်းတို့ပြီးတိုင်းပြပြီတိုင်းပြပြီလဲတို့ပဲတိုင်းခိုင်းတော့ရှိတော့အမတိုင်ရအဆင်မပြေဘူးเนาะတစ်ထည့်ပစ်ချလိုက်ရထည့်ပစ်ချလိုက်เนาะသူ့ site ထိရမယ်3000နဲ့မှ900ပါရှင်ငားတဲ့တစည်းပါ18500ပဲကြပါမယ်ဒါလေးကနည်းနည်းလေးပဲရမယ်ကုန်းနံပါတ်ဘယ်လောက်လဲပေးရှင်မမတွေ K1 စစ်လို့မှတ်ပေးကုန်းနံပါတ်ကနည်းနည်းလေးပိုင်းတယ်သိလားမင်းရမလို့မေတော်တော်မိုင်းငါရဲ့တစည်းလုံးမှာ1500ပါရှိရှူမဲဆို K1 6 K16 K16 ပါယူမဲဆိုမြန်မာ K16 K16 ဘယ်နှစ်ယောက်လဲဘယ်နှစ်ယောက်ရမလဲ10ယောက်ပဲရမှာတဲ့10ယောက်ပဲရမှာမမယူမဲဆိုရင် K16 6လို့မှတ်ထားပေးပါနော်ငါရဲ့တစည်းလုံးမှာ18500ပါရှင်မဲမာတယ်မဲမတက်တာဘယ်မတက်ကုံသွားပြီအင်းကုံသွားပြီကုံပြီဝင်းတော့ကြိုးတော့ရှိတာဝင်းတာတအားနောက်ကြချိန်ရပါဘူးအင်းရှေ့ကတပြုတ်နဲ့ပဲအရန်ဝင်ရှာပါတယ်เนาะမမတို့ဒါလေးအရန်လှလို့ပေးမယ်ဒါလေးအရန်လှလို့ပေးအောင်မယ်မှားလိုက်တာချက်စရာလေးကီမိုနိုလေးကီမိုနိုပန်းပွင့်စင်လေးတော်တော်လာတယ်ยอดาลีนอกก็ปะไปยังกิโมโนปั้นพ่นเซนนี่ตลอดหล่าเลยบาโดบาโดเฮ้บาเฮ้ปิยาลียังหล่าลุปะไปมั้ยกิโมโนปั้นพ่นเซนนี่ KOS ติกုံว้าบาไปเนาะมะมาตะมี้โหนัดแท้เว้ยอยู่ไปตีล่ะนัดแท้เว้ยอยู่ไปตลอดโกหล่าเลยไปแผ่ไปมั้ยมานัดแท้เว้ยอยู่ไป Sorry นาว้าล่ะนาวပန်းနဲ့လောက်ရလဲဘယ်ရလဲကုံသားကြီးခုနဟာဒါလေးက K1 စစ်ပါမဟုတ်ဘူးကုံဒါကနောက်တစ်ခုပဲ K1 ခဏလေးခဏလေးရောင်းကုန်ပြီပြောချင်တာဒါကပန်းပွင့်ကီမိုနို1စက်ပါအင်းကြီးသားပါမှာလားရှင်းတော့အင်းကြီးသားပန်းပွင့်ကီမိုနို1စက်ပါဒါလေးကိုယူပဲဆိုရင်လေအရန်တတတနဲ့ပဲပြေးလိုက်ပါမတို့အပြစ်မှာတစုံနဲ့2000ကျော်တယ်အခုဒါယူမယ်ဆိုရင်နှစ်စုံကမှတမျိုးဘယ်လောက်ကြမှာတော့တောင်းတော့လေအရန်ကြတယ်ကမရှိတော့တောင်း9400နဲ့ပဲယူပေးတအားကြနှစ်စုံကိုတောင်း9400နဲ့ပဲယူပေးတစုံကို10900ပဲကြတယ်အပြင်မှာမမတို့ဝယ်မယ်ဆိုရင်တစုံကို2000ကျော်မယ်အခုနှစ်စုံကို4000ကျော်မယ်ဟာတို့မျိုးနှစ်စုံကို18400နဲ့ပဲယူပေးအယောင်ဆက်အောင်ပါတယ်ပါတယ်ပြပေးမယ်ကုန်းနံပါတ်က K1 ရဲ့8ကဲ K18 ကလာပြပေးကလာပြပါကဲ K18 လို့မှတ်ပေးပါနော်အရှင်းနည်းနည်းတိုးရင်တိုးလိုက်အောင်ထပ်တိုးလိုက်အောင်အဆင်ရင်လို့ရအောင်လားမောက်ကီမိုနိုဝန်ဆက်ရေးလာတယ် K18 တော့ကိုလာတယ် K1 ရဲ့အိတ်ကဲ K18 ပါမြ мян လေးမှတ်ပေးနှစ်စုံတစ်စီးကိုမှ18400ပါနော်မမတို့ယူမဲမမတွေ K18 လို့မှတ်ပေးပါနော်နောက်ခုထပ်ယူလေးဟုတ်လေနှစ်စုံ18400ဝင်းမဲမတွေယူထားနော်ဝိမဲမအမယူထားနှစ်စုံလုံးကို18400ပဲကြမယ်ဝိမဲမမများယူထားပါနှစ်စုံလုံးကို18400ပဲမင်းမို့တော့နင်ဘလူးဘိုတွေကောက်ပြန်ပြီလားငါနေ့မြန်မာစကားပြောတာလဲနင်လည်းမြန်မာလိုနားမလည်ဘူးထင်တယ် K1 နော်ဝိပြန်လွှဲရတဲ့ကိစ္စငါမရှင်းဘူးနော် K18 လို့မှတ်ပေးပါနော်နှစ်စုံမှာ18400ပါရှင့်ကလာလေးအရန်ကလာလေးပြကလာပြပြဖဆူလေးရကုံွားပါလေကကုံွားကြီးရှင်စင်မဲ့ခွင်ကတက်လေးရောင်းပြေးအောင်မယ်နော်တက်ရောင်းပြေးအောင်မယ်တက်ရောင်းပြေးအောင်မယ်ခဏလေးဆောင်ရောင်းပြေးပါအောင်မယ်ရောင်းပြေးပါအောင်မယ်ရှင်ရောင်းပြေးပါအောင်မယ်ရှင်ဟဲ့ဦးဟိုတဝက်လောက်ထုတ်ခါရဆိုလက်ကျင်ကလေးတော့အဲ့ဒါကျွန်တော်ကဟိုအကူတော့တိတ်လိုက်တိတ်လိုက်တော့အဲ့ဒါကိုမယူမယ်ဆိုရင် K1 8ကိုမှတ်ပေးပါနော်နှစ်စုံတစ်စီးမှာ18400ပါရှင်ငါပြောတဲ့ဟာလေးတွေထုတ်ပေးယူမယ်မမရေ K1 8လို့မှတ်ပေးနော်စပန့်လားမကြည့်ပေးမယ်ခဏလေးတော်တော်လားဒါကီမိုနို1ဆက်နော်8000နဲ့မှ900နှစ်ထည့်အောင်မှ18000နဲ့မှ400ဒါဖလားရှိတော့အဲ့ဒါကြီးဈေးအရန်တက်တာလေအခုဆိုရင်အရင်တော့ဟိုဟာအခုဆိုရင်အဲ့ဒါတော်တော်ဈေးကြီးသွားပြီရပြီလားဖယ်လိုက်တော့နင်တို့ပြီးရင်ဖယ်လိုက်တော့အချိန်ကြီးကြာလုံးကာလာပြီးရင်ဖယ်လိုက်တော့
没摸到，我不记得。好。ทาลีนี่ดิตะมี้ยาวไปมั้ยทาลีนี่ชนะมวย2พัดซี้ปอกเลยชนะมวยซี้ตา2พัดปอกเลยชนะมวยโซี้ตา2พัดปอกเลยนายควะหลบไปแท้ยาวไปတော့มั้ยเนาะละจั่นลีนี่ฉับไปมั้ยเปลี่ยนๆลีหลบไปตดๆกะเลยมาตดๆกะเลยปามั้ยชนะมวยซี้ตา2พัดปอกเลยแน่ๆลีเหม็นละมาเว้ยมาถ่ายมาเลยน่าจะตาเหมียวရှင်နံမွေးစေးသားနှစ်ဖက်ပေါက်ကလေးတွေမြမြလေးတော့မှန်ပြီเนาะခွင်းတာပဲအခုဒါဆိုရင်တပေါင်းကျော်တယ်မှန်တော့ဆိုတာလုံးကြီးတစ်ခွင်းနဲ့တပေါင်းကျော်တယ်ရှင်းပြောအရင်လေးပြမြမြလေးလောက်ကြ5000အတိတဲနဲ့ပဲယူသွား5000ဘယ်နဲ့ထဲလဲ3တဲ့ပဲယူပဲ2000နဲ့မှ1000 3တဲ့ပဲယူပဲ2000နဲ့မှ1000တစ်ထဲကို5000နဲ့3တဲ့ကို2000 1000ဝယ်လို့လုံးဝမရတော့เนาะ3တဲ့ကို2000 1000မှာကောက်နံပါတ်ပေးလို့ကောက်နံပါတ်ချတဲ့သူမြန်မြန်လေးလို့ E12 ကောက်နံပါတ် E ရဲ့1ရဲ့2ရဲ့ဗဇက်လေးကပါအော်ပြီ E ရဲ့1ရဲ့2ရဲ့ E12 မြန်မြန်လေးမှန်ပေး5000အတီရဲနဲ့ယူပေး3တဲ့ကိုမှ2000နဲ့မှ1000နဲ့မြန်မြန်လေးမှန်ပေးဇက်တိုင်းမှန်ပေး E12 အရန်တန်တယ်နော်အရန်တန်တယ်မြန်မြန်လေးမှန် E12 ရွာသွားတဲ့အမကြီးကနေလိုက်တော့တကယ်တန်လို့ပြောတာရွာတဲ့အမကြီးကသာနေလိုက်တော့အရန်တန်လို့ပြောတာနော်အရန်တန်လို့ပြောတာပေးဇင်းမဲ့ကွင်းပေးဇင်းမဲ့ကွင်းပေးဇင်းမဲ့ကွင်းပေးဈေးမဲ့ကွင်းကဲဈေးမဲ့ကွင်းတကွင်းကို2000နဲ့မှ800ဈေးမဲ့တကွင်းကို2900 2900တယောက်ကို4ကွင်းတစ်စီးနဲ့10ယောက်10ယောက်မဟုတ်15ယောက်15ယောက်ပဲတကွင်းကို2900တကွင်းကို2900နဲ့5ကွင်းပါ4ကွင်းတစ်စီးတကွင်းကို2900နဲ့4ကွင်းတစ်စီးတော့တကွင်းကို2900နဲ့4ကွင်းတစ်စီးညံ့လေးမှတ်ပဲကုတ်နံပါတ်ဘယ်လောက်လဲလို့ဈေးမဲ့ကုတ် K17 K1 ရဲ့ 7 ရဲ့ K17 မှာညံ့လေးမှတ်ပဲ7နော်K17 မြမြမယူမမလေး K17 လို့မှတ်ပေးပါနော် K17 မြမြမတွတ်တွက်ကလေးမှ K17 မှာဇင်းမဲ့ခွင်းလေးယူမမမရဲ့ K17 လို့မှတ်ပေးပါနော်ပြီးတော့ဘိုးမထားလိုက်ပါမယ်မြမြမ K17 မြမြမရက်ကဲမြမြမနော်တဲလေးတို့မြမြလောက်သမီးမြမြလေးလောက်မနိုင်ခွက်လောက်ပဲရောင်းတော့မဟုတ်မလားခေတော့ဟိုလေးအမောက်နည်းနည်းဟိုလေးပေးပါဦးလားဒါဘယ်လောက်ရှိလဲဟိုက်ဒါမင်းလေးကဟာကျန်တယ်ပဲဒါလေးရလေ10ရောက်ပဲရမယ်တိလားဒါလေးရ10ရောက်ပဲရမယ်ဘုံမလိုချင်တဲ့အမကြီးယူပေးရနမွေးအမြင်လိုင်းကြိုက်ရင်မဒါတို့ယူပေးအမြင်လိုင်းကြိုက်တယ်ဆိုရဲမမတွေသမီးတို့ဒါလေးယူပေးအမြင်လိုင်းလုံးဝမရောက်ပါသေးဘူးအမြင်လိုင်းကြိုက်တယ်ဆိုရဲမမဒါဘယ်ဘက်အလှအမန်းတော့မသိဘူးသူကတစိမ့်ပါတဲ့ဘက်ကတော့ဒဲ့ပဲဒီဘက်ကနေလဲဝတ်လို့ရတယ်သူကအမြင်လိုင်းတအားကောင်းတယ်သူကတစ်ထည့်ဟိုအပြင်မှာ4000 5000လောက်ပေါက်ပါတယ်4000ကျော်5000ပေါက်ပါတယ်လက်လီ4000ကျော်5000ပေါက်တယ်စိုင်တက်စိုင်နဲ့တက်စိုင်မှာရောင်းတဲ့ဈေးမတူလို့ပါ4000ကျော်5000ပေါက်ပါတယ်အခုလိုချင်တဲ့အမများယူမယ်ဆိုရင်အရင်ဈေးနဲ့ပေးမယ်18500နဲ့တယောက်ကို2ကွင်း10ယောက်ပဲရမယ်တကွင်းကို18500တကွင်းကို18500နှစ်ကွင်းတစ်စီးယူပေးခလာလေးတအားလာတယ်ရနံမွေးဘုံမနော်တစ်ခေါက်ပါတိတ်ဆိုတာဒါကိုပြောတာအစင်နေတအားလာတယ်လူငယ်လူကြီးဝတ်တအားလာတယ်လူကြီးတွေကိုကရော့မယ်ဆိုဒါလေးကတအားလာတယ်အပွားဒါမျိုးပိတ်ဖောက်ကလေးနဲ့တအုပ်ရဲ့အရန်လာတယ်နော်18000နဲ့မှ900နှစ်ထည့်တစ်စီးတစ်ထည့်ကို18000နဲ့900နှစ်ထည့်တစ်စီးပါယူမယ်ဆိုလို့ရှိရင်တီရစစ်ကတီစစ်လို့မြန်မြန်လေးနဲ့တွတ်တက်ကလေးမှန်ထားပေးပါရှင်မြန်မြန်လေးနဲ့ truck လေးမှန်ပေးနော်မမယူမယ်ဆိုရင်တီစစ်လို့မှတ်ပေးပါနော်။မြန်လေးနဲ့တွက်ကလေးမှတ်ထားပေးပါတီစစ်ပါအကောင့်ကြိုင်ထားယူပါအကောင့်ကြိုင်ထားယူ10ယောက်ပဲရမှာနော် K17 ကုန်ပြီနော် K17 ကုန်ပါပြီတီစစ်တွေမှတ်ပါ K17 ပါတော့ဈေးမဲ့လားကုန်ပြီလို့ကုန်ပြီလို့မိုင်းတို့ရဲ့ကုန်ပါပြီလို့ကုန်ပါပြီလို့ဒါလည်းကုန်ပါပြီလို့နော်ဒါလည်းကုန်ပါပြီရပါတယ် K17 နေကုန်ပြီနော်မမတို့ပြီးနောက်ထပ် 1 ဆက်လေးအမြင်လိုင်း 1 ဆက်ကိုဈေးပေါပေါနဲ့ရမယ်ဟာတခုရောင်းပေးမယ်ပြီးအမောအဲ့ဒါပေးအဲ့ဒါပေး15ယောက်ပဲရမယ်1ဆက်အမြင်လိုင်းတော့မမတို့တမိအပ်ဖို့မပြောတကယ်ကိုမိုက်တဲ့အမြင်လိုင်း1ဆက်တကယ်ကိုမိုက်တဲ့3ခိုက်ခွဲပါမယ်အစင်ဝကြည့်ဒစိမ့်စိမ့်ကြည့်လေလာလေအနီးကကြည့်လေလာလေနောက်ဆုံးခန္ဓာကိုယ်ထဲမှာမဝင့်နဲ့ဘကြီကားထဲမှာပေါင်သွင်းထားလိုက်အောင်တအားလာတာတကယ်ကိုလာတာအမတို့ဘီရိုထဲမှာထည့်သိမ့်ပြီးတတိယတိုင်းထုတ်ကြည့်ဒီနောက်မှာတကယ်ကိုလေလုံးဝလေအရန်ကိုလှတယ်ကွာအရန်ကိုခန်းစားလို့ကောင်းတဲ့အစင်ဒီဇိုင်းတတော်ကိုလာတယ်လုံးဝဘကြီကားတစ်ချက်နဲ့နင်လာငါလာပဲပန်းပွင့်တပွင့်တပွင့်ချင်းစီရဲ့เนาะဒါလုံးဝတို့ကြွရွရနေပါပဲပန်းပွင့်တပွင့်တပွင့်ချင်းစီဆိုတာဒီလိုကြွရွရနေပါပဲအယောင်အသာဘာမှပြောစရာမရှိအပြင်မှာ6000ကျော်တယ်ကိုမမ
表面所以的超当教人数了，现在呢外道未来好比呢把路来说路线我们把转进来那种他们就三年三啊那时候了一次次的大家为了要的不得来不得超当教别的转账不如过来的卡未来有呢那种三年三啊那为了要的我们把那种话等于表现了不会塞不会老过的因为呢这点所以呢但那边别人战斗不来现在那边阿库啊他们妈妈如果超当教呢没养不用得到孤老牙牙的那边想为什么这些过来的阿妈看呢龙啊阿不然的不然真是这样啊你都胖壮你啦喏对就你都胖壮你啊龙啊你都那拍谁打那拍棒阿想买的阿打的这一把没晚上给我东盖快撇的阿转场不路对呀我都对呀我本来晚上我东盖快撇的阿转场不路我本我路要玩的你妈阿没干嘞阿天妈都啊都也喏，他们家真是来嘛，他们一把把的，先拉把的，看老李的对啦啦。喏，妈妈说老王帮对比了，俺拉长几呢，但嘛的，我是东街块街几呢，十几个。妈妈说过，他当过了俺家的呢，想被他了吧，兄妹说掉过。那生完的啥有别的生活当过让我呀呢那生的是吧当当过让我咋没哎别嘛超当就没有没嘛呀超当呢我们啦提来转嘛那生活当当过让我就来就没说慢别吧够难呗一夜晚也塞班也一晚塞班啊现在阿拉的对啦他里要够难呗一晚塞班嘛这阿拉的对嘛啊打的这一把把的龙啊扑比了抓比胖抓龙啊扑抓呢当过让我呀那晚上气到嘛啊刚上你来站他里就别吧啊刚上你来站家里有备吧，啊，刚上面来在家里吧，谁买少年伢来不嘞？买鞋嘛没他啦，买鞋特别来啥的呀？叫嘞，鞋你们家鞋嘛没得啥路嘛也鞋嘛没他啦，买也。喏，阿妈我打，洗的洗老白不啦？啊，洗洗头来，那有买索罗鞋？一耶，把嘞？1万7000吧，三阿要备呀吧？没，刚刚的在家有备吧？刚刚的在家有备吧？不要嘞，今年伢嘞过了几年，这开过单嘛嘞？别呀嘞，谁呢？伢嘞过了几年，这开过单嘛嘞？是，就买所以买不要，直接养不买这里呢。就买不买1万7000买不买呢？那送的只有嘛，当古老伢呢呗？当古老伢呀，这送我这当古老，那送的是吧？这是哪来的？嘿，这给我啦，我哎来背书啦，来骗来的，这嘛是哪来的？嘿，我哪来的？嘿，你话你在来的？我嘛这种老抽钱呢，我话你哟。哪来的这东西？哦，哪来的？这啥哩？妈，咱里有没说1万7000？我来，先拉嘛，阿拉嘛，我来，再拉嘛。这啥哩？这哪来的？妈肉也大，我妈咪就没把油嘛来着。大，我妈咪就没把油嘛来了，妈肉也不哩哪来的？当过让我呀，这阿拉，对，对嘛？我们来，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 上来呀！他当过让我呀，1万7000，1万7000，背里抽背里。那要背压着没？哎呀，那，买哪有没压的？买一，奶奶老雪碧买家吧了，买一朵的。雪碧我买家了，够阿爸的呢，够阿爸的。别，我八幺没，八幺没，我买五零也白背了。我妈有钱我都没有那边一样我是也没那么钱没有那边我就来也把没钱。钱我这里阿比都要干你阿也对别心里不必买那那边我来比都要干你阿也对别心里给这边买一些。风那么雷萨么别的妈妈也没剩下的嘛风那么雷萨的不必买那路的妈妈也风那么雷萨的不必买一些。钱我都没有那边一样我是也来把那妈妈路。他里呀里，马路对面新呀古老伢呀，喏新呀古老伢呀，蛮多是个。他里屋里嘛，你呀来背来个马路，今天来吃背来没？啊，打啊新高呢，这多古高呢，古老伢呀，啊新古老伢呀，啊新古老伢呀，是吧？龙哥嘞，老老古话是有啊新古老伢呀，龙哥嘞，东拉老个西嘞不是有啊新古老伢呀，啊古是得当着嘞，喏，古宽那汤嘞那边有背，没伢丢出来，马里这背来个，宽那汤嘞那边有背，跳宽汤，宽那汤嘞，本来是谁嘞？啊，那你也不能太养了嘞。俺嘞的这边有被，这我看上嘞，俺嘞有东当归，现在呢，现在呢，龙啊嘞，但印度尼西亚是这开过当教呢，印度尼西亚是，但那米达巴嘞，朱米达巴嘞，那该就穿巴嘞，那该就穿的太龙，现在过了俺呀，龙给嘞东拉老家是吧？啊，库存是当教巴嘞，他看到他呢有多俺嘞龙过吗？东当归呗，咱们就买所以 D1 也 D1 呢。喏，2米大吧，2米大吧，明年里面，喏，现在拉的，对啦，这俺拉的啦，
လုံးဝဒီလိုနှစ်ဖက်စေးတာပေါ့ဟိုဟာလေ तू อ่ะဘူမားတို့ဘာလို့နဲ့တူတယ်ဘူမားတို့ဘာလို့လေတစ်ခေါက်ဘူမားတို့ဘာလို့နဲ့ရနံမွေးတာတွေစေးတာပေါက်တာတွေဒီဇိုင်းကာလာတွေလက်ရည်တွေအကုန်တူတယ်တစိမ့်ပဲတစိမ့်လေးနဲ့အသားလေးပဲနည်းနည်းလေးကွာပေါ့ तू อ่ะနည်းနည်းလေးပို့ဤတယ်ဟိုဟာနည်းနည်းလေးပေါ့เนาะခြီဖြစ်ခြီဘက်ရောက်တယ်ဒါလေးเนาะ 9,000 နဲ့ယူပေးငားတဲ့လုံး 3,000 ခွဲပါမြ мян မှန်ပါ10ယောက်ပဲရပါမယ်ကုတ်နံပါတ် DL1 ရဲ့9ရဲ့ D19 ပါ DL1 ရဲ့9ရဲ့ D19 ပါညီမတွေမှာမယ်ရလာတဲ့ဘောက်ချာကြရင်ပစ္စည်းရပါမယ်ရှင်ဘောက်ချာကြရင်ပစ္စည်းရပါမယ်ဘောက်ချာကြရင်ပစ္စည်းရပါမယ်ဘောက်ချာကြရင်ပစ္စည်းရမယ်ဘောက်ချာကြမှရမယ်ဘောက်ချာကြအောင်မှန်းကြနော်မမတို့နော်ဒါပဲနှစ်ယောက်ရမယ်ဆယ်ယောက်ရမယ်နော်ဆယ်ယောက်ပဲရပါမယ်9,000နဲ့ရောင်းပေးလိုက်တော့တိတ်တန်တယ်တိတ်တန်တယ်တိတ်ကိုတန်လာရှင်မမမရဲ့ D19 လို့မှတ်ပေးပါနော်ဝါချီတကိုင်းတောင်မှာ6,000လောက်ဖြစ်နေတဲ့အချိန်မှာလေတမိလောင်းလောင်းအကိုကဝါချီစတိုင်ပန်တွေကို9,500နဲ့ပေးမယ်မန်ဥတုယူပေးအထက်85တယ်ပဲရှိတယ်ဟမ်9,900လားဩ sorry 9,500ပါလေ digital လားဟုတ်ပြီဟဲ့လား9,900ပါအရန်တန်တယ်စတိုင်ပန်နော်စတိုင်ပန်အောက်ကားပါနော်ဒီလိုမျိုးအောက်ကားပါတအားမိုက်တယ်နော်ဒီလိုမျိုးအောက်ကားတပိဆိုအရန်ကြိုက်တယ်ဒီလိုမျိုးအောက်ကပေါင်စိန်တရာထဲမှာ60လောက်ထိဝတ်လို့ရပါတယ်150 160လောက်ထိဝတ်လို့ရတယ်ကပတ်ပြားကြီးနဲ့နဲနဲနဲတော့အက်စတောကြီးမဟုတ်အကြီးပဲမြင်လားအကြီးပဲနော်လုံးဝစတိုင်ပန်အောက်ကလေးသူကစကတ်ပေါင်းပြီးပုံစံလေးပါအပြင်မှာတောင်းကြော်ရောင်းပါတယ်ရှင်ဝါချီအစ်စ်ပါဝါချီတကိုက်ထဲတော့6,000ကျော်ပေးနေရတဲ့အချိန်မှာတမိကစတိုင်ပန်တောင်းကြော်ရန်ကြီးကိုမမတို့ကို9,900တဲ့နဲ့ငားတယ်ပဲယူပေး2,000ကျော်ပဲကြမယ်ဝင်မလားရောင်းမလားတမိရှိရယူသွားတဲ့ပစ္စည်းတွေမကြိုက်အချိန်မရွေးပြန်လာပို့လိုက်အာမနာနဲ့တန်စာကားကစရှင်းပြီးပြန်ယူပေးမယ်ဝါချီအစ်စ်နော်ဝါချီအစ်စ်ပါ9,000နဲ့မှ900ပါဖလန်တဲ့ကတဲလေမရတော့ဘူးထင်တယ်ဖလန်တဲ့ကမရှိတော့ကုံသွားပြီကုံသွားပါပြီဖလန်တဲ့တွေပြောလိုက်တယ်မလားခုနလည်းငါပြောလိုက်တယ်မလားဖလန်ကုံသွားပါပြီနော်9,000နဲ့မှ900ပါ9,000နဲ့မှ900ခါလာတွေတအားလားနော်ဒါလုံးဝအပွတ်85တဲ့ပဲရှိတယ်အကြီးကြီးပဲစိုက်လဲကြည့်ရဝါချီအစက်9,900နဲ့ပဲယူပေးငွေ9,000ကျော်နဲ့6,000တောင်မှပြည့်အောင်နော်အရန်တန်နဲ့2,950မှာတစ်ထုပ်လုံးပုံမှာ2,905ပဲကြမယ်ယူမယ်ဆိုရင်ကုတ်နံပါတ် C ရဲ့1ရဲ့3ရဲ့ C13 မြ мян လေးမှတ်ပေးပါ C ရဲ့1ရဲ့3ရဲ့ C13 ဇက်တိုင်မှတ်မြ мян လေးမှတ်နော်တမိခဏနေ live ကရက်တော်မှာတဲလီတော့ C13 မြ мян မှတ်3နိုင်ခွဲဆိုတဲ့ live ရက်တော်မှာမြ мян လေးမှတ်ပြီနော်C13 ဒါလေးကိုရအောင်ယူသိလားအရန်လှတယ်ပေါင်ကြိမ်လေး160လောက်ထိရတယ်ပေါင်200လောက်ထိရောမရအောင်အခုနရောင်းပေးလိုက်တဲ့ဟာတော့ပေါင်200ရတယ်ဒါကဝါချီစတိုင်ပန်အမားတို့ City Mart တွေ Super Market တွေမှာဆိုလို့ရှိရင်တက်ထက်ကိုမြန်မာငွေ18,000 19,000 2,000ရောင်းနေကြတဲ့ပေါင်းမီတွေပါအမားတို့အဲ့မှာဝယ်လို့ရှိရင်တော့အာ City Mart ကဝယ်လာတယ်ပေါ့တမိတို့က City Mart ကိုပြန်သွင်းတာပါဒါတွေကCity map ကိုပြန်သွင်းတာပါရှင် City map ကိုပြန်သွင်းတာပါသမီးတို့ဒါအခုသမီးဒါပုံမင်းသမီးဂျိုင်ဒီနေ့မှာ live ထဲမှာရောင်းပေးလိုက်တာကတစ်ထည့်ကို9,900နဲ့ရောင်းပေးလိုက်တာပါခါလာ9ရောင်ပါရှင်ကုန်သွားပါပြီရှင်စိုးအောင်ပါဟုတ်လားကုန်သွားပါပြီရှင်စိုးအောင်ပါကြည့်နောက်တစ်ခုပေးဒါလေးကဈေးမယ်ဘယ်လောက်ရှိရော43ဟမ်43တဲ့ပဲရှိပါမယ်43တဲ့ပဲရှိပါမယ်မြ мян လေးမှန်ပြီနှစ်ထည့်ကို18,000နဲ့အမြန်မှန်ပြီဈေးမဲ့ပိုးဈေးမဲ့ပိုးဈေးမဲ့ဝမ်းဆက်တစုံနဲ့တော့18,000မရတဲ့ပစ္စည်းကိုနှစ်စုံကို18,000နဲ့ရောင်းပေးတာ live ရခန်ဒီမို့လို့လူချင်းရင်ပိုးဈေးမဲ့လူချင်းနဲ့မမတွေမှန့်ပေးတက်ထဲတဲတော့18,000ကိုဝယ်လို့မရတဲ့ပစ္စည်းကိုနှစ်ထဲကို18,000ကော်ပိတ်မလို့ကော်ပိတ်တစ်ခါတည်းပါပြီနှစ်စုံကို18,000ကလာမရွေးပါနဲ့ပေးထုတ်အစင်ဆုံးလားအစင်ဆုံးဆိုနောက်တစ်ဆင်ပါလားနောက်တစ်ဆင်ပါနှစ်ဆင်နှစ်ထည်တစ်ဆင်နဲ့ကိုနှစ်ထည်မဟုတ်နှစ်ဆင်နှစ်ထည်ပိုးဆင်းမဲ့ဝမ်းဆက်ဈေးမဲ့ဝမ်းဆက်နှစ်စုံကို18,000တစ်စုံနဲ့နှောက်လိုက်တာဟဲ့အရန်တန်တယ်တစ်စုံနဲ့တော့18,000မရတဲ့ပစ္စည်းကိုနှစ်စုံပေါင်းပြီး18,000နှစ်စုံပေါင်းပြီး18,000ဒါလေးကနောက်တစ်ဆင်ကာလာလေးနှောက်လိုက်တာပိန်ဥယောင်လေးတော်တော်လှတယ်ဒီမှာချင်းချစ်စရာလေးဒီလိုမျိုးနှစ်စုံလုံးကို18,000နှစ်စုံလုံးကို18,000ငါ့ကိုနှစ်စုံလုံးကို18,000မှာယူမယ်ဆိုရင်ကုတ်နံပါတ် DL1 ရဲ့8ကဲ D18 ပါရှင် D18 ပါ D18 ပါမြ мян လေးမှန်ပေးပါနှစ်စုံကို18,000မှာတစ်စုံနဲ့တော့18,000မရတဲ့ဈေးမဲ့ဝမ်းဆက်ပိုးဈေးမဲ့ကြီးကိုနှစ်စုံကို18,000ကော်ပိတ်မလို့ပါရှင်ပိုးဈေးမဲ့ပါရှင်ကော်ပိတ်မလို့ပါရှင်
ကော်ဘိတ်မလိုပါရှင်ကော်ဘိတ်မလိုပါရှင်မြန်မြန်လေးမှန်ပေးကြပါနော်မြန်မြန်လေးမှန်ပေးကြပါမြန်မြန်လေးမှန်ပေးကြပါ TL1 ရဲ့8ကဲ DL1 ရဲ့8ကဲ D1 8ပါ live ကမနှက်ပြန်တရက်ပဲဂျန်တော့မယ်မနှက်ပြန်ကလေတမီလက်ကြံနေရှင်းမယ်မနှက်ပြန်အဓိက live ကလက်ကြံရှင်းမယ်လက်ကြံရှင်းမယ်အစ်စ်ကလည်းပါတယ်ပြီးရင်တမီတို့ဂွန်အင်ကြီးတွေ sorry ဟူဒီပေါ့နော်ခလေးဟူဒီတွေလေတထောင်ကျော်နဲ့ရမှာဟုတ်တယ်မလားခလေးဟူဒီတွေတထောင်ကျော်နဲ့ရမယ်ဟမ်အင်ဂျီဟုတ်တယ်ခလေးဦးကြီးတထောင်ကျော်နဲ့ရမယ်အရန်တန်တယ်ပေါင်းမိတွေလည်းအလိုပဲအများကြီးပါတယ်မင်းပြန်လက်ကြံရှင်းမယ်အကုန်ပေါ့နော်ဂိုရောင်တစ်ခုအကုန်လက်ကြံရှင်းပါမယ်ဒါလေးက D18 ပါမြင်မြလေးမှန်ပြီနှစ်ထဲနှစ်ထဲနှစ်ထဲနှစ်ဆင်မှာနှစ်ထဲနှစ်ဆင်မှာတစ်ထဲလဲတောင်18000မရတဲ့ပစ္စည်းကိုနှစ်ထဲလုံးကို18000မှာရှင်းနှစ်ထဲလုံးကို10000နဲ့မှ8000မှာရှင်းမြင်မြလေးမှန်ပြီပါမြင်မြလေးမှန်ပြီပါနှစ်ထဲကို10000နဲ့မှ8000မှာဟုတ်တယ်မမလာပြင်းနေရနေစပြီးတော့မနှက်ပြန်ပေါ့နော်လာပြင်းနေ20 21 22 23 4ရက်စတိုက် live ပါမနှက်ပြန်တရက် live ပြီးတာနဲ့တို့ဘောက်ချတွေမနှက်ပြန်ညနေစွာနဲ့စလုပ်ပေးပါပြီနော်မနှက်ပြန်တရက် live ပြီးတာနဲ့မနှက်ပြန်ညနေစွာနဲ့ဘောက်ချတွေစလုပ်ပေးပါပြီရှင်နော်မမတို့ကဲမြင်မြလေးမှန်ပါမြင်မြလေးမှန်ပါမမြလေးမှတ်ပေးပါရှင်မမြလေးပေးအမကိုဒီအပွင့်လေးပေးလှလိုက်တာပန်းပွင့်စင်းမယ်တခါမှမမြင်ဘူးဝင်ကြည့်တာပန်းပွင့်စင်းမယ်လေတော်တော်လှတယ်တော်တော်လှတယ်မအီးတို့မပြောနဲ့သမီးတော်မမြင်ဘူးရှားတယ်ပန်းစင်းမယ်လေတော်တော်လှတယ်ပန်းစင်းမယ်လေပန်းပွင့်ဒီဇိုင်းနဲ့ကိုဈေးမယ်ပန်းပွင့်နဲ့ကိုဈေးမယ်ဖောက်ထားတာပန်းပွင့်နဲ့ကိုဈေးမယ်ဖောက်ထားတာလှလိုက်တာလုံးဝမဟာဆန်နဲ့ဆိုတာဒါကိုပြောတာမဟာဆန်နဲ့ဆိုတာဒါကိုပြောတာအခုလေတော်တော်များများလေအခုခေကောင်ပါလေတော်တော်များများဆိုမြန်မာဝမ်းဆော့တအားဝစ်ကြတယ်ဟိုခေအင်ဂျီထက်လေမြန်မာဝမ်းဆော့နဲ့ကိုလေလမ်းပြန်နေတဲ့ကောင်ပါလေတွေအများများတယ်တကယ်ကိုလေမြန်မာဝမ်းဆက်နဲ့ကိုလမ်းလို့ရတယ်ကွာတကယ်ပြောတာဒါဆိုရင်ချုပ်ဝစ်လိုက်မြန်မာဝမ်းဆက်ဒါပေမဲ့ကာလာကိုကြည့်လိုက်ကာလာဝါကြည့်လိုက်တပည့်တို့လုံးဟိုဟာလောင်းလောင်းအကိုကတော့လောင်းလောင်းအကိုကလိုမျိုးဟိုဘယ်လိုပြောရမလဲဆိုတော့အသက်ကြီးမှမြန်မာဝမ်းဆက်ဝစ်ကြတဲ့ခင်မဟုတ်တော့လူငယ်တွေကိုပဲမြမဝမ်းဆက်နဲ့ခြေလို့ရတယ်မြမဝမ်းဆက်နဲ့ဖလန်းဖလန်းထားလို့ရတယ်တအားမိုက်တယ်ဒီမှာဒီဇိုင်းကိုပဲကြည့်ဟိုမှာဒီဝမ်းဆက်ကွာဒီမှာကြည့်လိုက်တော်တော်လှတယ်ချုပ်ဝင်တော်တော်လှမယ်ဒီဇိုင်းဒီမှာကြည့်လိုက်ဘလောက်လှလဲကြည့်လိုက်ဒီမှာဒီဇိုင်းကိုကြည့်လိုက်ဘလောက်လှမြမဝမ်းဆက်ကွာဘလောက်လှလဲကြည့်လိုက်ဒီမှာတော့ဒါလေးဆိုရင်ဒီလိုလေးဆိုရင်တေချာချုပ်လိုက်တအားလှမှာအင်ဂျီကိုတေချာတင်လို့ကွာကာလာရီဆိုအရန်လေကလာဆိုအရန်လောက new color လေးတွေနှုတ်နှုတ်လေးတွေဒီမှာဒီလိုဝမ်းဆက်ကလေးကွာချုပ်ဝက်လိုက်လက်လာလေးချုပ်ဝက်လိုက်တအားလာတယ်အစင်ဝင်ကြည့်အစင်နဲ့တယ်လုံးဝလေးမလေးတကယ်သုံးပါမယ်အရန်မိုက်တယ်နော်ယူသွား6000နဲ့နဲ့ပဲယူသွားအပြင်မှာသွားဝယ်4000နီးပါးလောက်ရှိတယ်ဒီဇိုင်းနဲ့တင်စားသွားတာဒီဇိုင်းနဲ့တင်စားသွားတာ4000နီးပါးရှိတယ်အခုယူမဲမှာ6000နဲ့နဲ့ယူပေးနှစ်ထည့်ကို18000နဲ့ပဲယူသွားတက်ပေးလိုက်တယ်ကုန်းနံပါတ် CL1 ရ5ကဲ C15 ပါကာလာတွေပြရင်အရန်ကျွေသွားမယ်ကာလာတွေကလုံးဝ new ကာလာတွေအရန်မိုက်ကဲကဲဒီမှာကြည့်လိုက်ဖောက်လိုက်တော့အမားတို့ရဲ့ဒါမျိုးမြန်မာဝမ်းဆက်တွေဝစ်လိုက်စမ်းပါဖလန်းဖလန်းလုံးဝလုံးလိုက်တကယ်ပြောတာခေဝစ်စားနဲ့လမ်းတာထက်ဒီလိုမြန်မာဝမ်းဆက်ကလေးနဲ့လမ်းတာပို့ပြီးကြည့်လို့ကောင်းတယ်ပို့ပြီးလှတယ်တကယ်လှတယ်လှကျင်ဒီလိုဝစ်တကယ်လှလို့ပြောတာဒီမှာချစ်စရာလေးမရှိအရာလှဘူးလားအိုးလုံးဝနော်ပွဲတက်ကအစားဝစ်လို့ရတယ်ဒီလိုမျိုးပွဲတက်ကအစားဝစ်လို့ရတယ်တအားလှတာဝစ်ဝစ်နော်အရာမိုက်တယ်ကောက်နံပါတ် CL1 ရ5ကဲ C15နှစ်စုံမှ18000ကာလာနဲ့ဒီဇိုင်းနဲ့တင်စားသွားတာအတွင်းမှာကော်ဘိတ်တစ်ခါတည်းပါပြီးသားဖြစ်တဲ့အတွက်ကော်ဘိတ်ထက်ကတ်စရာလုံးဝမလိုတော့ပါနော်လုံးဝသူကဇင်းမဲ့ဒီဇိုင်းအောင်မှာသူတို့ပန်းပွင့်လေးနဲ့ဖောက်ထားတာကာလာတအားရှာတယ်ဟုတ်လားတော့ကိုလှတယ်ဟုတ်လားဟိုးအရင်လာတယ်ကာလာလေးတော်လာတယ်နော်ယူမဲမမတွေ C15 လို့မှတ်ပေးပါနော်ကာလာလုံးဝ new ကာလာအရင်လာမှာချစ်စရာလေးလှလိုက်တာချစ်စရာတော့လှတယ်နော်ကဲမြမဝမ်းဆက်နဲ့တယ်မမတို့ရဲ့ကဲစားလို့ရတယ်နော်ယူမဲဆို CL1 ရ5ကဲ C15 လို့မှန်ပါ C15 ပါမြညာလေးမှန်ပြီပါဘာရောင်မွကြံသေးလဲကြံသေးတယ်တလီခဏလေးနော်ခဏလေးနော်ဟိုးလာလိုက်တာလာလိုက်မောင်ယူမဲဆိုရင် C15 လို့မှန်ပြီနော်အရင်ကတကယ်လာတယ်ကြတကယ်လုံးဝလေမလာပါဘူးဆိုရင်မိန်ကလေးတော်ဒီဝမ်းဆက်ဝဲလောက်လာတခြားလောက်လာလာမြို့ဝေ့ကြည့်လိုက်တကယ်ပြောဝေ့ကြည့်လိုက်လုံးဝလေမလာပါဘူးဆိုရဲသူတော်ဒါလေးကိုဝဲလိုက်တော်လာအစင်လေးကတအားလာတယ်မြမဆန်လေးတော်လေးကိုလာတယ်ညာလေးကဘာဖြစ်တာတော်တော်လေးကိုလာဒီအစင်တော်တော်လာတယ်အစင်လေးနဲ့ခါလာလေးနဲ့တော်တော်လေးကိုအရန်ကိုလေဘယ်လိုပြောရမလဲဆိုတော့တော်လေးလာတယ်ပြောရမယ်တော်တော်လာတယ်နော်ကုန်ပါနှစ်စုံတစ်စီးရောက်ပေးရပါနော်ညာလေးမှန်ပါညာလေးမှန်ပါဘယ်ရောက်ရမလဲโอเคညာလေးမှန်တော်တော်လာတယ်ဒါလေးကစင်းမယ်
ပန်းပွင့်သူကသမီးတို့ကပန်းပွင့်ပေါ့နော်ပန်းပွင့်ပန်းပွင့်မှာသူတို့ဇင်းမဲ့ဒီဇိုင်းဖောက်ထားတာအရင်လာပါလေကာလာလေးဥကိုကြိုက်ရအဝါလေးလာလိုက်တာ20ရတဲ့ချစ်စရာလေးလုံးဝ20ရနေ့ရယူထားရဲ့မမတွေလိုက်ပေါင်းပြီးတော့ပို့ပေးမယ်နော်20 21 22 23လိုက်ပေါင်းပြီးပို့ပေးမှာပါနော်ဟာပလေအကြိုက်ဆုံးလေးဟိုကရမ်းကြိုက်မမခင်ရင်မစင်ရမှာပြောပေးပါအောင်နော်ချစ်စရာလေးမမကြမမေလူကရှောင်းဟာခင်ရင်ကြည့်ပြီလားတော်လိုက်တော့ယူဒါလေးကိုရအောင်ယူဝဲပို့ပဲယူဘာမှမလုပ်နဲ့စီရ1ရ5ကေဖြည့်ပေးပါအောင်တော့တဲ့မမဘာလေးဖြည့်ပေးရမမလင်းတန်ပြောပေးနော်ထီလေးရောင်းပါခဏလေးတမိပိကန်ကြီးရောင်းရပိုလာမဟုတ်တယ်လေသူကကြတော့ဟိုပါပေါ့အဲပိုးစင်းမဲ့ဆိုပေမဲ့သူကခြီနဲ့ပေါ့နော်ခြီနဲ့ပိုးနဲ့ခတ်ထားတဲ့အသားမျိုးပါအဲအဲ့လိုပေါ့ခြီနဲ့ပိုးနဲ့ပေါင်းထားတဲ့အသားမျိုးပါတအားမိုက်ပါတယ်ဂျီဂျီဘာပြောရလဲမေဂျီဂျီများတော့လားဂျီဂျီတစ်ဆင်လောက်မောက်ထုတ်ပေးလားကြည်ကြည်အစင်ဆုံးပေးကြည်ကြည်အစင်ဆုံးပေးကြည်ကြည်အစင်ဆုံးပေးမြ мян လေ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 းပေးမမတို့20 21 22 23 లై ကပေါင်းပို့ပေးမှာပါနော်မမတို့မနေ့ပြန်တရက် లై ကြံနေလို့ပါနော်မမတို့မနေ့ပြန် లై တရက်ပြီးတာနဲ့ညီမတို့20 21 22 23 లై လေးပေါင်းပို့ပေးမှာပါနော်ရန်ကုန်မမရေဒလီအပ်ပြီး3ရက်ကနေငါကြည်ကြည်အစင်ဆုံးပါဒါလေးကကြည်ကြည်အစင်ဆုံးပါရှင်ဒါလေးယူမယ်ဆိုရဲအမများတမီးကိုကြည်ကြည်တမီးရောင်းစေးပေါ့3000နဲ့800ရောင်းပါတယ်ဒါလေးကအစင်ဆုံး3600နဲ့ပဲယူပေးလက်ကြံဖြတ်စည်းနဲ့ပေးတာမမှန်မြ мян လေးမှန်ပေး3000နဲ့မှ600ပါအစင်ဆုံး5ခွင်းတစ်စီးမှာဘယ်လောက်လဲအစင်ဆုံး5ခွင်းတစ်စီးဟိုမှာ1000နဲ့မှ1800 1000နဲ့မှ8000ပဲကြမယ်တခွင်းကို3000နဲ့မှ600နဲ့အစင်ဆုံး5ခွင်းတစ်စီးမှာ1000နဲ့မှ8000မှာជីជីချီသားအစ်စ်ပါနှစ်ကိုင်းခွင်းအပြည့်ပါပါတယ်ဒါလေးကလက်ကြံဖြတ်မှုလို့လက်ကြံဖြတ်စည်းနဲ့ပြီးတာယူမဲ့ဆို YN8K8 ပါလုံးကြီးတခွင်းလုံးကို3600ဆိုတော့မမတို့ရေအိမ်နေရင်တော့မရတော့ပါဘူးအစုပ်အပြဲတော့မရတော့ပါဘူးရှင်3000နဲ့မှ600နဲ့ပါဒါယူမဲ့ဆိုရင်အစင်ဆုံး5ခွင်းမှာဝိမဲ့မှယူထားပါ5ခွင်းလုံး1800ပါရှင်တခွင်းကိုအပြည့်မှတခွင်းနဲ့တော့1800လောက်ပေါက်တဲ့ជីជីပါလက်လီတခွင်းကို1800လောက်ပေါက်တဲ့ជីជីကို5ခွင်းလုံးကိုမှ1000နဲ့မှ8000ယူမဲ့ဆို YN8K8 ပါဈေးမဲ့ရောင်းပြီးသွားပါပြီရှင့်ဈေးမဲ့ခွင်းဝမ်းဆက်ရောင်းပြီးသွားပါပြီ ठी လေးရောင်းပြီးသွားပါပြီဒါပေမဲ့ ठी လေးထက်ရောင်းပြီးပါမယ်ခဏလေးတော့စောင့်ပြီးပါဒါလေးယူမယ်ဆို YN8K18 ပါမြ мян လေးမှန်ထားပေးပါအစင်ဆုံး5ခွင်းတစ်စီးပါရှင့်မြ мян လေးမှန်ပေး YN8K18 ပါဇက်တိုင်းမှန်မြ мян မှန် YN8 ကိုဇက်တိုင်းမှန်တမိ200 short ပေးထားပါတယ်လက်ကြံဖြတ်မလို့200လောက် short ပေးထားပါတယ်အရင်တိုင်းရောင်းပေးတာပါအရင်တိုင်းရောင်းပေးတာပါရှင့်လက်ကြံဖြတ်မလို့200 short ပေးထားတယ်အရင်တိုင်းရောင်းဝေးထားတာပါရှင့်နော်3000နဲ့မှ600 3000နဲ့မှ600 3000နဲ့မှ600ပါအစင်ဆုံးရမယ်အစင်ဆုံးရမယ်ပိုရောင်မှဈေးတရားမဲ့ဟာကိုကျမကပြောင်းမြန်ဈေးကိုထပ် short ပေးတာကျမကပြောင်းမြန်เนาะယူမယ်ဆိုရင် YN8K18 ပါမြ мян လေးမှန်ပေး Y8 ပါဘယ်နှယောက်ရမှာလဲ YN8K18 ပါ Y8 ပါမြ мян လေးမှန်မြ мян လေးမှန်မြ мян လေးမှန်မြ мян လေးအခုလားမြ мян လေးမှန်ပါမြ мян လေးမှန်ပါပြပြီးပါပြောင်းလာပါပြပြီးပါကြည်ကြည်အစင်းဆုံးယူမယ်မမတွေ18လုံးမှတ်ပေးပါနော်5ခွေတစ်စီးလုံးမှာ18000ပါရှင့်ပြပြတယောက်လောက်ပြီးဇာနဲ့လေဇာနဲ့ဟိုကပါလဲဇာနဲ့ဟိုဟာလေးနဲ့ပြပေးအေးပါတိုင်းနဲ့ပြကြည်ကြည်အစင်းဆုံးယူမယ်မမတွေ18လုံးမှတ်ပေးပါနော်မမတို့5ခွေတစ်စီးလုံးမှာ18000ပါရှင့်နှစ်သွဲယူမယ်မမတွေက18ညီမချင်း2လုံးမှတ်ပေးပါနော်ကြည်ကြည်အစင်းဆုံး5ခွေတစ်စီးပါရှင့်18000ပါရှင့်5ခွေတစ်စီးလုံးမှာနော်ชูแม่มะม่า18หลุมแม่ไปทาบาเนาะปิ่นคองตั๋วช่อเนาะตั๋วช่อจีจีอสินซงอยู่แม่มะม่า18หลุมแม่ไปบาชิ5กวยตะซีลงมา 18,000 บาเนาะมะม่ารู้ Y อาจีเล่เนี่ยแม่ไปบาเนาะชูแม่ซงมะม่ารู้18หลุมแม่ไปบาเนาะมะม่าซุเนี่ยคือ18หลุมแม่ไปบาแม่บารู้ยูยูดาเลียวยาวยูโอเคโอเคน้องแท้มาปะเมมะม่าเนเนๆตวยปิ้งยงพาปิ้งมะเลย WiFi မဟုတ်ပါဘူးเนาะမမ18ပါရှင့်မြန်မာမြန်မာအစင်လေးပြေးလားရပြီလားမှန်နှုံးမဲ့လားမှန်နှုံးမဲ့လားမှန်သုံးမဲ့လားပေါင်းမိရောင်းပြီလားပေါင်းမိရောင်းပြီးထားတယ်တဲ့လေကားဆရာလာလာလာຢ່າເຂົ້າໄລເດີ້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 ເດີ
ngao xịt cái ngao thay chi nè giờ đi mà đá lấy quán sạ lấy đâu nè mà xịt à bắt đầu dùng là miêu mà cái giáo mới là lấy đâu xịt à chị ta ấy xịt nè đi mà lâu quá đi luôn miêu lâu dài nè lấy đâu nè mà xịt à ngã này cái gì mà bắt đầu lấy nạp bao nè mà nạp bao nè mà lấy đâu xịt à nè ấy xịt đâu ngã này cái gì miêu miêu lấy mà xịt à cái giáo mới lấy đâu xịt à nè ấy xịt đâu ngã này cái gì bà lấy đâu xịt à nè ấy xịt đâu ngã này cái gì lâu lâu lý đâu xịt à nè, xin đâu ngã đấy, cái gì mà miếng lý mà, câu nào bài DA one ya seven ya D one seven, câu nào bài DA one ya seven ya D one seven, câu nào bài D one seven, miếng miếng mà bị, xin đâu lý đâu nè mà, lý đâu nè mà xịt à bà, D one ya seven ya D one seven mà, D one seven, xin đâu nó lý đâu xịt à, đã zô lý đâu xịt à, đã zô lý đâu xịt à, miếng miếng mà D one seven miếng miếng mà, ai nhận đây nè, tao mà rồi mới chuyển bao nhiêu mà lại biếu. ที่ย่างไปแม่ลูกขนาดเล็กเต้นในลงลูกขนาดเล็กเต้นในลงลูกเตะจ่อลูกขนาดเล็กย่างไปมาขนาดเล็กมาอะไรเดี๋ยวมาจะชิสเซียเลยว่าลิสุดอันไรว่ามีอยู่ไม่ยากช่วยส่งมาเมื่อดีวันเซเว่นอันไรลีเราเนี่ยมาเชียงอาเลยจะซีบ้านเนี่ยลีมันน่าต้องจ่อไปจ่าเลยว่าจะอันไรแนวไปยังแนวไปยังเราไหมพี่เราทุกคู่มาเรดี้ทุกท่าไปเราทุกคู่เรดี้ทุกท่าไปลูกลาไลจ้าลาไลจ้าไอ้ยังลาคาราลีจ้าลาสู้ช่วยหน่าไปแกลาไปน่าทุกคู่ลาไปน่าทุกคู่ถ้าเรียกวันสำหรับเราสี่ลงเปล่าไม่มีอะไรเราอยากมาตัวตัวกันเลยเราไม่มีอะไรเราปีน่าจะบ้าสี่เดี๋ยวเราเส้นเรดี้เท่าไหร่มาตัวเส้นเราเรดี้ไม่มีอะไรเท่าไหร่แกเราไม่มีอะไรเราทำไปเนาะเราถ้างามเนี่ยเส้นเนี่ยเราไปยังไปเรามาถ้าเรียกวันเสร็จเป็นยาวยามเลยเปล่าเป็นยาวยามเลยเปล่าไม่มีอะไรเปล่าตัวกันเลยเปล่าสันนิยามไหมสันนิยามไปยามไหมไม่มีอะไรไอ้พี่มาจะส่งกูร้องจะยามเนี่ยเจ้าสิววันเสาร์ต้องให้กูชี้ด้านสิสิไม่จ้าวตีไม่เราก็ไปลงว่ามันเขย่าต่อถ้าต้องละตาจะได้ปะเลยจะได้อินโดนีเซียจะได้ปะชี้ด้านกูไอ้พี่เป่าสิแต่ต้องเช่าหน้าต้องเป่าแต่วันเสาร์กูจะมาเวจะส่งลงกูร้องเป่ายามว่าไหมเจ้าสิวจะมาเวเช่าถังเนี่ยมาเช่าอย่างเนี่ยงาส่งกูมาต้องจะได้เนี่ยอยู่ไปปะไอ้กูดีวันเสาร์กูร้องจะเรียนจีกูแล้วก็สิกูร้องจะเรียนจีกูเช่าถังเช่าว่าจะได้เนี่ยอยู่ไปงาส่งมาต้องเนี่ยมาต้องถังมาง้าส่งไว้อยู่ตูเร่ตูไรกูจะส่งฟรีแล้วสั่งสันนี่ยกูเนี่ยไปบ้านไหมอยู่แม่ส่งเคเซฟมาสิเลี้ยชอบไปเดี๋ยวแล้วสั่งเลยเทไปเดี๋ยวกูร้องจะเรียนอยู่เช่าถังเช่าว่าเนี่ยไปเดี๋ยวกูง้าส่งไว้อยู่ตูไรกูวันเสาร์ดีวันเสาร์จะส่งแล้วสั่งเนี่ยเนี่ยเลยแม่ข้าราชการนี่พี่ป้าป้าไหมพี่ว่าพี่รู้สูตรเช่นเดียมากงตุเรย์ยังป้าไหมพี่ว่าเดียมาเลี้ยมอย่างเนาะเลี้ยมอ๋อ sorry fancyแป้งสิเต้ก้วยอย่างรูปยามบ่เนาะแป้งสิเต้ก้วยลีบาร์เลยกาลาลีจ้าสายพี่ท้าเลยยี่ยี่เซนลีบาร์บาร์เลยพี่ว่าพี่สูรุษเนาะทุกคนว่าจ้ารู้ขยันที่เป่าอย่างบาร์บาร์เลยขยันที่เป่าอย่างบาร์บาร์เลยเช่นกาลาง่ายอย่างลงจ้าอะไรว่าบ่เปล่ารู้เช่าเท่าเช่าอย่างเนี่ยงาส่งมาต้องเราเนี่ยงาส่งไว้อยู่ตรงนั้นจะส่งแล้วส่งมาก็นั่นแบบ K S M K S M สันนี่เอาไปอย่างเนี่ยแม่เนี่ยแม่ตัวตักลิมันเนาะตัวตักลิมัน K S M เอาจะได้มาจะถวยงาส่งจะถวยลงหัวมาต้องเราจะถวยไว้อยู่เลยตรงนั้นวันเสาร์จะส่งเนี่ยแม่ K S M มาสันนี่เอาไปอย่างแบบฉีดตาบ้างฉีดตาบ้างแต่ต้องเช่าเท่าเนี่ยฉีดตาพี่เดียวแต่ต้องเช่าเท่าเนี่ยฉีดตาไปอย่างแบบลิงาต้องฉีดตาเราโดนมาเก่ามาเอาเช่นเนาะแกลาไปน่าจะคู่ทายาวไปไหมดาลิอาจารออามารุป้าไทซีเนี่ยยามไหมชีบโรเกย์ย่าเอาอยู่เตะเอาโป้ส่งภาษาแดนเนี่ยอากูดีเพียงสิ่งแต่ไม่กูยังไปไม่สิเนี่ยต้องก้มหนีกูเปลี่ยนตัวแม่โซโลเชนเอามาเลยแต่เท่าเนี่ยตรงเนี่ยเด็กแต่แกเปล่าแต่เท่าเนี่ยตรงเป๊กามุนน่ะเท่าเราเนี่ยอาจารย์ลงแค่เนี่ยชอบลาเรากับพี่สิน่ะเท่าเราเนี่ยเด็กต้องก้มหนีกูเปลี่ยนตัวแม่โซโลเชนน่ะเท่าเราเนี่ยเด็กอามารุกูแต่ไม่ไปเลยไหมชีบโรเกย์ป้าทายจะคุยหน่อมาแล้วก็สิกูร้องเสียเปล่าเนี่ยแต่มีป่วยเดซ่าหน้าพัลล่าสุดหรอไม่รู้เลยสุดหรอที่บ้านเนี่ยเลยหล่าเลยถ้าก็จังก็จะใครชอบไปเนาะที่บ้านก็เอจีอันนั้นใครชอบไปเลยวันเสาร์ต้องใครคุยนี่นี่ไปเลยต้องใครคุยเราไม่เปลี่ยวต้องใครคุยนี่นี่ไปเลยที่บ้านก็จังที่บ้านก็เสียที่บ้านก็นี่เลยหล่าเลยที่บ้านก็นี่เลยหล่าเลยเอจีก็สาทำยอดว่าละเนี่ยละเอ็งจีก็สาทำยอดว่าละเปล่าที่บ้านก็เปล่าที่บ้านก็เสียเนาะที่บ้านเนี่ยเลยหล่าเลยที่บ้านเนี่ยเลยหล่าเลยตู้กาลาบาร์เลยsorry นั่นยอดบาร์เลยบ่เนาะนั่นพัลลาบาร์อามารุใจเด็กกาลาเนี่ยกงตัวที่ยังกงตัวยังแล้วบ่กงตัวยังแล้วบ่โอ้ยกงตัวยังแล้วยังที่มันกงตัวยังกงตัวยังหมอเลยกูจะเรียกทรีไลเดียค่ะทว่าล่ะเลยกาล่ะเลยกูซาบิโร
ော့ကိုယ်ကိုဝါတယ်ဝါပြီးတော့ဟာကိုယ်ကိုစားတယ်စားပြီးဝါမယ်ဝါပြီးရင်ထွေးတဲ့အခါထွက်လာတဲ့ကလာကိုပြောတာမဝါလာတော့မသိမဝါရင်လည်းတောင်းမှပါတယ်စိတ်ထဲရှိတဲ့ကလာပေါ့နော်အဲအခုမျက်လုံးထဲကိုပေါ့အဲမျက်လုံးထဲကိုအုံနောက်ထဲကိုပေါ်လာတဲ့ကလာကိုပြောလိုက်တာပါကွန်ထရီရောက်လို့လည်းပြောလို့ရတယ်အုတ်ကျိုးရောက်လို့လည်းပြောရလားရတော့အုံသီးခွန်ရောက်လို့လည်းပြောလို့ရပါတယ်ရှင်ပြီးရင်နောက်တစ်ခုဟိုအားကြောင့်နည်းနည်းပို့ရင်းတယ်နည်းနည်းပို့ရဲတယ်ဟိုကပါလေလှဲဘိန်ကလာလှဲဘိန်ကလာပါလေလှဲဘိန်ကရောင်လားပါလေဟုတ်ပါဘူးဟုတ်ကဲ့တော်လေအဲ့လို3ဘိန်ကလာ3ဘိန်ကအေး3ဘိန်ကရောင်3ဘိန်ရောင်အဲ့အဲ့လိုရောင်အဲ့လိုအဲ့လိုမျိုးလည်းပြောလို့ရပါတယ်ရှင်နော်ဟမ်3ဘိန်ကအနီရအနီရအဲ့လိုအဲ့လိုတိတ်မတူဘူးလေဟိုကနည်းနည်းရဲတယ်လို့ငါပြောသွားတယ်လေဟောဒုက္ခပဲကဲဒီမှာနဘလဝမ်းဆက်ပါเนาะဒါကလည်းဒီဘက်နဲ့လည်းဝင်လို့ရပါတယ်ပြီးွားရင်ဒီမှာဒီဘက်နဲ့လည်းဝင်လို့ရပါတယ်ဒီလိုနှစ်ဖက်လာပါယူသွားပါ9500နဲ့ပဲယူသွားပါဝမ်းဆက်ပါအရန်ကောင်းပါတယ်ချီဘရိုဂိတ်ပါလုံးဝကော်ပိတ်မလို့တယ်ဒီပစ္စည်းကတော့အမားတို့တစ်လိုက်လုံးမှအတန်ဆုံးလို့ပြောလို့ရတယ်9000နဲ့မှ900ပါနှစ်ထည့်ပဲယူပါဘယ်လောက်ရှိတော့ထည့်80အထည်80အယောက်40ပဲရမယ်နှစ်ထည်ပဲယူပါ9500နဲ့နှစ်ထည်မှ19000ပဲကြပါမယ်မှန်သောသစ္စာပြောရမယ်ဆိုရင်တစ်စုံနဲ့တော့19000မရပါဘူး29000နဲ့လည်းမရပါဘူး39000နဲ့လည်းဝယ်လို့မရပါဘူးတစ်စုံနဲ့တော့အခုတမီးကနှစ်စုံလုံးကို19000နဲ့ရောင်းပေးတာလူမဲ့ဆိုမမြန်လေးမှပဲကာလုံးဝယွယ်လို့မရပါဘူးသူကနှစ်ဖက်လှပါဒီဘက်ကအစိမ့်အရန်များတို့အစိမ့်အရန်များရဲ့ဒီဘက်ကကြတော့တခွားရောင်များပါတယ်ရှင်နှစ်ဖက်လာပါရှင်เนาะဒီဘက်ကကြတော့အနီရောင်များပါတယ်ဒီဘက်ကကြတော့အပြာပေါ့ဘလို့ရောင်ပြောရမလဲခဲပေါ့เนาะခဲရောင်များပါတယ်ရှင်เนาะဒီဘက်ကကြတော့စိမ့်ပြာရောင်များပါတယ်ဒီဘက်ကကြတော့အသားရောင်များပါတယ်ချစ်စရာလေးเนาะဒီဘက်ကကြတော့အဝါရောင်များပါတယ်ဒီဘက်ကကြတော့ဒီဘက်ကကြတော့ဟွာပေါ့ဘာရောင်เนาะဟွာလေခရဲဟွာ sorry ပန်းငပိပန်းငပိကလာများပါတယ်ရှင့်เนาะဒီဘက်ကကြတော့ခဲစိမ့်များပါတယ်ဒီဘက်ကကြတော့ပန်းပေါ့เนาะပင့်ကလာများပါတယ်ရှင့်ကလာလေးတအားလာတယ်ကောက်နံပါတ် D16 ပါ D16 အယောက်40ပဲရမယ်ရအောင်ယူ9500နဲ့ကဘာအတန်ဆုံးစိမ့်တကဘာလုံးမှာအတန်ဆုံးစိမ့်ဒီနေ့ကဘာနဲ့ချီပြီးပြောမယ်ဆိုလို့ရှင့်တကဘာလုံးမှာရောင်းသမျှပစ္စည်း item တွေအားလုံးเนาะဒါအယောင်းတွေအားလုံးထဲမှာဒီနေ့ပိုးလေးရောင်းပေးလိုက်တယ်ဒီနှစ်ဖက်လာဈေးမဲ့ဈေးရတော့အတန်ဆုံးဖြစ်သွားပါမယ်ကဘာနဲ့ချီပြီးပြောတာเนาะ DL1 ရဲ့စစ်ကဲ D16 ပါယူမယ်ဆိုမြန်မြန်မှန်ပါယူမယ်ဆိုမြန်မြန်လေးမှန်အရန်တန်တယ်တကယ်ပြောတာတော်တော်တန်တယ်တော်ကိုတန်ပါရဲ့ရှင်ယူမယ်မမရဲ့ D16 လို့မှတ်ပေးပါတော့တော်ကိုတန်ပါရဲ့မမတော်မောတစ်ချက်ချင်းနှစ်စုံတစ်စီးကိုမှ1900ပါရှင်ပြန်ရောက်ရမှာလေအဲ့ဒါရအောင်ယူကာလာလေးပြန်ပြပေးမောင်းဘင်းနော်48ရောက်ရမှာโอเคမမြတ်မတ်နှစ်ဖက်လာနှစ်စုံဝ1900နှစ်စုံဝ1900နှစ်စုံဝမမတမီးကလေအပြောကောင်းတာမဟုတ်တကယ်အကောင်းပြောတာတမီးကအကောင်းပြောတော့အပြောကောင်းသလိုဖြစ်သွားတာတကယ်အကောင်းပြောတာဟိုကမတူးနော်အပြောကောင်းတာနဲ့အကောင်းပြောတာနဲ့ကတကယ်လုံးဝမတူပါဘူးရှင်โอ้อเปียวก้าวเนี่ยสรว่าไม่ห่อตาอ๋อห่อตาอ๋อไม่ห่อตาอ๋อห่ออ๋องပြောတာအဲ့ဒါအပြောကောင်းတာအကောင်းပြောတယ်ဆိုတာတကယ်ကောင်းပါတယ်ဆိုတဲ့ဟာတကယ်အကောင်းပြောတာအဲ့ဒါမတူပါဘူးရှင်ကိုမเนาะကဲတကယ်ဒီ1စစ်ကတော့တကယ်ကိုလုံးဝအမားတို့အတွက်ဒီနေ့ကတော့အတန်ဆုံး item ကြီးပါတမီးမှန်သောစကားပြောရမယ်ဆိုတကယ်သစ္စာဆိုပြီးပြောရတယ်ကုန်တယ်ကိုပြန်သွင်းအောင်2000မြတ်ပါတယ်မမတို့ကိုရောင်းတာတမီး2000လည်းမမြတ်ပါဘူးရှင်မမြတ်ရင်နေတယ်အဓိကတမီးရဲ့เนาะခါယူချက်ကကြတော့ကိုယ့်ရဲ့ customer တွေကိုကအကောင်းဆုံးနေပဲလောက်ပြနိုင်ကိုစဉ်းနဲ့နေတူပါเนาะ okay ပါ okay ပါကဲမြန်မြန်လေးလောက် D1 စစ်ပါမဟုတ်ဟိုကတုတ်တယ်ပြပေးလေမာ okay ကဲမြန်မြန်လေးတတ်ကလေးနောက်တစ်ခုရအောင်ပေးမယ်ဘယ်လောက်ရအောင်မလဲဘယ်နှစ်ယောက်ရအောင်မလဲ22ယောက်ပဲရအောင်မြန်မြန် color လေးတစ်ချက်ပြကလာလေးတစ်ချက်ပြယူမမမရဲ့ D1 စစ်လုံးမဲ့ပေးပါတော့နှစ်စုံတစ်စီးကိုမှ1900မှာရှင့်ဝမ်းဆက်နှစ်စုံလုံးကိုမှ1900မှာเนาะမမတို့မောက်ယူမဲဆိုရင် D1 စစ်လုံးမဲ့ပေးပါเนาะတစ်စုံ9500ပါရှင့်ကောက်လိုက်တာပြန်ကောင်းခဏလားဟိုက80လောက်ရှိရမလားဘဲခေကရှိတယ်ဘယ်လောက်ရှိတော့မမယူမဲ့ဆိုရင် D1 စစ်လို့မှတ်ပေးပါကဲဘဲခေလေးပေးမအောင်ဘဲခေလေးတစ်ခုထပ်ပေးမယ်အရန်တန်နဲ့တန်တန်လေးတစ်ခုထပ်ပေးမယ်တ
ဒါလေးရလေအမတို့တမတို့ဘန်ကောက်ဇင်းမဲ့ပါเนาะတမတို့ဒါဘန်ကောက်ဇင်းမဲ့လို့ခေါ်ပါတယ်တမတို့ဘန်ကောက်ကိုတီးတန့်ဖိုးွားတဲ့ဇင်းမဲ့ပါဒါမြန်မာနိုင်ငံကနေထွက်တယ်ဘန်ကောက်ထဲတီးတန့်ပါဘန်ကောက်ဒါမြန်မာနိုင်ငံကနေထွက်ပြီးတော့ဘန်ကောက်ကိုပေါ့เนาะပိုးွားတဲ့ပစ္စည်းပါအမတို့အဲဘန်ယိုရီယာကပေါ့เนาะထိုင်းကားတွေကြီးတဲ့တော်တော်များကြီးရဲ့သူဆိုသိပါလိမ့်မယ်ဒါမျိုးဘဲခေဆိုလို့ရှိရင်ပေါ့เนาะတို့ဟိုဘယ်လိုပြောရမလို့ဟိုဘယ်လိုပြောရမလို့အဲ့လိုနန်းဒွင်းပေါ့နော်အဲနန်းဒွင်းကားတို့အဲပွိုင်းအဲ့လိုပေါ့နော်အဲ့လိုအဲထိုင်းဇက်ကားပေါ့နော်တကယ်လုံးဝအဲ့လိုဘယင်ဇက်တို့ဘာတို့မှရိုက်တဲ့ခါကျရင်ဒါမျိုးဒီဇိုင်းတွေကိုအဲကောင်မလေးဝစ်တာတွေတွေ့ရလိမ့်မယ်ပေါ့နော်အမျိုးသမီးဝစ်တာတွေတွေ့ရလိမ့်မယ်အဲထိုင်းရကြတော့တော်များကြတော့ခစ်အရန်ဆန်တော့အဲ့လိုပေါ့နော်အဲ့လိုနည်းနည်းနန်းဒွင်းဆန်ဆန်တို့အဲ့လိုဘယင်ကားတို့အဲ့လိုမျိုးတွေမှအများဆုံးတွေ့ရလိမ့်မယ်ဒါကကြတော့တို့မြမအဲ့လိုပေါ့ရိုးရိုးရှင်ရှင်လေးဝစ်တဲ့ဒီဇိုင်းလို့ပြောရမယ်ချို့မင်္ဂလာဆောင်တဲ့ခါမှလည်းဒါမျိုးဒီဇိုင်းသုံးတယ်ဒါပေမဲ့ quality ကတော့ကွာသွားတာပေါ့နော်ဒီလိုမျိုးပါလုံးဝတစ်ထည်လုံးကိုဒါသမီးတို့က print ထုတ်ထားတာမဟုတ်ပါဘူးတစ်ထည်လုံးကိုစိမ်ပြေနှပြေရက်ထားတာဖြစ်ပါတယ်တစ်ထည်လုံးကိုစိမ်ပြေနှပြေရက်ထားတာဖြစ်ပါတယ်လုံးဝရက်ထားတာဖြစ်ပါတယ်ဒါကြီးကြီးကနော်လုံးဝဒါခြီတင်နဲ့ထိုးထားတာပါခြီထိုးထားတာဖြစ်ပါတယ်အမားတို့အခုဈေးနဲ့တွက်မယ်ဆိုရင်ခြီထိုးကပဲတသောင်းကျော်ပါတယ်ရှင်ထိုးကပဲတသောင်းကျော်တယ်ပိတ်မပါသေးဘူးပိတ်က180ဂျုံချီနဲ့တုံးထားတာပါခြီထိုးကပဲတသောင်းကျော်ပါတယ်ဂျုံချီဈေးမပါသေးပါဘူးဒီအောင်ကိုသမီးအခုပေးလိုက်ပါမယ်မမတို့ကိုလုံးဝအပိတ်ဈေးအချစ်ဈေးနဲ့ပေးပါမယ်တက်ထဲလုံးကိုမှမြန်မာငွေလက်ရှိဈေးကွက်ထဲမှာ3000ဆိုရင်တော့မှအရန်ကိုရှားပါတဲ့ပစ္စည်းကိုမြန်မာငွေ9000နဲ့တမိမှာ35ရောက်ရပါမယ်9000နဲ့ယူပါနှစ်ထဲမှာခွဟမ်တက်ထဲကို9000နဲ့နှစ်ထဲကိုမှ10000နဲ့မှ4000မှာလင်းတန်ရောပါလာတဲ့ reply ပြန်ရင်လင်းတန်ဒီကောင်နဲ့ပြန်လင်းတန်တူမလားလင်းတန်ရောပါလား reply ပြန်ရင်လည်းဘလို့လင်းတန်အဲမဟုတ်ဒီမှလေးနမဲလင်းတန်အောက်ကအာလင်းတန်လားလင်းတန်လားဟုတ်ပါဘူးဩကက်စတာမှာဩပါပါတယ်ပါပါတယ်เนาะပါပါတယ်ချစ်ရတဲ့ customer တွေအားလုံးပါပါတယ်ရှင်เนาะကဲဒီမှာပါအရန်မိုက်ပါတယ်ဒီလိုမျိုးတက်ထဲလုံးကိုဒီလိုမျိုးတက်ထဲလုံးကိုပါဒီလိုတက်ထဲလုံးကိုရက်ထားတာဖြစ်ပါတယ်လုံးဝဒီလိုမျိုးပါเนาะဒါအတွင်းပိုင်းမှာအယမ်းမိုက်ပါတယ်တကယ်ကိုအယမ်းမိုက်ပါတယ်လုံးဝနန်းဆန်ဆန်ဝင့်ကျင်ဒါလေးကိုယူပါ3000နဲ့တောင်မှရှားပါပစ္စည်း3000ငွေ3000ပေးရင်တောင်ဝယ်လို့မရတဲ့ရှားပါပစ္စည်းကိုဒီနေ့ပိုးလေးလိုက်တဲမှာ9000နဲ့ပေးပါမယ်နှစ်ထည်ပဲယူ1000နဲ့မှ4000 35ရောက်ပဲရပါမယ်ယူမဲ့အမများမြ мян လေးမှန်ပေးပါကုတ်နံပါတ်ချ DA1 ရဲ့3ရဲ့ D1 ပြောင်းပြန်ပြနော်ပြောင်းပြန်နေရှူမဲမမရဲ့ D1 3လို့မှတ်ပေးပါနော် D1 ရဲ့ 3 ရဲ့ D1 3အာလာတာတူလားလုံးဝလीတကယ်လုံးဝတကယ်အရန်မိုက်တယ်တူလားလုံးဝချစ်စရာလေးနော်ရှူမဲဆိုရင်မြန်လေးမှတ်ပေးပါ D1 ရဲ့ 3 ရဲ့ D1 3ပါလာလိုက်တာကလာမယူင်းနဲ့နော်ကလာတော်လာလာမပူလုံးဝမပူတယ်လीချီလေးချီပိုးမဟုတ်ချီဒါပေမဲ့သူတို့အဲဘန်ကောက်ပေါ့နော်အယိုရီယာကားကြီးထဲမှာဝတ်တာတော့တချို့တွေကပိုးတွေဝတ်တယ်ဒါပေမဲ့တချို့ကချီဝတ်တယ်ပိုးနဲ့ချီနဲ့ရှိတယ်တမီးရခုရောင်းပြရချီရောင်းပြရချီရကြတော့ဈေးပိုကြီးရဲ့ပိုးကကြတော့ပွင့်လင်းပြောရင်သူတို့ထိုင်းပိုးတစ်ခိုင်းမှာ1000ကျော်ပဲရှိတယ်ဒီဟာတစ်ခိုင်းကို9000လောက်ရှိတယ်ဒါတစ်ခိုင်းကို9000လောက်ရှိတယ်အဲ့လိုပိုးနဲ့ချီနဲ့တော့ချီရပိုဈေးများတယ်နော်အဲ့လိုမျိုးရှိပါတယ်တကယ်အရန်လှပါတယ်တကယ်ပါလုံးဝဒီလိုစိမ့်ပြေနှပြေရက်ထားတာပါအသေးစိတ်အနုစိတ်ဒီလိုမျိုးပါเนาะအနုစိတ်ရက်လားမရက်လားသိချင်ရင်ဒီဘက်ကနေဟမ်ခုနှစ်ယောက်ပဲကျန်တော့ဒီမှာဒီဘက်ကနေပြီးတော့ကြီးကြီးလိုက်ပါရှင့်เนาะအရန်မိုက်ပါဒါပြီးရင်မှ ठी လေး10ယောက်လောက်ပြီးမယ်เนาะ ठी လေး10ယောက်လောက်ပြီးပါမယ်အရန်လှပါတယ်အရန်လှပါတယ်အရန်လှပါတယ်ရှင့်ဒီကောင်းပဲလှလိုက်တာကဲကြည့်ဦးထီးဆယ်ရောက်ပေးမယ်။ကုန်ပြီ။ရရမလား ठी ဆယ်ရောက်။ကုန်ပြီလား။ဟမ်။ဆယ်ရောက်ပဲ ठी ရ။ရမလား။ ठी ဆယ်ရောက်ပေးမယ် ठी ကုန်နံပါတ်မှန်း။မမကိကိတော့ပူစီပေါင်းလေ။ ठी ရမယ်လိစာလေးပေးပါဦး။ ठी ပြင်လိုက်ပြမယ် ठी ရတလက်ကို3500နှစ်လက်ကို9000နဲ့ဆယ်ရောက်ပေးမယ်ကုန်နံပါတ်ချ။မမကိကိတော့ပူစီပေါင်းအကောက်ကလေဖုန်းနံပါတ်လိစာလေးပေးပါဦးနော်မမ။ဝိမဲ့ကိုတိုင်းဝိစီလေးတွေကဝိမဲ့သူတွေကိုဝိစေချုံကိုနှစ်ထည့်ရောင်းပေးလိုက်တာ14000အရန်လေ။ငွေတန်ကြီး14000ဆိုတော့ကလည်းအခုခလေးတယောက်မို့ဖို့တော့မရှိပါဘူးထင်ပါတယ်နော်ဒါ3000ပေးရင်တော့ဝယ်လို့မရပစ္စည်းကို9000နဲ့ရသွားတဲ့အမတွေတကယ် disco နဲ့ကတကယ်မိုက်တယ်လုံးဝ A10 ပါထီးယူမယ်အမများ AA1 ရဲ့0ရဲ့ A10 မှတ်ပေးပါ10ရောက်တိတိကိုပေးပါမယ်ရှင်မြန်မြန်လေးမှတ်ပေးပါမမဝယ်ထားတဲ့ပါတဲ့ကုန်သွားပြီပြောမမကိကိစက်ပြောနေရ market ကမမကိကိတော့ပူစီပါအောက်ကောက်ကဝိုင်းလားအခုနမလေးစာလေးမစင်ညာမှာပို့ပေးပါအောင်နော်မမ။အော်ဒါကုတ်ဒီကြထား9000ကျော်ဖြစ်နေပါပြီနော်မမ။ဖြေပါလို့ပြောဒီဘက်မှာလာပြောဒီဘက်ဝင်ပြောမယ်။ပြောလို့
มามากี่กี่ตองปูซีบ้างก็แล้วพ่อเนี่ยไปเลี้ยสัตว์เลี้ยปูไปบ้างเนาะมามาพลันมาบ้างปีซีลี่โอ้ละกูลี่จ้าไทยเนาะมามาว่าลี่มันนั่นยันเตียนน้องส่งไลฟ์ชีบาร์เองมันนั่นยันน้องส่งไลฟ์ก็ต้องมีเลจันนี่พี่มามูรุเทนด้าแทบปูแต่มาไหมมันนั่นยันน้องส่งไลฟ์ก็เลจันนี่พี่มาพี่ได้ด้วยเทนท้าละแทบกูปูแต่มาเลยไหมมันนั่นยันมันนั่นสัตว์ไหนควายเรากูซาบาไหมสัตว์ควายเรากูซาบาไหมมามารู้เลยน้องมาจ้าเนี่ยต้องมีเลยน้องมาจ้าอ่ะต้นไหนจ้าวะจิ๊ดซุ่มย้ายจังหวะเรามันนั่นเพียงเจ๊น้องส่งเจ๊ส่งมาเว้ยมันนั่นเพียงน้องส่งชีวะเดียวจ้าวะจิ๊ดซุ่มย้ายจังหวะเลยใช่มาม่าไปดูรู้มาม่ากิ๊กตองมาม่ากิ๊กตองมาม่ากิ๊กตองเย่กิ๊กตองปูซีบ้างมาม่ากิ๊กตองเย่มาซีจ้ามาเลี้ยสายฟงเลยไหมเย่จะเช่าลาปูไปบ้างจิ๊ดซุ่มปูไปรอจังส่งไปอ่ะจะมากิ๊กตองเย่ลาไปบ้างเนาะแต่มาโรมาส่งเนี่ยว่าเรื่องเช่นเลี้ยสายฟงมาไปอ่ะเดี๋ยวไม่เลยแต่มาจะเช่าลาไปจ้าวะแต่มีเปล่าไปไหมเลยมาโรมีเนี่ยได้ไหมก็ยังมาเลยเราไปไหมเนี่ยเปลี่ยวๆยังไปทารีเฮามาโรเลี้ยสายฟงมาไปไหมเนี่ยไปเราเยอะเลยมาโรเนาะเออเลี้ยสายฟงเลยลาไปจ้าวะแกสรุปเลยลงว่าไม่ยาวบ้างเนาะสิเดียอาจารย์นะก็อาจารย์ตรงนี้เนี่ยยังไปทารีจะโดนลงว่าแกสรุปลงว่าไม่ยาวบ้างโอเคเพื่อนๆน้องส่งเพียงจุดว่าไหมเอาไว้จ้าวะจิ้มยัยจะมาเรื่องเช่นจ้าวะจิ้มยัย